Halo, Demi. Halo, Xia. Halo. Hey. Xia, ဟိုစားလေခုနကဈေးဘက်ကိုသွားတော့လေသူတို့ဘူး300ထပ်ရတယ်လို့တော့ပြောတယ်ဟလာပဲစေးလေသမီး1900လို့တော့ပြောတယ်ဆရာသမီး confirm ဘာမှတော့မပြောထားဘူးအေး1500ပတ်ဝန်းကျင်လောက်ရရင်တော့ယူမယ်လေနော်သမီးဘာဖြစ်ဆိုဟိုအနိုဝင်ဘာအတွက်ကြံသေးတယ်လေဟုတ်တယ်နော်အဲ့တော့ကျွန်တော်သမီးဘာမှတော့မပြောထားဘူးအသူေတို့ကတော့ပြောတယ်1900လောက်ဆိုလို့ရှိရင်နဲ့နောက်ထပ်သူတို့5000လောက်တော့သူတို့ရှာပေးလို့ရတယ်ပေါ့နော်အေးပေါ့ဒါမဲ့သမီးရတစ်ချက်ကြည့်ကြည့်လိုက်ပေါ့ဈေးတွေအရင်မကွာဘူးဆိုရင်တော့ချတာပေါ့သမီးရနော်1900တော့ဘာအရင်များတယ်ဆိုရင်တော့1900ဆိုနည်းနည်းများလားအရင်တော့မများဘူးလို့တော့ပြောလို့တော့ရမယ်ဒါပေမဲ့ဆရာဟိုကြော်စွန်းစီကိုတစ်ချက်ကြည့်ရမယ်သူတို့ဈေးဟိုဥစ္စာပါလဲဟိုပစ္စည်းဟိုဈေးကပြန်ရမလားမရဘူးလားပုံမူတည်ပြီးတော့ရမှာလေเออဟုတ်ပပြြီန်ရမယ်ဆိုသူတို့လုံးဝမယူတော့ဘူးလေဒီကယ်လို့ပြန်မရဘူးဆိုရင်တော့သူတို့ဒီ1900ယူอ่ะယူသင့်တယ်လို့တော့ထင်တယ်နေ business minded တွေအရန်ဖြစ်နေ business mind တွေအရန်ရှိနေတာဟောနေတသက်ဆိုးနေတွဲလုပ်ပြီးတော့နေအဲ့ဆရာကြောက်ကြောက်မယ်မနေအောင်ကလေနေပြောတောင်မှာရွေးတဲ့အားကြီးရလေဟလာခြေတအားကြီးရအဲ့တော့ခုမှရှိလို့လူတာလည်းမဟုတ်ပါဘူးဘာမှမရှိပါဘူးမရှိတဲ့ထဲထဲကနေမှသမီးဘူး90ဆရာ live လွှင့်နေတော့မှသမီးကိုယ်တိုင်ချက်နေတာเอသမီးနဲ့ကိုယ်อချက်ပြီးတော့လုံနေရတာဆရာမိရလည်းမလာอืมဟိုအားထက်ဆန်၄ပြီဆန်၄ပြီကိုအရင်ငယ်ပြီးချက်နေရတာလေอืဟိုအมားကလည်းနားထောင်နေနေလုံနေရအယောက်90အဲသမင်ဘူးသမီးပေးနိုင်ခဲ့တယ်ပေါ့နော်ဒါပေမโอဲ့ my god သမင်ဘူးတွေต้องเลยดาอืมไม่เนี่ยล่ะล่ะไอ้งหาอดอันเดนอี้ร์นบอลก็กอกับโปรไฟล์ไปถ่ายรูปถ่ายไอ้ปกลิ้นปงงานี่นี่ตาลีเนี่ยตะเกียเปลี่ยนมาซ่อนในหลวงงาขอนะมันเนี่ยแห่สุดทุกข์คลีสิ่งเนี่ยเนี่ยอีซอเสร็จตัวบีโอ้แอจะมาตาหลุดท่าละเสียไอ้ลีงาตะเกียนี่นอกไมค์คลีเนี่ยจี้เนี่ยทีหลวงงาแห่คลีสุดงาขอนะสิ่งเนี่ยเดมเนี่ยอ๋อนอกจากคุณเลเซียตีล่ะเอ้ตะมี้โลตะนิ้นล่ะนี่จ้าลูกศิษย์ชั้นตะชั้นเวบุหลุดท่าไล่เดอืมอะติตะชั้นเวบุอืมอืมอืมเปตยาปัดเลยสิอ่ะอืมอืมเดี๋ยวอ๋อจะใช้เนี่ยสิล่ะเฮ้ยเปตยาปัดเลยมาเจ้าตะมี้อ่ะดิซีบัวพี่อนีเนี่ยตะเพียบ้านนี่ไส้ฉินเนี่ยอเสียอสินเปหลอกล่ะคิดตมะาเพเลียยบ้านไส้ตาตีแต่ไดมะตะชู่หลูเนี่ยပြောတာตะเพียบ้านဆိုဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်ตะมี้ซีบัวพี่ไส้ที่ไส้ฉินโลเนี่ยออืนมิเนี่ยบลูเนี่ยเข้ามาเลยพาพิจารณามาชิใส่ป่ะเนี่ยเป็นไซต์ตรงไหมบ่มองจิตดีได้หลุดท้าไล่มาตะบีบ้านใส่บีดีได้หลุดท้าฮัปปี้ฮัปปี้ถ้าสุดสัปดาห์จะซื้ออะไรจะแชร์มีใครทำอะไรไหมเลยเนาะโอเคโอเคเสียเท่าไงอ่ะทำไมเท่าเท่าอย่างแล้วส่วนเราไม่ซื้อเปล่าแต่มีเท่าคนเนี่ยจะเน้นๆเลยมีอะไรเนาะโอเคพี่โผอมเคมันจะไหนไม่อยากรู้ส่วนเราเลยชาร์จอ่ะพอประสบเสียรู้ดีละด้วยกับ4,500ปีว่าพี่ส่วนนอกละด้วยกับ4,500ส่วน9,000ดูมาเน้นๆนะครับผมจับเสียให้โกนุเสียชาร์จอ่ะจริงๆไปเนาะฮัโลอโหเคအမေဒီတစ်ခါဒီခေါက်ကတော့သမီးရဲ့ Oh my god ဟဲ့နင်းတွေးလိုက်လားဓာတ်ပုံနေဟုံးငါရောင်နင်တို့အဝဲနဲ့အဝင်နဲ့တွေလေငါစိတ်ညစ်တယ်လှန်လိုက်တာတကယ်နော်သမီး maybe သူတို့ရဲ့ပုံမဲ့ဒါပေမဲ့ရိုက်လိုက်တဲ့အချိန်မှာလေပြလိုက်တာဆေဘရနာအလေနောက်ကနောက်ကနေဟအိုဥစ္စာေဖြစ်းတာသူတို့ပဲဒါပေမဲ့ရိုက်လိုက်တဲ့အချိန်ကျတော့လေ Angel C ဆိုတဲ့ဟာဝင်ပြီးတော့ပြလိုက်တာဆေဘရနာလေလားဘာလဲလဲဆရာအဲ့ဒါအရန်ပေါ်လာသမီးနင်တွေးလာဓာတ်ပုံနေတခွေ့စတယ်ားမတရည့်လအောาင်နောက်นีก่็ခတောက်စတောาက်ချรက်ပြီးတလော့าဖြစ်သေးတယ်ပြောင်းအပဲ့ြောင်းဒသီားစီဟိုပြောတော့ပြောတော့ဆက်ပြောနာထောက်မပြောမတည့်ရလေဖတ်ပြီးတော့ဆရာပြောလဲပြောပြီးတော့သင်ဖတ်ပြီးတော့ကြည့်တဲ့ကြောင့်ဟုတ်တယ်လို့ဟဒုါတ်အတနောက်ကယ်တွေ့ဟုတ်လားမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ် maybe သူတို့ကလူအနေနဲ့သူတို့ကသူတို့ဝင်ရိုက်လိုက်မယ်ဒါပေမဲ့ဓာတ်ပုံရိုက်ပြီးပို့လိုက်တဲ့အချိန်မှာပြလိုက်တာလေနောက်တစ်ခုနောက် entity ဝင်လိုက်တာလေ separate နားလေလားဟုတ်တယ်အရဟန်ောသိစီပါတယ်နော်သမီးရက်နေတဲ့ပုံနေရလေအေးအောက်ကနေရောက်ဆိုပူရောင်သိတာတည်းဟုတ်လားမဟုတ်လားအဟောုက်တ်တတက်ယ်ကဆနရောရောက်လေဟုတ်တယ်မလားနောက်တော့အဩစီယာသူတို့ကလည်းဟိုပြောမယ်ဆိုဟိုဥစ္စာဒီလောက်နီးပညာနည်းနည်းတိုးတက်ဒါပေမဲ့လက်ရေးမှုတွေနဲ့လေပို့ပို့အဲ့ဒနါေပြောတာလေအကုန်လုံးဒါပေမဲ့နော်သူတို့ရှာထွက်လာတဲ့ energy ကလုံးဝအသက်နော်သမီးစိတ်ကိုကြီးနေတာပဲအမလီအမေရိကမျက်မှနာာလေးတွေသိရတယ်အမေရိကမှာရှိတဲ့ဗမာတွေမလုံနိုင်တဲ့အရာကိုသူတို့လုံနိုင်တာလေဟုတ်လားမဟုတ်ဘူးလား authentic လေ authentic very လေဟုတ်ပ authentic ါ
ဒီတိုင်းဒါပေမဲ့ဒီရှိတာလေးကိုပဲဒါလေးပဲရှိတယ်နော်ငါတို့ကဒါเอလေးပဲဆိုတဲ့ဥစ္စာဟုတ်တယ်အဲ့ဒါသမီးကြည့်လိုက်တော့အော်အရန်ရိုးသွားပြီးတော့ authentic ဆိုတဲ့ဟာမျိုးအဲ့နောဒက်ီတစ်ခု sense อကို่ะခံစား yes correct နောက်တစ်ခုอ่ะอเมริกามาอเมริกามาနေတယ်ပမာမလူလေ right အဲ့ဒါဒီတလာဆီယာအရန်กว่าဒီတလာဆီယာအဲ့လိုပြောတော့လေဆီယာတမျိုးပြောမှုပဲတစ်ခไอ้อပြောပြီสไลดเอ์ก่อนอทำไหมนะทดำไหีมงาดิจีน่างาน่าท่องเนี่ยงาแกเปียวซเอะอบ่ချက်တောင်นี่โหလေမမီတို့เนี่ยตีไล่เมย์ဆိုတော့တမျอဝမ်းတာတော့ဝမ်းတာတော့ဒီမှာရှိတဲ့တကယ်ချင်းရေတို့တော့မဟုတ်ပါဘူးနည်းနည်းလေးပြောဖို့ဆိုပဲရှိတယ်ပေါ့နော်မြန်မာခရီးယန်ပေါ့လေအဲအဲ့ဒါရက်တောင်လေးတွေပေါ့နော်အဲ့ဒါငါလေဝေချင်တယ်ပေါ့နော်အဲ့လိုလေးပြောတာဘာပြောလဲတလားဟဲ့ကနေဒါနိုင်ငံမှာရက်တောင်မှမလူတာလေဒီလောက်ရတယ်ဘူးကောင်းတယ်ไอ้นနี่ဲ့ป่ะยาพสอรซุีปเรตีะยมนีลเลายล่ะเสียบอกตัวโลแบบคัดอีกรอบดิปีตัวบีโลพีภ่าตษัวาบีแต่ละไม่อยากอูสิทธิ์เดียวสิทธิ์เดียวอแท้มาว่าเลยดูตะบ้ากางซาผู้ด้วยกูไอ้โซนี่งาแล้วสุกกูอลามจีเนี่ยด่าคนในยดีนี่นี่ชื่อนี่เงี้ยๆนี่งาเล็กกูฉาบีเจอมาอ่ะไอ้สิทธิ์ดีปုတ်เตหาเลยบลูมาทุบลงไม่เอาสรอกตะมีเสียบาပြောจริงเลยสรอกဒီလိုအလူတွေလုပ်နေတဲ့အချိန်မှာသမီးတို့လူတွေအကြောင်းအများကြီးလေ့လာလို့ရတယ်။အမေရိကန်မှာနေပြီး American passport ကိုင်းနေဟာဖြစ်ဖြစ်၊ကနေဒါမှာနေပြီး Canadian passport ကိုင်းနေဖြစ်ဖြစ်၊ England မှာနေပြီး England passport ကိုင်းနေတာဖြစ်ဖြစ်Australia နဲ့ပြီး Australian citizen ဖြစ်ဖြစ်အဲ့ဒီ citizen တွေကနားပဲစောက်စိတ်တက်ကြီးနဲ့စောက်ပွားပါဖြစ်နေလေဦးကြီးခိုင်းတာ။လနားန်လေလား တေယောတာလေတယောတာဒီလိုစောက်ရက်တောင်နေပါလို့မဒီဟာကြီးကဘလောက် powerful ဖြစ်လဲဒီရက်တောင်မှာရေးထားတဲ့စာတွေတလုံးလူတစ်ယောက်ကဘေးကနေဘာမှပြောစရာမလိုဘဲနဲ့သူ့တို့လှုပ်လှုပ်သွားတဲ့ကိစ္စကြီးဟုတ်လားမဟုတ်ဘူးလားတို့ပြောပြမယ်တိလားအဲ့ဒါပါလဲတိလားသူတို့ကလေသူတို့ရဲ့စိတ်ထဲမှာကပူလောင်နေတာသူတို့အတွက်လည်းသူတို့ပူတယ်အဲ့ဒါသူတို့ဖုံးသွားသူတို့ကဘလို့လဲတိလားသူတို့အတွက်သူတို့အရန်ပူနေတာအဲ့ဒါသူတို့ဖုံးလိုက်တာတစ်ချက်ပြီးသူများကိုဆွဲချလိုက်တယ်ไอ้ลูกซวยซ่าลูกตัวเปลี่ยนผิดมั้ยဆိုแล้วตรุตีดิไอ้เราเลยตรุมันผิดพูဆိုပြီးတော့ဟန်ပြန်ဆောင်ရတယ်ตรุมาไอ้ลูกအပူကလေ layer by layer သွားတာ separate နားလဲตรุตีတယ်ဟာဒီရက်တောင်နေရောက်သွားတဲ့ခါကျရင်ဘသူဘသူမှာစကားတစ်ခုံးမှပြောပဲနဲ့ရက်တောင်ခန့်နေတဲ့ gospel ဖြစ်သွားတာဟုတ်လားမဟုတ်ဘူးလားဖြေကနေဒါမှာမလိုဘူးလို့ဘသူပြောလဲ Africa မှာမလိုဘူးလို့ပြောလဲ England မှာမလိုဘူးလို့ဘသူပြောလဲ Who said that Do Yeah you know တို့မဟေးဘမဟာဘီရက်တောင်နေဘလို့လို့မာလဲ England မှာဆိုရင်လေဖင်ကိုလှန်ပြပြီးပါတာပိတ်ရိုက်လိုက်ဘာဖြစ်လို့ The way God works ကကဲဆရာတက်တိခမင်းနားထောင်နော်နော်နော်အင်္ဂလန်ကိုကဲဒီရက်တောင်နေပို့လိုက်တယ်အခုကနေဒါပို့လိုက်တဲ့ခါသာဟဲ့ဘာမှပြဆောက်ဆုပ်ရက်တောင်နေဘာလို့မှလည်းမြင်ပါပဲ Okay ကနေဒါနိုင်ငံမှာဒါမျိုးမလိုဘူးလေလိုမှမလိုတာဝယ်သားကြောင့်မလိုဘူးပစ္စည်းဥစ္စာကြောင့်မလိုဘာညာပြောပြောပြီးနော်ဒါပေမဲ့ Is that the way God works? No ဖျားသခင်ဘယ်လိုလုပ်လို့လဲအေးဆိုဖျားသခင်ဘယ်လိုလုပ်လို့တို့ပြောမြင်ကြည့်တို့အသက်48နှစ်ရှိပြောမယ်ဒီနှစ်ဆို48နှစ်ပြည့်မယ်နော်ငါဘယ်တော့မှနှကပ်ဖောက်မယ်လို့ငါစဉ်းစားခဲ့တဲ့အကောင်နဲ့အတိုင်းမပါဘူးတည့်ရနေနေနဲ့ရုံမှလှုပ်လှုပ်နေနဲ့နားထောင်တော့ဒါ testimony နော်ဟဲ့ငင်းနေပြီးနားထောင်ပြောနေတယ်ဒါ testimony ရုံမှအလုပ်လုပ်နေရင်းနဲ့နားနားမှလေကပ်ပြီးတော့ပြောတာနားနှကပ်သွားပေါက်နားသွားဖောက်နှကပ်ဝါမယ်ဆိုရင်ဟာပြောတာကြောက်လန့်ပြီးတော့လေရင်မင်းသားနဲ့ဟိုဟာနဲ့ဖြုတ်ဥရှိကိုဖုန်းကောက်ဆက်တာတမီးတို့ဆရာနားဖောက်ရမယ်ငါဘယ်မှာနားဖောက်မလဲဆိုတာလေငါနားဖောက်ရမယ့်နေရာမသိလို့လေအဲ့လီမှာရှိတဲ့တုံးမနှစ်ကိုငါမေးရတာသူတို့ကလေဆရာရဲ့ class မှာဖောက် class ကနားဖောက်တဲ့နေရာလေးလေအဲ့ငကလုတဲ့နေရာလေးရှိတယ်အဲ့ဒီမှာဖောက်တဲ့တမီးတို့လည်းအဲ့မှာပဲဖောက်တယ်ဆိုတော့သူတို့ကရှင်းပြတယ်အဲ့မှာဖောက်လိုက်တယ်အဲ့မှာဖောက်ပြီးသူတို့ဟိုငကဟိုဟာလေးလေဖောက်ထားဆက်ဆက်ချင်းဖောက်တော့ဟိုဟာလေးထည့်ထားပေးငကအပေါ်စားလေးကိုထည့်ထားပေးတယ်ပြီးတော့သုံးဘက်လောက်နေတဲ့ခါကျရင်ဆရာကြက်သွားတဲ့ခါကျရင်ဝင်လို့ရတယ်ဘာညာမညာသူတို့ကငောက် guideline ပေးတာသူတို့ guideline ပေးပြီးတော့အဲ့နည်းကိုဆရာဖုံးဆက်တယ်သူတို့ကဆရာမဖောက်သေးဘူးထင်တာ။ဟောဆရာ information မွေးထားတယ်ပဲထင်တာ။နောက်နေ့မှလည်းကြဒိန်းဆိုပြီး10နာရီမှာနားဖောက်ပြီးဆိုတာပြလိုက်တော့လေဖြိုးဥသွားလေမျက်လုံးအလုံးလိုက်ပြူပြပြူကြသွားတာအောက်ကို။ဟဲ့တကယ်လုံးလိုက်တာတော့ဆရာဆို event ကိုပြောတာ။အဲ့ဒီနားဖောက်တဲ့ကိစ္စကိုသွားပြီးတော့ကနေဒါမှရှိတဲ့ခုနပြောတဲ့စောက်ကောင်မအောင်စောက်ကောင်မေးကြည့်လိုက်ဘာပြောမလဲအမလီဟဲ့ဆိုပြောလိုက်လေမဟုတ်လားမဟုတ်လား။ဒါပေမဲ့အဲ့ဒီနားဖောက်ပြီးတော့စိတ်နှက်ကကိုဝစ်ခိုင်းပြီးတဲ့ခါကျတော့မှထွက်လာလိုက်တဲ့ဟာတွေအများကြီးပဲဟုတ်လားမဟုတ်လားဖြေစမ်းစဉ်းစားတာနဲ့သူစဉ်းစားတာနဲ့ကိုစဉ်းစားတာနဲ့တူလား48နှစ်ပြည့်တော့မယ်ဆိုရင်ယောက်ျားတယောက်ကိုနှက်ဖောက်ခိုင်းငါတော့တက်လုံးနှက်ဖောက်ခဲ့တဲ့အကောင်မဟုတ်ဘူးငါ့ကိုနှက်ဖောက်ခိုင်းပြီးတော့စိတ်နှက်ကကိုဝစ်ခိုင်းပြီးတော့လေဖျားသခင်ပေါ်ထုတ်သွားတဲ့
revelation เนี่ยพระเยซูคริสต์พอพูดถึง evil ရှိတဲ့ chain นี่ဆိုတဲ့ဟာတွေ church founder ဆိုတဲ့ဟာတွေမင်းတို့အကုန်သိတယ်เนาะဒီ topic တွေအကုန်လုံးမြင်လာဖောက်ထွက်သွားတာဒါပေမဲ့အဲ့ဒီအချိန်မှာဒီငကတ်ကိုသွားဖောက်ဖို့အတွက်ကငါအတွက်ခက်လာမခက်ဘူးလားပြောငါအသက်ကြီးက46နှစ်ရှိပြီငါဘယ်တော့ငကတ်ဖောက်လို့လဲဒါပေမဲ့ငါတကယ်ငါအသားကိုဖောက်ခံပြီးငါလုခဲ့ဟုတ်လားမဟုတ်လားသူများနဲ့သွားကြည့်အဲ့ကြောင့်ဖះစဉ်းစားနေလူစဉ်းစားနေမတူဘူးဆိုတဲ့ item မှာရက်လို့များဖះပြောရည်ဘယ်သူမှစောက်ကျူဆိုင်လို့များလုထပ်လိုက်ရတာအဲ့တော့ရင်မင်းတန်းနဲ့ဖြိုးဘူးလဲဆိုမျက်လုံးလေမျက်လုံးကိုဖြိုးဘူးဆိုမျက်လုံးဖြိုးဟေးဖောက်လိုက်ပြီစေဟာမနေ့ကပဲဖုန်းဆက်ပြီးမေးထားတယ်ဒိန်းဆိုပြီးနေဖောက်ချပလိုက်တာညံနေဂျူလီယန်နဲ့ဆက်နေပတ်သက်လာရင်လည်းနှေးလို့မရဘူးလေးလို့မရဘူးဒီဘက်ကနှေးလေးလေးစောက်စင်းမရှိဘူးသူကြည့်ပလိုက်တာဘယ်လိုမှမရဘူးညံလားအဲ့တော့ကြည့်ဖះသခင်ဒီငကတ်ကိုသွားဖောက်ထားခိုင်းတော့ကလေဒီလိုကိစ္စဖြစ်မယ်ဆိုတာဘယ်သူကစဉ်းစားမိလဲဒါပေမဲ့ main point ကဘာလဲသိလားအဲ့ငကတ်ကိုဖောက်ခိုင်းနေစမှာသူများရဲ့အားလုံးကလေနှစ်ပြားမတန်ပြောမှာအရင်ဆုံးကောင်းနေဆိုတာဘယ်သူမှမပြောဘူးနော်နှစ်ပြားမတန်အရင်ဆုံးပြောတာမြင်လားဒါပေမဲ့ here is the point ငကတ်ဖောက်ပြီးခြင်းစိတ်ငကတ်မဝင်ရသေးဘူးတို့စိတ်ငကတ်တွေစိတ်လက်စွပ်တွေအကုန်လုံးက UK ကနေဝင်ထားတာမင်းတို့အကုန်လုံးသိတယ်အဲ့ဒီပုံစံငါ့ကိုတင်ခိုင်းတော့ငါပြောတယ်ပြန်ပြောတယ်ဖះဟုတ်စရာဟဲကိုဟာနဲ့ကိုဝတ်တဲ့ဟာမတင်ကျင်ဘူးငကိုရဲမှာကို့ကိုလူတွေကမုန်းနေရတဲ့ကိစ္စမတင်ကျင်ဘူးဆိုမရဘူးတင်လိုက်ပါသူပြောတဲ့စကားလေးကလေးတင်လိုက်ပါတင်လိုက်လို့ဟိုဆောက်ချင်းမကြီးငါ့ကိုဖြစ်သွားတာလေမှတ်မိလားမတင်ရင်ဖြစ်မလားမြင်လားစိတ်ငကတ်ပန်နဲ့ပုံတင်လိုက်ပြီးတော့လေမှတ်မိလား live event လုပ်လိုက်လေလေငကတ်ဖောက်တယ်လို့စိတ်ငကတ်ရတယ်လို့မှတ်မိလဲမလားစိတ်ပုံတွေတင်လိုက်တယ်မလားဗီဒီယိုရိုက်ပြီးတင်လိုက်တယ်မလားအဲဒီဟာတွေတင်လိုက်လို့ဟိုဘက်ကနေအထက်အကောင့်တွေအကုန်ထွက်လာတာဟုတ်လားမဟုတ်လားဖြေဒါပေမဲ့ကိုယ်စိတ်ထဲမှာကြတော့ဟဲ့ငါတရားတွေကိုယ်မှရှိတဲ့ဟာပဲသူများပြောစရာမလိုဘူးလေကိုယ့်ကိုယ်ပဲရတာပဲဘုရားသခင်မပြောခြင်းသာစင်ဟာပြောတယ်ဘုရားသခင်ကငါမပြောဘူးထင်တယ်ငါပြောတယ်ဒါပေမဲ့တင်လိုက်ပါလို့သူပြောတဲ့ခါမှာပထမတစ်ဆင့်အနေနဲ့ငကတ်ကိုလည်းဖောက်သွားတယ်ဒုတိယစနေနဲ့ငါပြောပြမယ်ဒီစိန်ဒီဘက်စိန်ငကတ်နဲ့ဒီဘက်စိန်ငကတ်နှစ်ခုပေါင်းရပဲလေဒီစိန်နှလုံးပေါင်းတာပဲလေတသိန်းနည်းနည်းရှိတယ်လက်စမပါဘူးအဲ့ဒါလေ correct နဲ့ပြောမယ်ဆို4.85 liter သမားရှင်က correct ရှိတယ်လက်စက6.25 correct ရှိတယ်ပေါင်းလိုက်သိန်းဆိုတဲ့ခါ US ဒေါ်လာပြောတာ US ဒေါ်လာသိန်းဆိုတဲ့ကဏ္ဍဘန်နေကနေယော့သွားကြည့်အသက်တရားလေးတောက်နေသိလားဒီမှာနှလုံးတွေဟက်လာတာနည်းနည်းဟုတ်လားမဟုတ်ဘူးလားဒါပေမဲ့ तू ကလေအဲ့လောက်အမောင့်ကိုဝယ်ဝတ်ပါဆိုဝယ်ဝေးရတယ် why तू မှကျန်စီရှိတယ်ဒီလိုမျိုးဖြစ်လာမယ်ဆိုတာအဲ့ဒီတော့ပတ်စံပေးပြီးအင်္ဂလန်ကနေဝယ်လိုက်တော့တို့သိခဲ့လားဖြေမသိခဲ့ဘူးဟုတ်တယ်နော်ကြားတယ်နော်မမျိုးမခက်စားဝင်လို့ကြားတယ်နော်အဲ့တော့ main point ကဘာသူတို့ပဲလမ်းကြောက်ရတယ်ထင်တယ် main point ကဘာလဲစိန်နဂတ်သွားနားသွားဖောက်လို့ပြောတဲ့ခါမှာဖောက်ပါတယ်အသက်ကြီး46နှစ်နဲ့ဒါပေမဲ့ဘယ်တယောက်ကလေ concern ရှိတဲ့ဆရာကြီးလုံတော့ကျမတို့အနောက်ကနေအားပေးမှာဆိုကျမမရှိခဲ့ဘူးတောက်ထွက်သွားတာဟုတ်လားမဟုတ်လား negative sign ကို46နှစ်ယောက်ျားကြီးတက်မဲ့တယောက်ဖြစ်သွားပြီးဖောက်လိုက်ရတာအဲ့ပိန်ယူနားလေလားလုံနိုင်လားမာသာသနာရဲ့ဆရာကြီးလုံနိုင်လားမာသာသနာရဲ့ဆရာကြီးဖြေလမေလုံနိုင်ဘးူလးုံနိုင်မှုမာပြီမှာစကော့ဒီမှာငါကရောက်နေနေရရှိတယ်။ထားပါတော့ Ocean City တို့ဟာလား Junction City တို့ဘာလို့များလဲမှာငါဖောက်တဲ့နေရာရှိမှာအဲ့ဆရာတယောက်ကိုသွားလွတ်လိုက်ပြီးငါဖောက်ခိုင်းကြည့်သူတို့လုံနိုင်လားဖြေ မလုံနိုင်ဆရာ Property လို့ဘယ်သူမှမလုံနိုင်ဘူးဟုတ်လားမဟုတ်ဘူးလားကျန်စာရင်းမှာစာရီကငါတို့ကဖာသမားဖိလန်တက်လို့ဆဟိုုတ်လုံတရယ်တဲ့စာရီကဟုတ်လားမဟုတ်ဘူးလားဘဝနဲ့ကုန်ငင်ရတာဟုတ်လားမဟုတ်ဘူးလားဖြေအဲ့တော့အခုသက်သေနဟော်ုတ်တယ် Here is my testimony ဒါကျွန်တော်ရဲ့ testimony ဖြစ်ပါတယ်ကျွန်တော်နားဖောက်ဖို့လေကဘာတွေပွင့်သွားမယ်ခေါင်းထဲလာမရှိတဲ့ကိစ္စပါဒါပေမဲ့ကျွန်တော်နားဖောက်ခိုင်းလို့ကျွန်တော်နားဖောက်ဖို့အတွက်ကျွန်တော်မှာဖေးနေရသွားဖောက်အောင်မသိတဲ့ကြောင့်မလို့ကျွန်တော်ရဲ့သမီးနှစ်ယောက် even နဲ့ဖြူကျွန်တော်ဖုန်းနဲ့ဆက်ရတယ်ရောင်းနေပြီဟဲ့ငါမှာဖောက်ရမလဲဆို clears မှာသွားဖောက်စရာသမီးတို့ကလည်း clears မှာဖောက်တယ်ဖောက်ပြီးတဲ့ခါကျရင်သူတို့ဟိုငကတ်အတူလေးခဏထည့်ထားပြီးတယ်ဆရာငကတ်ဆေးရတဲ့ခါကျရင်ထည့်လိုက်ဆရာသွေးထွက်လိမ့်မယ်ဘာညာညာသူတို့အကုန်ရှင်းပြပြီးတဲ့ခါကျတော့မောင်နေမနေ10နိုင်လဲတို့ထိုးလဲထိုးတာဒိန်းဆိုပြီးတော့ငကတ်သွားဖောက်ပြီးတော့ပိုစင်လဲတင်လိုက်ကဖြူးဆိုမျက်လုံးအလုံးနှလုံးပြူးကြအောက်ကပြူးကြတာဖောက်လိုက်ပြီးဆရာမြန်လိုက်တာအရင်မြန်နေ Here is a point Julian နဲ့ Asian နဲ့ပတ်သက်လာလုံးဝနေရလုံးမမြအောင်လုံးဝနှေးတာတွေလေးတာတွေဟန်ဆောင်တာတွေမကောင်းတက်လို့မပြောလိုက်ဘူးအားနာတာဟဲ့မရဒိန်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 ပဲရှင်းလားအဲ့လိုမလုပ်လို့မရ high vibrational being နေအကုန်လုံး authentic ပဲအဲ့တော့တို့ခုန Angel Avis နဲ့ပြောတဲ့စကားလေအဲ့ဒီစကားပဲ authentic ကိုပဲတို့ရရွေးွားတာ authentic မသိမရွေးဘူးအဲ့တော့နှေးလို့မရဘူးလေးလို့မရပြောစရာရှိပိတ်ပတ်ပြောပလိုက်ရအဲ့လို character မရှိမရအောင်နားဖောက်ပြီးွားတဲ့ခါကျတော့တို့စိတ်ငကတ်ကို UK ကနေမဝင်ခင်ပထမတို့ဝယ်တာစိတ်ငကတ်အရင်ဝယ်တာစိတ်ငကတ်ကိုအရင်ဝယ်ပြီးတော့ IGA certificate တွေပါနေအကုန်လုံးထွက်လာပြီးတော့တို့ဝယ်ထားတဲ့စိတ်နဲ့တန်ဖိုးတို့ရဲ့စိတ်နဲ့ certificate တွေ IGA certificate တွေပါနေညာအကုန် event တို့ဖြစ်လို့ရှိမှာအကုန်ရှိတယ်အကုန်တို့တပည့်တွေအကုန်သိတယ်
တို့တို့တို့မသိပဲねဘယ်ပစ္စည်းမှမလဲကုန်ပြထားပြီးသားကျူးလည်းနဲ့ဆက်ရှင်းနေ transparent နဲ့နေတာအဲ့နေအဲ့ဒါဝယ်ပြီးတော့မှတပတ်နေတော့မှတို့ဒီလက်စကိုပြန်ဝက်စကိုဝယ်တာငကတ်ကိုရင်ဝယ်တာငကတ်ဝယ်ပြီးတော့လက်စမဝယ်ခင်ကြားထဲမှာတို့ကိုဗမာပြည်ကနေပြီးတော့အမွေသူ့အမေရှင်းကနေအမွေရထားတဲ့စိန်ငကတ်တရံစိန်လက်စတကွင်စိန်ရင်တို့တကွင်တို့ကိုအမွေပေးပြစီဆိုပြီးတော့လာပြောပြီးတော့အဲ့ဒီပစ္စည်းအကုန်လုံးကြော်စွမ်းအောင်တို့ရောသူရောအကုန်အေးဗတ်တို့ဖြိုးရလကုန်မြင်နေအကုန်လုံးကြည့်ပြီးတော့တကယ်တို့အမွေပေးလိုက်တာတို့မျက်လုံးကိုဖြူရောနေပါတယ် Here is the point. သူများတွေပြောရဲလာတာမျိုးဖြေစမ်းဗမာသာသနာတွေကခိုးထားတဲ့ဆရာတွေပြောရဲလာဖြေစမ်းဖြေသူမှပပြြောောရရဲဲဆရာပြောရဲဘူးတို့ဘာလို့ပြောရဲလဲဟမ်တို့မှာ record ရှိတယ်အဲ့ဒီဟာတွေအကုန်လုံး evil လည်းမြင်မှုတယ်ဖြုတ်လည်းမြင်မှုတယ်ကြောဆွလည်းမြင်မှုတယ်အကုန်မြင်မှုတယ်သူတကယ်ကိုစေရနာနဲ့ပြတို့ဖျားမေးတာဘောမမေးဘဲနဲ့နေမလားမေးတာဘောမေးတာဘောဘာဖြစ်လို့လဲစိန်နေလဲ Julian နဲ့ Shell စိန်ကိုပေးတာနော်လက်စွပ်မှာစိန်22လုံးပါတယ်ရင်တို့မှာစိန်နေပြီဒီလိုတစ်လုံးစိန်နှစ်ဖက်ဘာမှမဝင်ရသေးဘူးเนาะတို့စိတ်နေဘာမှမဝင်ရသေးဘူးเนาะငကတ်ဖောက်လိုက်တဲ့အချိန်မှာ UK ကနေပြီးတော့ဒီစိတ်ငကတ်မလာခင်ရန်ကုန်ကနေတို့ကိုစိတ်နေလှမ်းပေးတာအခုနငကတ်သွားဖောက်နေဆိုတဲ့အချိန်မှာတို့ရန်ကုန်ကနေပေးမယ်ဆိုတော့တို့သိလားဖြေဒါပေမဲ့ဘုရားသခင်ခိုင်းတဲ့အချိန်မှာယောက်ျားကြီးတက်မဲ့စိတ်ငကတ်နေရာကိုသွားတာတို့လည်းထော်တော်ကန့်လိုက်ဟုတ်လားမဟုတ်ဘူးလားဖြေ right တယောက်တည်းသွားတာ okay သူအဲ့ဒီစိတ်နေပေးတဲ့အခါမှာတို့ယူတို့အသင်ပေးမယ်နားထောင်တက္ကူမမဝေးရသေးတဲ့ brand new တွေသူအမေအတွင်းပစ္စည်းတွေစိတ်မရှိစိတ်ပြီးတော့လူတယောက်ကကိုယ့်ကိုပေးတဲ့အခါမှာပတ်စံပေးတာမဟုတ်ဘူးသူ့ရဲ့အမွေကိုသူပေးတာတို့ဘုမာဘလောက်ချစ်လဲတို့ဘုမာဘလောက်တန်ဖိုးထားလဲတို့ဘုမာဘလောက်လေးစားလဲဆိုတာပါလန်းပါအောင်လားအတွင်းပစ္စည်းကိုပေးတာစဉ်းစားမိလားအဲ့ဒါလေခေါင်းနဲ့မစဉ်းစားမိဘူးကိုယ့်ကိုယ်စိတ်နဲ့နားသွားဖောက်ပြီးတော့ဖျားခေပါဆက်လို့ရမလဲဆိုပြီးကိုယ့်ကိုယ်ငြိမ်တယ်ဟုတ်လားမလို့ This is the testimony နော်တို့အသက်ဒီ November 17ရက်နေ့ဆိုရင်48နှစ်ပြည့်မယ်48နှစ်မှာဒို live မှာဖြစ်ခဲ့တဲ့ဟာကိုတို့ witnessing လုပ်ပြီးသက်သေခံနေတာဆိုတော့ဘုရားသခင်ခိုင်းလိုက်တဲ့အချိန်မှာငကတ်ဖောက်တာဆိုတော့ငကတ်ဖောက်တဲ့ဆိုင်ကမိမတွေကြီးပဲအဲ့ဆိုင်ကိုတယောက်ထဲသွားရတာလွယ်လားလွယ်လားမိမတယောက်ငကတ်ဖောက်တာလွယ်တယ်ယောက်ျားတယောက်မိမတွေငကတ်ဖောက်တဲ့ဆိုင်ကိုသွားတာလွယ်လားဖြေလေသူသွားတော့တယောက်ထဲသွားတာနော်တယောက်ထဲလောက်သွားတာဆိုင်ရောက်တယ်တခါမှမဖောက်ဘူးဖောက်ချင်လို့သူများတွေဖောက်လိုက်တဲ့ခါမှာဖြူလို့ဘာလို့ဖောက်ဘူးလဲတခြားလူတွေလည်းဖောက်ဘူးတဲ့ခါမှာနားအကြောပေါ်မှာပေါက်သွားလို့လေမှတ်မိလားဟိုအမှားဖောက်လို့လေတိလားနားဝါးတာတွေရောင်နာတွေတို့ထွက်တာအများကြီးရှိတော့ကိုယ်လည်းစောက်တယ်တခါမှလည်းမလုပ်ဘူးဖောက်ဘူးတဲ့လူရုပ်ပွင့်နေရတာဒါက used to လေမဖောက်ဘူးတဲ့လူတွေကဒါကကန်းကွဲဝါမဲ့ကိစ္စလေဟုတ်တယ်ဟုတ်အဲ့ဒါနဲ့တို့ဖောက်တဲ့ကောင်လေးကိုတို့ပြောကောင်လေးကလည်း professional လေးပါအရန်ကျွမ်းကျင်တယ်သူဖောက်ပြင်သူဖောက်နားဖောက်ပြီးဟောနားဖောက်ပြီးနားလားဆိုမနားဘူးပေါ့နော်အဲ့တို့ရင်းနေလဲလက်လက်လက်တွေတောင်းနေတာတိလားဘာလို့ငါဘာလုပ်လိုက်တာလဲပေါ့နော်တို့ကဟိုထားပါ even though I'm LGBT ပဲထားဒါပေမဲ့တို့ကအဆင့်တန်းရှိရှိတွေရကွာနားလဲလား class ရှိတယ် okay ငါဘာလုပ်လိုက်တာလဲဆိုတာလေခေါင်းထဲမှာလည်းရှိထားတော့နားဖောက်ပြီးွားတော့ရန်ကုန်ကနေအဲ့ဒီစိတ်နေပေးလိုက်တော့ကျော်စွမ်းရလက်ထဲကိုနားဖောက်ပြီးတဲ့အချိန်မှာရန်ကုန်ကနေပြီးတော့စိတ်လက်စွပ်တကွင်စိတ်ရင်တော်တကွင်တစ်လုံးစိတ်နှစ်ဖက်ဝတ်ဖို့အတွက်ငကတ်ခင်ငကတ်သူအမေရဲ့အမွေပစ္စည်းရထားပြီးတော့လုံးဝမသုံးရသေးတတ်နေတာပဲတခါမှဘာမှမဝင်ရသေးဟာတွေပေးတာ all sane အောင်မဲတော်လေခေါင်းထဲမှာဝင်သွားတဲ့ topic ကနှစ်ခုပဲရှိတယ်။သူငါ့ကိုပတ်စံပေးတာမဟုတ်ဘူး။သူငါ့ကိုအမွေရထားတဲ့ပစ္စည်းတွေပေးတာ။လူတယောက်ဟာပတ်စံပေးရဆိုရင်လွယ်တယ်။အမွေရထားတဲ့ပစ္စည်းကိုပေးရဆိုတော့တောင်းတုံစေနာကြီးမဟုတ်ဘူး။ဟုတ်လားမဟုတ်လားဖြေကျူလနေစတိရပေါ့ပညာတတ်တိုင်းဝိုင်းနေရလာတာပဲအဲ့တော့ငါဒါတွေရအောင်ယူရမယ်ဆိုတော့ခေါင်းထဲမှာထည့်ထားတယ်ဒါမဲ့လူချင်းတက်မဆိတ်ရှိလားဆိုလုံးဝမရှိအဲ့အချိန်မှာတကယ်ကြဝင်ပြီးကူညီပြီးတော့ UK ကနေပြီးတော့စိတ်နေဝင်ဆက်လိုက်ကော UK ကနေစိတ်ဝင်တော့ကလေဒါတော့ပတ်စံပေးရမယ်ဘုရားသခင်ဝင်ရမလားလို့မေးလိုက်တာလေနှစ်နာရီပဲကြာတယ်နှစ်နာရီပဲကြာတယ်ဝယ်လိုက်တယ်အတိုင်းကိုလာတာဝယ်လိုက်ပမာတိုင်းဝယ်လိုက်တယ်လက်စီကိုပိတ်လိုက်တယ်
တောင်းတဲ့ချီတောင်းတဲ့ချီဆိုတဲ့ကနန်းကိုလေဘန်ကောက်ဖွင့်လိုက်ဘန်ကောက်ရှိဘန်ကိုဖွင့်လိုက် US ဒေါ်လာမြင်ကြည့်လားအဲ့ဒီကလေတောင်းတဲ့ချီဝုန်းတို့ကိုပတ်နေထွက်သွားလေးချင်းနေဆိုဟိုက်ဟိုက်ဟိုက်ခနေပဲဟုတ်မှာဘူးလေကိုလည်းစပိုးစတာစီးတဲ့အတိုင်းပဲငကမှမပြီးသေးဘူးတပတ်နေတော့စိတ်နဲ့စပါထွက်လိုက်ဟိုက်ခနေပဲဟိုက်ခနေဟိုက်ခနေနေသွားတာဒါပေမဲ့ဘာဖြစ်လို့ငါဒါလုပ်လဲမသိဘူးခိုင်းထားတာနော်လောက်ကနေဒါပေမဲ့ तू ကလည်းကြည့်တယ်ဒီလားဘာခိုင်းပြီးရင် तू ဘာကြည့်လဲဒီလားစပောက်ကနေစကွန်တက်လာဆိုတာကြည့်တာစကွန်ပိတ်ထားရနော်အဲ့ဒါသင်ပေးရနော်ခိုင်းနေဟာ obedience လောက်တယ်ဆိုရယ်ရုပ်ရှင်စကားမြိုင်နေ obedience လောက်နေချိန်မှာကိုစားပောက်ပိတ်လာဆိုတော့ तू ကစစ်တာကြားလားအရှမ်းပါရယ်နော်ဒီဖေဟာခိုင်းတဲ့ခါလှုပ်လိုက်ပြီးတော့မာလင်ငါတို့သွားပါပြီဆိုစပောက်ကနေမြန်လေးပြောကြည့်လိုက်အော်တရားကိုလေးဖုန်းဆက်ပြီးတော့လေးညီကြည့်လိုက်တခုခုလှုပ်ကြည့်လိုက်လေအမလှဲ့သွားတာဟုတ်ပဲကိုလှုပ်ပေးပြီးရနော် attitude ကိုပြန်စစ်တာနောက်ကနေပြန်ကုန်နောက်ကနေတပတ်ပြန်လာပြီးစစ်တာနော်သူနဲ့ကိုနေရာဝေးရတည်ထားရလို့အခုဒီ test လဲလာသူနဲ့ကိုနေရာလေး examiner နဲ့ student နဲ့ပြန်ဖြစ်သွားပြန်ကြားလာ witnessing လုပ်နေတာအဲ့ main point ကပါလေခိုင်းတဲ့ခါလှုပ်ပြီးလေသူခိုင်းတော့လှုပ်ပြီးလေ obedience ရှိလို့လှုပ်လိုက်တယ်ဆို item မဟုတ်ဘူးပြီးလာကိုယ့်စပောက်က6လောက်ဆိုလာစစ်တယ်ကြားလိုက် point ကြားလာတို့ပြောတာဘသူ့ကိုအာချာနေပြီးဟဲ့ငါတို့ဒုက္ခပါပဲဒီပါလေအဲ့လိုမျိုးပြောလာ pampering လောက်ခံလာရပါလေကြည်တာအဲ့တော့ eight check ကအနှစ်အဲ့ပြီးလှုပ်ပြီးလေစပောက်ကိုပိတ်ထားတာပြီးလဲပြော UK ကနေမာလိုက်တယ်စိတ်နေဝတ်တယ်ပြီးလဲပြီးတော့မင်းတို့သိတဲ့ကိစ္စတွေအကုန်လုံးဖြစ်တာပဲဒါတွေပြန်ပြောစင်တော့နားလေတယ်နော်အကုန်လုံး okay အဲ့ဒီတည်းကနေဆရာဘာလို့သင်ခန်းစာကောင်းကောင်းရလိုက်လဲဆိုပြောစင်တဲ့အချက်တစ်ခုပဲရှိတယ်နားထောင်စိတ်နဂတ် attention ကနေစုစည်းဆိုင်သုံးခုရောက်သွားတယ် the seven sermon ကနေပြီးတော့ knowledge ရအောင် knowledge level up ပဲလာနားထောင်နေဆိုတဲ့အချိုးနဲ့ချိုးလိုက်တဲ့ဟာတွေ survivor mode ဆိုတဲ့ဟာတွေမြင်နေနော်အဲ့ဒီဟာတွေအကုန်လုံးကဒီစိတ်နဂတ်ကိုမဝတ်ထားရင်ဖြစ်လာမလားရအောင်ဖြေစမ်းဖြစ်လာမလားใช่ထွคက်่လะာဘူးလားဟုတ်လားမဟုတ်ဘူးလားเအဲ့တော့ม main ซ point อရร์มะเนกะค่ะအဲ့တော့ main point ရပါလေဟုတ် thank you အဲ့တော့ main point ရပါလေအဓိကချက်က main point ရအဓိကချက်ကပါလေဒီလားဘုရားရှင်ပေါ်ထုတ်နေဟုတ်လားမဟုတ်ဘူးလားအကောင့်သူပေါ်ထုတ်တာဟုတ်လားမဟုတ်ဘူးလားအခုအချိန်မှကြည်မရှိတဲ့ဈာရရနေကျူလင်းနဲ့ဆက်အတွက်ကိုအကုန်ဝင်လှူကြတာကြီးပဲအခုလှူနေလှူတယ်ချမ်းသာလှူလှူတယ်တောင်မှမရှိဘူးဟုတ်တယ်ဟုတ်မရှိတဲ့ထံနေအကုန်လုံးပေးနေကြတာဒါပေမဲ့အဲ့ဒါဘုရားသခင်စိတ်ရှင်နေမှာအကုန်လုံးထိတယ်ခုနဟိုမိန်းမကြီးကနေပြီးတော့ဒုရဝါတဲ့အချက်ကလေးတစ်ခုပဲဒုရရတယ်ဒီလားဘာရဝါလဲဒီလားအဲ့ဒီ survival mode ဆိုတဲ့စကားကိုနားထောင်လိုက်တဲ့အခါမှာငြိမ်နေနဲ့တိုင်းရင်သားလေးတွေက okay သူတို့ဒုကောင်းကောင်းသိလိုက်တဲ့အချက်ကဘာလဲဆိုလူတွေကလေဘုရားကိုသုံးတာလို့သုံးနားလေလားလို့တော့ကြည်ဣသရေလလူမျိုးတွေကိုထုတ်လာတဲ့အခါမှာလေအရန်ရှင်ထုတ်ခြင်းလဲထုတ်ဖို့ဘုရားသခင်ရေမိုးဆက်ရေရှင်ထုတ်ခြင်းလဲထုတ်ဖို့အေးပေါ့ကောင်းသားတွေနေအောင်လိုက်သွားရဆိုလဲလိုက်သွားတာပေါ့ဒါမဲ့အဲ့လောက်ထိပျော်မြူးပြီးတော့ဂျေစုတင်တဲ့စိတ်တွေလည်းမရှိဘူးပျော်မြူးပြီးစိတ်တွေလည်းမရှိဘူးနားလေလားရောက်မယ်ဆိုလို့လိုက်သွားလိုက်တာဒါပေမဲ့ငါတို့မှာအထဲမှာနေမသိအောင်ဖွက်ထားတဲ့ချက်ရှိရနော်ဘုရားသခင်ငါတို့နဲ့တောင်ပါသေးတာဘာဖြစ်လို့လဲ survival mode ကတော့မှရှိတယ်။ခြံခဲ့မယ်ဆိုရင်ငါတို့က survival mode နဲ့ run လို့ရတယ်ဆိုတာကြီးအထဲမှာဖွက်ထားလားမဖွက်ထားဘူးလား။အဲ့တော့ main point ကပါလေဒီဖျားကိုလေစောက်စင်းရှိတဲ့ဖျားလို့လောက်တာဟုတ်လားမဟုတ်ဘူးလားဖြေ။ခေါ်လို့လိုက်သွားတယ်ကောင်းကင်ဘုံအော်ရောက်တော့လဲရောက်ပေါ့။မရောက်တော့လဲမရောက်နဲ့ပေါ့။အဲ့ဒါမြင်သွားတာသူပြောတာနားလေလား။တို့မြင်တို့ဘာအောင်မြင်သွားလဲဒီလားခရီးရန်တွေကနောက်ဆုံးသွားတော့ဖျားကိုလို့သုံးလုံနေတာလို့လို့သုံးရောက်သွားလဲရောက်ပေါ့။ရောက်တော့လေစောက်ပြမဆိုင်ဘူးပေါ့အဲ့ဒီဟာတို့ကောင်းကောင်းသိသွားတာနားလေလားအဲ့တချက်နံပါတ်နှစ်ချက်တို့ပါသိသွားလေ survival mode ဆိုတဲ့စကားဒါထားထောင်တော့ဒါဒီမိမကြီးစောက်ပြမဆိုင်မှာဒါတင်ပေးနေတာမင်းတို့တို့ကောင်းထဲမှာရှိတယ်ယူရိုကောင်းထဲမှာယူရိုဒီ live နားထောင်နေရမှုမဟုတ်နောက်ပြီးတခြားတကဘာလုံးကနေနားထောင်နေလူတွေကောင်းနေဝင်မောနောက်တစ်ချက်ကဘာလဲဆိုရင်အဲ့ဒီလူသုံးဆိုတဲ့စကားကိုနားထောင်လိုက်တဲ့အချိန်မှာလေဖျားသခင်ပေါ်မှာထားတဲ့လူတွေရဲ့ချစ်တဲ့ဟာတွေ rapture မှာ light ချင်နေဆိုတဲ့ဟာတွေတကယ်ရှိပေမဲ့ rewards ကြီးတာရုသစ္စာရှိတဲ့ငယ်သားကောင်းတွေနှစ်တောင်မှာ kings တွေ priests တွေနဲ့အုပ်ချုပ်မယ်ဆိုတဲ့ခါတွေကလေအကုန်ခွေးပြောက်ဝက်ပြောက်ပြပြီးမြောင်းနေပြုတ်ကြသွားတာဟုတ်လားမဟုတ်လားအဲ့ဒီမှာတွေပေါ်လာတာနိုင်ငံတော်မရောက်ဘူးဆိုသူတို့ကဘာကိုရွေးလိုက်တာလဲ survivor mode ဆိုတဲ့စကားကိုရွေးလိုက်တာ now the check the servants am your knowledge of ဖောက်ထားတယ်လို့ပြောရတယ်เนาะအခုတို့မေးပြစီအဲ့ဒီမိမယူခေါ်လိုက် the servants am ညာနေမှတ်မိတဲ့အချက်ကလေးတစ်ချက် 1 point တစ်ချက်ပဲပြောပြပါလို့မိလိုက်ပါထွက်လာလေဘာမှမထမလားဟုတ်လားမဟုတ်လားပြောတော့ knowledge ဖောက်ထားတယ်ဆိုဘယ်နေရာသူရပါလဲ knowledge ဖြေးလေတို့ eight ဟိုဟာ live ဒီဟောတာတို့ပြောတယ်မလား knowledge ဖောက်ထားတယ်ပြောတယ်သူ့စီကို presentation လာလား blessing လာလား anointing လာလား revelation လာလားကဲလာလားမလာလားဆိုအခုစစ်အဲ့ဒီ
the 7တရားဟောချက်ထဲကနေမှတ်မိတဲ့တချောင်းလေးပဲပြောပြပါတပွိုင့်လေးပဲပြောပြပါဆိုအဲ့စပ်ပေါက်တရားကောင်ပိတ်နေဟုတ်လားမဟုတ်ဘူးလားဖြေအဲ့တော့ main point ကပါလေလူတွေကဘုရားသခင်ကိုလိုသုံးလုပ်ပြီးကိုးကွယ်တဲ့အပြင် okay ကောင်းကင်ဘုံခေါ်ရတယ်လေနေရအလောက်တောင်ခေါ်စင်နေတယ်မလား humanity ကိုလိုက်ခဲ့မယ်လေပျော်လားဆုံးလုံးပျော်ငါတို့အလောက်ကြီးနေလှလှလေးပျော်လို့လိုက်တာမဟုတ်ဘူးနော်ကျော်နေမခေါ်ဘူးမလားထားခဲ့မလားရတယ်တကယ်ဟဲ့ဟဲ့မခေါ်ဘူးမလားထားခဲ့မလားရတယ်ဆိုတော့တကယ်ရောရတာနော်တကယ်ဦးနေခဲ့မှာတကယ်ရောရတာမခေါ်နဲ့နေခဲ့မှာဆိုတာရတယ်ထွက်လာတာအဲ့ဒါကြီးကဟုတ်လားမဟုတ်ဘူးလားနောက်တစ်ခုတို့အဲ့ဒီစကားကိုလေအကြိမ်ကြိမ်ပြောတယ်ဒီနေ့တို့လာပြောတယ်မဝင်ဘူးနဲ့ပြန်ပြောတယ်အဲ့နောက်တို့ပြန်ပြောတယ်ဒီ live ကိုတို့လွှင့်တာတို့မော်နေပြီခုနကနေပါဖြစ်လဲဆိုပြန်ဘာစကလုံးလဲဆိုတော့ထပ်ပြောမယ်။ရင် live ရှိခဲ့မှလွှင့်ခဲ့တဲ့သုံးခုတော့လည်းတို့ပြောခဲ့တယ်အခုထပ်ပြန်ပြောမယ်။ Survivor mode ဆိုတဲ့စကားကိုအိမ်မမကြီးပြောလိုက်တဲ့အချိန်မှာညင်ညင်းနဲ့တိုင်းရင်သာချင်းသူအရချင်းဆိုတော့ချင်းနေပေါ့နော်ချင်းနေတဲ့ချင်းနေကနားထောင်လိုက်ပြီးတဲ့အခါကျဟုတ်တယ်လေ။ငါတို့က Survivor mode ကို join ချင်တယ်သူပြောတာလည်းဟုတ်တာပဲ။အဲ့တော့ဘာဖြစ်လဲ survivor mode ကိုငါတို့တကယ်သိတာတောတောင်ကြီးမြေအနေထားနေဘယ်အသီးကိုစားရင်၄ရက်လောက်တောထဲမှာဟိုဘာမှလုပ်ဆရာမလုပ်နေလို့ရတယ်ထမင်းမလို့ငါတို့ကလုံးဝကျွမ်းကျင်နေတာဒါတည်းမှန်နေငါတို့ဒါတောထဲမှာနေခဲ့တာရေလုံးပြုတ်စားခဲ့တာ topic တက်လေ ding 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 နဲ့အုံနောက်ထမကောင်းဝင်လာမျိုးလေဟဲ့မြင့်သွားတာမြင်လားအဲ့ဒီမြင့်သွားတဲ့အချိန်သူပြောတာလေဟုတ်တာပဲလို့လက်ခံလိုက်တဲ့အချိန်ကဖြစ်ရနှစ်ခုဖြစ်တယ် survivor mode ဆိုတဲ့စကားလုံးကိုလက်ခံလိုက်တဲ့အချိန်မှာဖြစ်ရနှစ်ခုဖြစ်တယ်နံပါတ်1ဖြစ်ရကပါလဲဆိုလေ survivor mode ကိုလက်လက်လက်ခံကော holy spirit ခန္ဓာကိုယ်ရဲ့ထွက်သွားတာကြားလားဟဲ့နင့်ကိုမလိုတော့ဘူးလေနင်းနဲ့အတူတူပေါ့တက်ချင်နေဆိုငါရှိမှာရှိကိုမရှိဘူးဆိုတာလေဘယ်အောင် openly rebellious လုပ်လိုက်တာကြားလာရင်စကားအောင် holy spirit ထွက်တဲ့အချိန်က survivor mode ကိုဟုတ်တယ်ဆိုပြီးလက်ခံလိုက်တဲ့အချိန်မှာထွက်သွားတာခန္ဓာကိုယ်ရင်းကနေ holy spirit ထွက်လို့အဲ့ survivor mode ကိုလက်ခံလိုက်တဲ့အချိန်မှာနောက်ကနေပြီးတော့အငွေတွေဝင်လာခန္ဓာကိုယ်တွေကိုအဲ့ဒီအငွေတွေခန္ဓာကိုယ်တွေဝင်ပြီးနှင်းဆဲတာနှောက်ဆက်တာတွေဘာမှမလုပ်ဘူးသူတို့ကဟိုတယ်အခန်းရသူတို့ပဲနေပြီးတော့နောက်ဆုံးသေခန်းနေ့အချိန်ကြာမှသူတို့ထွက်တာတဘိုးမုတ်တန်ကိုလုံးဝမကြောက်အောင်နားကိုပိတ်တာညဆိုရင်ခန္ဓာကိုယ်တွေအပြင်ထွက်ပြီးတော့အုံနောက်နဲ့ subconscious mind ကိုစုပ်တာဖြတ်တာရှင်းလားစကားတွေကောက်လားကိုလေဒုတ်တွေနဲ့ရိုက်တာတွေဘာသူမှမလုပ်ဘူးသူတို့ခန္ဓာကိုယ်ပျက်စီးအောင်မလုပ်ဘူးခန္ဓာကိုယ်ထဲမှာနေရမှာသူတို့အတွက်အခန်းရဝါပြီဟိုတယ်အခန်းရဝါပြီတည်တဲ့အထိသူတို့နေမှာသူတို့လုပ်တဲ့လုပ်ကသုံးချက်ပဲရှိတယ်တစ်ချက် rap ဒီ second coming rapture မှာတဘောမဟုတ်တယ်မကြိုင်းအောင်သူတို့ပိတ်တယ်နှစ်ချက်ညာဆိုရင်အဲ့လူတွေကနေထွက်ပြီးတော့မျက်နှာကိုပြန်အပေါ်ကနေတက်ကြည့်ပြီးတော့စုပ်တာအပေါ်ကနေ energy တွေကိုစုပ်တာ subconscious mind နဲ့ conscious mind တွေကိုစုပ်တာသူတို့လုပ်တယ်နောက်ဆုံးတေကနီးပြီဆိုတဲ့အချိန်အဲ့လူတေကနီးပြီဆိုတဲ့ခါမှာအဲ့ဟိုတယ်ခန်းထဲထွက်ပြီးနောက်ဟိုတယ်ခန်းကိုစားတာသူတို့ကခန္ဓာကိုယ်လုံးဝကိုမဖြတ်စည်းဘူးညလိုက် point နေသားလားသူပြောတာအဲ့ဓာရီဝင်သွားတော့နောက်ကနေအဲ့နောက် point တစ်ခုရှိတယ်အော်ဆရာရေဟိုဆောက်ညံရင်နှိမ့်နဲ့မေးခွန်းနေနဲ့လာမေးမှဆိုလို့တခါတည်းကြုံပြီးဖြေထားတာဆရာရေအဲ့လူကယေရှုကိုပြန်ပြီးတောင်းပန်လိုက်တယ်ဆိုရင်ပေါ့နောက်နောက်ရပြီးလှည့်လာတယ်အပြောက်တော်သားပေါ့အနှစ်ချင်းနဲ့လည်းပြန်ခံတယ်အပြစ်တွေဝင်ချလိုက်တောင်းပန်နေဟာလာဟိုလက်တင်ခံပြီးဆူတောင်းတာတွေလည်းလုပ်တယ်ဘာညာညာလုပ်တယ်သူ့ကိုဘုရားသခင်မကယ်နိုင်တော့ဘူးလားသူ့ကို Holy Spirit မကယ်တော့ဘူးလားဆိုရင်မေးစရာမေးကောင်ကအဲ့လိုမေးရလူကိုလေဒင်ငနဲ့နဲ့ခေါင်းခေါက်ထပ်လိုက်သီလား Holy Spirit ကယ်လားမကယ်ဘူးလားဆိုတာလေ तू ဘလောက်အပြည့်ဝင်ချတောင်းပန်ပန် तू ဘလောက်နှစ်ချင်းချင်းပြန်ခံခံ तू ဘလောက်ဂျူလီယန်နဲ့ရှယ်ရှုရှိမှာအာဖြစ်ပဲလာဖြစ်ဖြစ် powerful ဖြစ်တဲ့ Shah Prophet ရှိမှာဟိုအယူခံပြီးစုတောင်းခံဝင်းဝင်းအဲ့ဒါကဆောက်ရေးပါတဲ့ topic တွေမဟုတ်ဘူးဆောက်ရေးပါတဲ့ topic တွေက तू ကောင်းနေမှရှိတယ် survivor mode ကို तू မထောက်တာညင်လားဟွန်းလာပြီတော့လေဆရာ Holy Spirit ကိုပါပိတ်ရိုက်ပြီနော်ဒါပေမဲ့အပြစ်ဝင်ချတောင်းပန်လိုက် God the Father လက်ခံနေလေးပြောတော်သားနော်လက်ခံလိုက်ပါလက်ခံမှာပေါ့ဆိုပြီးမွေစကားနဲ့လာပြီးနှစ်ခွာလာလို့တာလေဒီကပိတ်ပြောလိုက်တာနေအပြစ်ဝင်ချတောင်းပန်ပြီးပြောတော်သားလို့လှည့်လာတဲ့ topic ကစောက်ရေးပါတဲ့ topic မဟုတ်အဲ့ဒီအကောင်ရဲ့အကောင်ထဲမှာ as long as survivor mode တွေဟာရရှိနေသူတွေ Holy Spirit ပြန်လာလို့ရလားအဲ့တော့ main point ဘာလို့လဲ။ Spirit Holy Spirit ကိုတစ်ခေါက်ပါရပြီးပြီလေ။ဒုတိယအချိန်တတိယအချိန်ပြောင်းဝင်လာရေးနေပေါ့။ Assumption ဆိုတာဟုတ်လားမဟုတ်လားဖြေ။တွားပြီး Julian နဲ့ Shaw လေးတောက်လို့မရအောင်။ Julian နဲ့ Shaw ရဲ့အုံနောက်တရားလေးဓာတ်တွေလိုပဲဆက်စေးရလက်ပြီးထပ်မထက်နေတာနားလေလား။ဖြတ်ခနဲ့နဲ့စကားတစ်ခါပြောလိုက်တာနှာခေါင်းထဲမှာလေးဘာဆိုတာကောင်သိတာ။အရန်ထက်တာဒီလိုကပြီးတော့မျက် Julian Dr. Julian နဲ့ Shaw ဟာလေမျက်စိရနာရရန်ပါတာတအားပါတာ။တအားအလွန်အမေမတင်ရပါတာ
น่าสาวပြီးတော့မနေ့တော့မလေအဲ့ဒီ the church stole your star ဆိုတာပြောလိုက်တဲ့အချိန်မှာဝင်ပြီးဖြတ်တယ်เนาะနှစ်ခါဝင်ဖြတ်တယ်เนาะနှစ်ခါဝင်ဖြတ်တဲ့အဲ့ဒီဟာတပင်းစီနှစ်ခါဝင်ဖြတ်တဲ့အချိန်မှာဒုပါဇက်ကဘာပြောနေရလဲတော့ကြည့်ကြည့်နှစ်ခါဖြတ်တယ်ပထမအစပိုင်းမှာဒုတိယပိကံဒီမှာနှစ်ခါဝင်ဖြတ်တယ်အဲ့ဖြတ်တဲ့နေရာမှာဒုပါဇက်ကဘာပြောနေလားဒီလား exactly တူတူပဲနှစ်ခေါက်လုံးမှာတူတူပဲပထမတစ်ခုက25မိနစ်58ကစက္ကန့်မှာလားမသိဘူးဒုတိယကနောက်ထပ်40မှာလားမသိဘူးသွားပြန်ကြည့်အဲ့ live ကိုအချိန်ကုန်ကြည့်လိုက်ပြီးအချိန်ကုန်ခြာရင်ပြီးတော့ဘာပြောလဲကြည့် believe it or not တို့ပါဇက်ကလေ the same words ကိုထွက်နေတာမိနစ်40လောက်ကြာတယ်ခြာထဲမှာဒါပေမဲ့သူတို့အဲ့ဒီဝင်လာတဲ့ချက်ကဝင်လာပြန်ပြီသူတို့ဝင်လာတဲ့ချက်ကဘာလာလောက်တာလဲဖြစ် removed you see that သူတို့ဝင်လာတဲ့ချက်ကဘာလာလောက်တာလဲဒီလားတို့ပါဇက်ကနေဘာပြောနေတဲ့အချိန်လဲသိလား The church stole your star ဆိုတဲ့စကားကိုပြောတဲ့အချိန်မှာဝင်လာအဲ့တော့သူပြောတဲ့စကားရဲ့အကုန်မှန်တဲ့ confirmation လာတယ်အဲ့တော့ခုနကပြောတဲ့ The church stole your star ဘာလဲသိလားနေအဲ့ဖျားကြောင်သွားတက်တဲ့ခါကျနေရဲ့ဘဝနဲ့သင်းဥစရာဘဝနဲ့လဲလိုက်တာလीဆိုတာပြောတဲ့အချိန်မှာဝင်လာတာလीကိုယ့်ရဲ့ life မှာ now chapter မှာလာမယ့် blessing ကိုသင်းဥစရာရအောင်ပါအော်အဲ့ဒီ prophet ကရအောင်ပါအော်အဲ့ဒီ church တခုလုံးရအောင်ပါလဲလိုက်ရတာကိုကသူ့ဘဝကိုအသက်ရှင်ပေးရတာตัวกูเองก็ไม่อยู่ตัวอ่ะเตยหอยมานี่พี่บ่าวซะแล้ว exchange ลงไล่อ่ะตู้บัวกูอ่ะရှင်เป็นไล่อ่ะกูบัวตัวอยู่ว่ะเอ้อน่ะจองตรุน่ะชั้นตาไปแล้วยูราซินซินอ่ะนี่มีล่ะป่วยอยู่หน้าเลยล่ะยูโรซะดีๆ zoom meeting มาหมดตะชาลูกนี่อกลงบดูเว้ยผิดล่ะหน้าถองในลูกนี่อกลงบอกอ่ะหน้าเลยล่ะบ่ผิดตัวล่ะเลย exchange ตู้ไลฟ์กูกูอ่ะရှင်เป็นอ่ะกูไลฟ์กูตัวอยู่ว่ะเตยย่อดิအဲ့တော့ဘယ်မှာထိသွားလဲဟုတ်လားမဟုတ်လားကြည့်လေလူလိန်ဆရာကြီးအကုန်ချမ်းသာပြီးတော့ကိုရီးယားစင်ကြီးအကုန်လာလေ You see that အဲ့ဒီတောင်ပြောနေချိန်မှာဝင်အခုလည်းအဲ့ဒီတောင်ပြောနေချိန်မှာဝင်လာတယ်တွေ့လားအဲ့တော့ last life မှာနှစ်ခေါက်ဝင်လာတယ်အဲ့နှစ်ခေါက်ဝင်လာတဲ့ချိန်မှာဒုစကဘာစကားပြောနေလဲဆိုရင် the church stole your star ဆိုတဲ့စကားကိုပြောနေတဲ့အချိန်မှာဝင်လာအခုလည်းပြောနေအရှိပမာဝင်အခုမှဝင်လာတယ်တွေ့လားဘာတွေပြနေတာလဲဒီလားမာကြီးနားထောင်နော်တတသတ်တခါပဲနားထောင်နော်ကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းတာရဘူးဆိုတော့မူလာဒန်းနှစ်ချီတွဲလောင်းနဲ့ topic တွေကိုခေါင်းထဲကနေထုတ်စိတ်ကောင်းလုံကောင်းထားရင်စိတ်ကောင်းလုံကောင်းရမယ်ဆိုတော့ topic တွေကိုခေါင်းထဲကထုတ်အဲ့ဒါတွေက basic တွေဟိုးမူလာဒန်းနေအရန်ကောင်းတဲ့လူပေါ်မှာငါတို့ကောင်းအောင်ကျေးဇူးပြုရင်ဖျားခင်ရှင်ကကြီးတဲ့ blessing ကိုလာမယ်ဆိုတာနားလည်ရမယ်နားလည်လား thinking ကိုနားလည်လားကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းတာရမယ်ဆိုတော့ဟိုမူလာတဲ့ thinking ကိုကောင်းနေတာထုတ်ပြီးတော့လူကောင်းပေါ်မှာငါတို့ရအောင်ကျေးဇူးပြုရင်ဘုရားသခင်ငါတို့ blessing အကြီးကြီးပေးမယ်ဆိုတဲ့ဟာကောင်းတဲ့ကိုထည့်ရမယ်နားလည်လားတူလားနှစ်ခုကလူကောင်းကိုငါတို့တန်ဖိုးထားရမယ်လူကောင်းကိုငါတို့လေးစားရမယ်လူကောင်းကိုငါတို့ကျေးဇူးပြုရမယ်ဆိုတာလောက်ခိုင်းတာဟိုဘက်ကလေကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းတာအဲ့ဒါမူလာတဲ့နေကလေးလေးနှစ်ချီတွဲလောင်းနေလုပ်တဲ့ဟာတွေ Sunday School တွေနားလေလား thinking ကိုပြင်ကို thinking ကိုဘယ်လိုပြင်ရမလဲငါကောင်းတာလုပ်ရင်ကောင်းတာရမှာပေါ့မကောင်းတာပြုရင်မကောင်းတာရမှာပေါ့စိုက်တိအတိုင်းဆိုရင်တေးသေးလေးအဲ့ဒီ thinking တေးသေးလေးကိုဖယ်လိုက်အဲ့ဒါမူလာတဲ့ thinking လေးမမှန်ဘူးမဟုတ်မှန်တယ်အဲ့ဒါမူလာတဲ့ကိုဖယ်လိုက် thinking a me high vibration thinking ကပါလေလူကောင်းတန်ဖိုးရှိတဲ့လူကိုငါတို့ရအောင်ကျေးဇူးပြုမယ်တန်ဖိုးရှိတဲ့လူကိုငါတို့ support လုပ်မယ်တန်ဖိုးရှိတဲ့လူကိုငါတို့တန်ဖိုးထားမယ်လေးစားမယ် respect ရှိမယ်ငါတို့သူ့အတွက်ကိုကောင်းတာတန်ဖိုးရှိတဲ့လူတွေကိုငါတန်ဖိုးရှိတယ်ဆိုတာသိတယ်လေဒါပေမဲ့ငါတို့ဘာမှကောင်းတာမလုပ်ပေးနိုင်ဘူးဆိုရင်ငါတို့ချီ blessing မလာဘူးနားလည်လားပြင်လိုက် blessing လာလိမ့်မယ်သူပြောတာယုံအဲ့ thinking ကိုပြင်ပေးလိုက်တယ်နားလည်လားသူပြောလိုက်တဲ့ thinking ကိုကောင်းတဲ့လူကိုငါတို့အရန်တံပိုးထားမယ်ကောင်းတဲ့လူကောင်းနိုင်ရမယ်ဆိုရင်ဟာဖိလိုက်တော့ကောင်းလူကောင်းငါတို့တွေ့ပြီအရန်ကောင်းတဲ့လူကောင်းငါတို့တွေ့သူ့ငါတို့တံပိုးထားမယ်သူ့ငါတို့ support လုပ်မယ်သူ့ငါတို့ဟလာအများကြီးထောက်ပံ့ပေးမယ်ဆိုရင်ဘာလာမလဲဆိုတာလုပ်ကြည့်တော့ this is the time to do that နားလည်လားသူပြောတာအဲ့ဒီအချိန်တိုင်း you will see that ဘာဖြစ်လို့အဲ့လိုလုပ်ဖို့ကကောင်းတဲ့မဝင်ဘူးလေဝင်သွားရင်ခဏချင်းစဉ်းစားရင်မေ့သွားတယ်လေနားလည်လားအခုကကောင်းနေကိုကြက်ကိုထားရမယ်ချက်ကလူကောင်းငါတို့တံပိုးထားရမယ်လူကောင်းငါတို့ support လုပ်ရမယ်လူကောင်းငါတို့ထောက်ပံ့ပေးရမယ်လူကောင်းငါတို့ရေလောင်းရမယ်လှုပ်ကြည့်လိုက်ပါလားလဲဆိုတာရှင်းလားအဲ့ဒါမလုံနိုင်လို့ဘဝမှာမလာရဘူး blessing တွေတို့ဘဝမှာအရန်ချမ်းသာတာလူကောင်းတွေကိုတို့အရန်တံပိုးထားလို့ဟုတ်လားမဟုတ်လားဖြေ
အဲဒါကြောင့်တို့အရင်ကောင်းစားတာကောင်းတဲ့လူတွေတို့ရဲ့ဆရာကြီးတွေတို့စာသင်ပေးခဲ့တဲ့ဒီ University of Professor တွေဟလာ Scholars တွေသူတို့တွေလူကောင်းနေဆိုအရန်တို့တန်ဖို့ထားတရက်မှလေတစ်နှစ်မှမွေးနေ့လွတ်သွားတယ်ဆိုတာမရှိဘူးကန်တကီက Bourbon စာအရက်ကောင်းစားကြီးထွက်တဲ့ State ကန်တကီဆိုတာ Bourbon ထွက်အမြဲတမ်းကိုယ့်ဆရာကြီးတွေကိုလေပို့ပေးတာအမြဲပို့ပေးမွေးနေ့မရောက်ခင်တပတ်ဆိုရောက်နေပြီလက်ဆောင်ကအကောင့်ကို set up လုပ်ထားတာ company နဲ့အကောင့်ကို set up လုပ်ထားပြီးတော့တစ်ခါတည်းဖိတ်တာတစ်ခါတည်း credit card ပါပေးတာဒိန်းနေနေနေဆိုမွေးနေ့မြောက်ခင်နေ auto ပုံရှင်အကောင့်ပေးထားတာအချို့ဆိုတင်တော်တေဝါလို့လေပြန်တေဝါပြီဆိုကိုလည်းမသိဘူးပြန်ရောက်လာပြီဟို email ပြန်ရောက်လာတယ်မရှိဘူးတဲ့ deceit ဖြစ်သွားပြီဆိုတော့ကြားရဲဆိုအဲ့လိုမျိုးကိုကပေးနေတော့နားလဲလားဆရာကြီးတွေကတေသွားပြီ even though ဆိုတော့ main point ကပါလေကောင်းတာလုပ်ရင်ကောင်းတာရမယ်ဆိုတဲ့ဟာကိုဖယ်ပြီးတဲ့ခါကျတော့လူကောင်းကတော့တန်ဖိုးဒါဗမာကဂျေဇူးတည်တယ်လားဖြင့်ဂျေဇူးတရားတည်ရဆိုမှမရှိလားမရှိဘူးမရှိဘူးဆိုရင်ကိုကဂျေဇူးတရားတည်ပေးလိုက်ကိုထောင်တက်သွားလိမ့်မယ်ဒါပဲလေညင်လားဆရာပြောရနားလဲလားเออกามิเกคุณน่ะเทสโมนีเปลี่ยนไปดีไซน์เนี่ยกัดดีบาร์อีกอลงปีว่าได้คํามาสยามบัวมาเกโดเนี่ยมามีนมวยมีสนาจีดีไซน์เนี่ยกัดกูโดบลุลงมีลงยามเลยพี่เอาละไม่ปูล่ะดีไซน์เนี่ยกัดกันนี่ทุบทวาดเมนบัวอย่างบาเลยบมาลูမျိုးเรียงอารมณ์เนี่ยมาให้โดเชมงล่ะมะมงโดเกยมงล่ะมงโดปตุมามงเนาะมะเนี่ยตินเนี่ยเกยมาดิโดมงนูล่ะพี่ซ้ํามาอ๋อมะมงบูปตุมามะมงဟုတ်แต่ဟုတ်だめโดตัวมงเนี่ยล่ะเฮ้ยเอาละไม่ปูล่ะเออโดมงเนี่ยตายยินดาบูเลยสอชิน right ချင်းနဲ့မှာချင်းနဲ့အားလုံးမကောင်းလို့တို့ပြောနေတာမဟုတ်ဘူးဒီမိန်းမကြီးအဓိကပါလဲ founder တွေအဲ့တော့အသင်းတော်တွေမှာရှိတဲ့ချင်းနဲ့ကောင်က spiritual pride များလားများလားအားများတယ်အဲ့ဒါမိသွားတာလေစိတ်ငကက်ကနေတို့သိသွားတဲ့အချက်ကအဲ့ဒါတို့သိသွားတာလေမမာလူမျိုးတွေကချင်းခရခင်ချင်းအကုန်လုံးရှိတဲ့အထက်မှာ spiritual pride အများဆုံးချင်းဆိုတာတို့သိသွားတာလေချင်းလို့ပြောလို့ချင်းတိုင်းမဟုတ်ဘူးကောင်းတဲ့ချင်းလေးတွေအကုန်လုံးရှိတယ်ကောင်းတဲ့ချင်းလေးကိုပြောကြအောင်မလို့မကောင်းတဲ့ချင်းကိုပြောတာအဲ့တော့အဓိက main point ကပါလဲ pride ကလေကြောက်စရာကြီးဟုတ်လားမဟုတ်လားနားလေပြီနော်ဆိုတော့အဲ့ဒါတွေတီးဝိုင်းဘာလို့တီးရမလဲတို့ကြည့်ဘုရားကျောင်းတစ်ခုသွားတဲ့ခါမှာ founders တွေအသင်းတော် founders တွေတွေ့တယ်နိုင်ငံတပ်ဖုတ်တွေတွေ့တယ် member ဖုတ် member တွေတပ်ဖုတ်တွေတွေ့လေအဝေးရွတ်ထွက်သွားပြေးတော့ထုံးလားမဟုတ်ဘူးလားဘာဖြစ်လို့လဲပေါ်တက်သွားတာမခေါ်ခေါ်ရင်လဲလိုက်တာလीခေါ်လိုက်လို့လိုက်တာပေါ့ပျော်လားဆိုအဲ့လိုဟဲ့ပဲမပျော်ပါဘူးဟဲ့သူတို့အဲ့ဖုတ်အဲ့လိုရှိတဲ့ဟာကိုဖုံးထားတာမမြင်အောင်ညင်လား mindset ကြည့်ခေါ်လို့လိုက်တာပါတော့လည်းမပါအဲ့ဒါဘာမှပေါ်လဲဆိုရင် the seven seven အဲ့လောက်လည်းမပါအောင် knowledge ရအောင်မင်းအတီရကြည့်လိုက်တာအဲ့မှာဖမ်းပလိုက်တာဂျူလီယန်လက်ရှင်ကိုသွားလို့လို့မရအောင်ဂျူလီယန်လက်ရှင်စစ်လေစကားတလုံးထွက်လာရင်လေထွက်လာရင်စကားတလုံးရင်လေယူလေသိန်း energy level မျက်နှာသုံးလိုက်တဲ့သုံးတော့အကုန်လုံးလေ analyze လုပ်တာဒိန်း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 အရင်မျက်နှာသူ့အုံနောက်ကြအရင်မျက်နှာလှုပ်လို့တာဒိန်းဆိုလှုပ်ချလိုက်တာ filter နဲ့ကိုစစ်ချလိုက်တာပြီးတော့တန်းပြီးတော့မြင်ဟာဒီမိမအတီကဆက်ကပါလဲဒီလားကောင်းငင်မဟုတ်တက်ရင်လေလေအေးပေါ့လေခေါ်လို့တက်သွားတယ်ပါလို့လေပါသွားတာပေါ့တော့လည်းပြောတာမဟုတ်ပါဘူးနားလေလားနားလေလားမပါဘူးကြံခဲ့မယ်ဆိုလည်းဘာဖြစ်လဲရတယ် survival mode ရှိတယ်ဒါပြီးတော့မကြောနဲ့တော့အကြောမခံနိုင်ဘူးဟဲ့ဖះကိုဖះပဲသူတို့ကြောပေးရသေးတယ်နေထိုင်ညင်လားညင်နေနော်ဟုတ်ပြီအဲ့တော့ main point ကပါလေဒီနေ့ကတော့ it's a blessing day နားလေနော်ဘာဖြစ်လို့လဲဆိုတော့ဒီ defy လေးနဲ့ show လိုက်တာနဲ့အေးလာလို့ဘာဖြစ်လို့လဲဆိုတော့ရတောင်နေတို့တွေအားလုံးမှန်းထားတာ4000နဲ့900တို့တွေရတာတူတူတူပို့တယ်222ချောင်းပို့ပြီးတော့တို့တွေရလိုက်တယ် you see that အဲ့တို့ဒီနေ့သက်သေခံစနေရတောင်နေလူဖို့အတွက်ကို4000ရတောင်နေလေးဒီရွှေရနက်နေလူဖို့အတွက်ကိုအားလုံး4500လောက်ထားတဲ့ဟာကိုတို့တွေအားလုံး4500အပြင်222ဘူးပို့ပြီးတော့တို့ဒီနေ့ရတော့ it is accomplished ဘာဖြစ်လို့လဲဒီလောက်ရှားနေတဲ့အချိန်ကြီးလေဟုတ်လားမဟုတ်ဘူးလားဟဲ့ကုံသေးလုံးเนี่ยဗမာပြည်မှာမိုးကောင်းငင်မိုးထောင်တက်သွားတာလေအကုန်လုံးတိတ်ကုန်များတာလေဟုတ်လားမဟုတ်ဘူးလားဖြစ်ရောတောက်စီယာရောက်တယ်မလားလူတွေကတခုခုသုံးတော့မယ်ဆိုခေါင်း10ကားလောက်စဉ်းစားရတာလေဟုတ်တယ်မလားတခုခုသုံးတော့မယ်ဆိုလေဟဲ့ငါဒါလူမသုံးမယ်လူမသုံးမယ်ဆိုဖြစ်နေတာလေအဝတ်စားမဝင်နိုင်ဘူးလေရှိတဲ့ဝတ်စားလေးနဲ့ပဲပောက်ဝင်မယ်အစားအသောက်ပဲစားဖို့ဆိုလုံနေရတဲ့အချိန်လေဟုတ်လားမဟုတ်ဘူးလားအဲ့ဒီရွှေရည်နဲ့ပလင်းလေးတွေရလာတဲ့အခါမှာဘလောက်တောင်ခက်ခဲဓာရီကနေတို့တွေအကုန်လုံးရအောင်လုပ်လေဟုတ်လားမဟုတ်ဘူးလားဖြစ်နောက်တစ်ခုမကင်စစာထုံးတို့တွေအကုန်လုံးကျေးဇူးတင်ရမယ်တို့တွေလည်းကျေးဇူးတင်မယ်ဒါ officially ထပ်ပြီးတော့ပြောတာအခုချိန်မှာခုနပြောတဲ့ဘုရားသခင်ရဲ့သာသနာကိုလုပ်နေပါတယ်ဆိုတဲ့ Churches ရဲ့ founder တွေကျမ်းစာကျောင်းတွေရဲ့ founder ဆိုတဲ့မိန်းမကြီးကတို့ရဲ့ရွှေရည်နဲ့ဘူး4922ဘူးကိုသူ့အိမ်မှာထားပေးနိုင်လို့လားဖြေစမ်းမအောင်
จูเนียร์ทำล่ะอันนี้เลิกไปว่าเป็นด็อกเตอรท์จูาเนียไรหน์ว่าอันนี้เองเป็นล่ะไม่อยากซื้อจะปุ่งเนี่ยเขาเดี๋ยวตู้ปีดาวโฮลี่สปิริตก็เลยจูเลียนส่วนเป็นคอมเมนต์เยอะมาปีทำมาบอกเขาล้ำมาบุลาเพราะโอเโคอเคเอาเดสนะอืมเออจีใครติดสารทุนแม่มิวอยากพูดเลยมาใครติดสารทุนเลยฮัลโหลยงคันเอกองลงเจ้าเนี่ยกองลงอยากพูดเลยเป็นเราเป็นเราลูเดียร์ respect เนี่ยสัสสันเลยตู้ชีมาท่าท่าไรด้วยเดี๋ยวมาละเป็นเลยเนี่ยกองลงยัดดังเนี่ยอันยังไม่ยุ่ยกองลงท่าท่าละตู้อคายเนนี่ายอยู่ปครีับเด้ตู้อคายเนี่ยตู้ปีลามาปีอุ่นละปีเด้ดีเลยคริเอนมินิสเตอร์ลงนี่เนี่ยอลูมาตู้อคายของปีละไอ้ห่ากองเนี่ยเทียมาไอ้ห่าเนี่ยกองเนี่ยเทียมาจ้างตาเรียไลท์เทียบีโรเลยหูลูกจ้างเนี่ยลูกจ้างเนี่ยจ้างตาเรียเลยชอบเทียมาหมดดาเรียเรียลไลฟ์ที่ดาเรียกองเนี่ยเทียมาหูล้ำมาปูละเราเมนพอยต์จูเลียนเนี่ยใช้หรือมาครีเอทในเนียบีไหนล่ะพี่มาปีไหนเตเบลินเดบูรังต่อปีไหนลงละนาเลยละคุณอาเปียวเรียฟาวเดอร์ยืนไม่ลงไหนมึงพาพี่ลงเลยเทียเศร้าสึกเจียบุตรเราเมนพอยต์บาติยามเนี่ย Churches เสีย foundry Churches เสียเดียวเสียริ property เอวังเกิลีเสียริ whatsoever it is ด้วยสักครั้งอลลลให้ดร.จูเลียน POC ปุ่ยหลังมาตัวเองมาทำนายมันเนี่ยสิ่งเดียวปุ่งเนี่ยตัวพีทายนามา Holy Spirit ก็ตัวเป็นมันทางเขาล้ำมาบุลาเอ็นอะไรกันเนี่ยเวงว่าเหรอเราพยายามที่จะยุ่ยทาร์นายก็ยุ่ยทาร์มุก foundry ยุ่ยทาร์มุกจะเป็นยักษ์สั่งจะเป็นยักษ์แต่ไม่มาเลยยุ่ยทาร์เขาล้ำมาบุลาแต่เก็บดูยุ่ยทาร์เลยเปียวใครเดินซะโทโน่อยู่ดาราคุณล้ำมาบูลาตาฮีลิ่งโปรเจกต์จีเลยเขาล้ำมาบูลาเนี่ยนั่นน่าเบื่อดูเบื่อไรเดี๋ยวนี้ใครจะทำโน่เอ็มมาไอ้ดีฮีลิ่งเวฟจีเลยนี่เองเราดูมาเบื่อละเบื่อเลยแต่ช้าเนี่ยมาสุดเลยไอ้คุณน่าเบื่อเลยเชื่อไหมมาเฟอร์เจเนียเชื่อไหมเอ็มมาไอ้พีซีตัวไทยดูบรรยากาศฮีลิ่งเวฟเลยเนี่ยสุดเลยสกาวดูเบื่อเลยยามละพอดาวน์ล้ำมาบูเขาล้ำมาบูลาเออพยายามที่จะเลือกดาวน์เลือกดาวน์เลยจี first น้าพักใครเนี่ย second น้าเล่พักไปอ๋อยังงวันนี้สิงห์นี่ดูอมวยไปไล่เด third สิงห์นี่ก็กูยูกิอันนี่เวคันเลยเด็กขามาเมื่อลงนี้ไปเลี้ยงคอมพิวเตอร์ตั้งเนี่ยสี US ดอลลาร์ตั้งเนี่ยสี่สิงห์นี่ก็ตั้งที่สิงห์เลสุกาเลยตั้งอารมณ์เต็งจอดเวสุเวลายาเมื่อลงนี้ไปเลี้ยงอยู่ยังนี่ไปเลี้ยงตัวเลือดนี่นี่นี่แล้วตอนนี้ในภาษาเนี่ยเลยให้กันเนี่ยให้กันเนี่ยพิจารณาทำไมเวลายเด็กที่รูปเช่นลามิสอดูประมาณตีอยู่เวปีเดชเชนจาระบาดเจ็บตอนเลยกองหลงงมีหลังไล่ดาวล้ำมาพูล่ะเช่นนี้อัสเปริชอปรายยามยานิสับพยานเก่งพอทุกตัวเราล้ำมาพูล่ะอะเทนโนเรมา Kingdom of Darkness ยาออปเปอเรตดาวนี่เนี่ยสับพอทุกตัวเราล้ำมาพูล่ะเอริเชมามยาลีตนาว่าอะไรมาเบียวบานเนสติกเวนจิไลนี่ปองดาใส่ตัวเลยไหมเช่นละงาลูจูเลียงาภาษาเนี่ยมีอะไรก็มีเซนิกาโกเวบิโนตูนาแคมไปวิ่งแล้วเลิกทารุงาดีเรเวลชั่นก็พบยานในเช่นมาเนี่ยเช่นเดียวอะไรมันเปลี่ยวว่าเนี่ยตนาว่าอะไรสุดสิ้นยาวเวนจีอ่ะเพราะว่าถ้าจานาบีกังกวยว่าไม่ตีละมาตานอดีเพียตูเช่นเนี่ยเช่นมาตอนนี้ไม่สับดูลุ่มยาตัวเปลี่ยวนาเลยละพยายามอะไรลาวนาเลยนะตูสาวเซนเช่นเนี่ยเช่นมาลีแล้วว่ายันตีท้ายจ้าลาตัวเปลี่ยวนะนั่นคือมันเนี่ยเต็มไปเลยเด็กคำฮัจจิมันเนี่ยตัวเปลี่ยวนะ Kingdom of Darkness สเต็ปตรงกูเนี่ยแล้วเลิกทั้งอะไรเนี่ยจีเนาะมันมีละ Kingdom of Darkness อะไรแบบนั้นเดี๋ยวมาว่ากันไปเลยเดี๋ยวตุ๊กน้าไปโพสต์เต็มๆเลย Kingdom of Darkness เลิกเป็น number one อ่ะไปเลยมันมีละ number two อ่ะไปเลย number three อ่ะไปเลย number three อ่ะ stealing killing destroying เข้าใจเหรอจะดีได้ไหมเราเราจะโอเคต้องไปดีไปไหมเลยฮะ number three เข้าใจ number two อ่ะมันมีละต้องดูกันนะโอเคแต่ไปแล้วไม่มีอย่าเสียดาย number one บาลียามเสียดาย kingdom of darkness number one บาลีลุลุดาเลยแค่สี่ฟังแค่สี่เลยเต้นหอยได้ไหมเราจะโอเคพี่อาจารย์ให้ churches ที่เรียกมา kingdom of darkness ก็แคอ่ลุสีลุ่เดต้านหโออยไเดค้ไหมเราโอเคอลุลุดาจะต้องเจ็ดสี่เลยมามีละเจ็ดท่าตัวเปลี่ยนเจ็ดท่าสวีเลเอเรียพี่อาว่าวิเลยโอเคโอเคเลยมีอ่ะเชื่อวิว Yes อียาเวกิโงอดอมออกฟาดาร์คเนสเราเดินนำมาวางบาเลยโอ้ยาไลฟ์เอเจนไลฟ์เอเไจลฟน์เอ็กซ์เชนจ์นำมาดูอ่ะบาเลยเอียอันแนอี้สนิไอน้าโซดิเปน้าตเราาไปทาละ There you go น้าเรียนยาแคสิ่มีไปทาละเอราดิเปียวโลคุณน่ะเลยอาการนี้เวลาพี่เราหน้าคางเราพี่เด็ดมันมีละ
တတ်မိတယ်ဆရာเออขนาดนี้ပြောเสียชีไอ้ချက်တရားတွေอ่ะလေမမျိုးတော့ဘာခန့်ဆန်းဝင်လို့ရှိမလားလို့ဖြိုးလို့ event တွေဒီဒီဟိုဟာมาပါလဲ Zoom ရဲ့ message messenger ရှိတယ် Zoom ရဲ့ message တွေမှာလေသူတို့ရဲ့ယောက်ျားတစားဂွေးပုတ်တွေပါကုန်ပို့ပေးတာကောင်မလေးเนี่ยဆိုဟိုဟာကြည့်မလားကြောက်ย้ายลุ้นลุ้นลุ้นอัลโลဝင်ဖြတ်တာဖြိုးရှိရောไอ้ပဲရှိရောသူတို့ဂွေးတွေပုံပို့လိုက်တာ message ထဲမှာဝင်ကိုဖြတ်တာအဲ့တော့အဲ့ဒါကိုသိကြရမယ်ဘာလို့သိရမလဲတို့ပြောလိုက်တဲ့အဲ့ဒီစကားဖြစ်တဲ့ Kingdom of Darkness 3ခုသာမမှတ်မိလို့ကတော့သေလိုက်မယ်နော်ဂွေးစားမိလိမ့်မယ်အခမ်းအနားလေးပဲအောက်မှာခံရလိမ့်မယ်အောက်မှာဆောက်ခံရလိမ့်မယ်နားလေလားYou can do something in time to make the Okay. Anyway, အဲ့တော့ဒီနေ့ကတော့တို့အရန်ဝမ်းတာတယ်ဘာဖြစ်လို့လဲဆိုတဲ့ခါကျတော့ဘူးရေတက်ပြသွားလို့အဲ့တော့ Kingdom of Darkness အလုပ်တဲ့ဟာတွေကမှတ်ထားမယ် Life Exchange နေရနော်အဲ့ဒီ Prophet ရဲ့ Life ကိုကိုကရှင်ပေးလိုက်ရတာသူ့ Life ကိုကိုကရှင်လိုက်ရတာကို Life ကိုသူကယူသွားတာသေရောအဲ့ဒါမသိဘူးအဲ့ဒါကောင်းတယ်လုံးဝမွေမဲနဲ့လေအញ្ញာပြပြထင်းကြီးသူ live ဆောက်ဆောက်ကြီးကိုကိုယ်ဝရှင်ပြီးပြီးတော့ကို live account ကိုပေးလိုက်ရအောင်အဲ့ဒါကြောင့် prophet တွေကအလိန်တွေကချမ်းသာတဲ့ချမ်းသာလူလိန်စရာတွေကကားတွေ3စီးကနေ10စီးအိမ်တွေ4စီးကနေ5စီးတွေအကုန်ဖြစ်ကုန်တာကိုယ့်ရဲ့ blessing တွေသူ့ကိုပေးလိုက်ရအောင်သူ့ရဲ့ကြိမ်ချင်းတွေကိုကိုယ်ဝယူလိုက်ရအောင်ညလာတို့ကြည့် Kingdom of Darkness ရဲ့ number 1ဘာလို့ဒါလဲ exchange သင်ဟာဘာဖြစ်လို့ exchange လောက်တာလဲကားတိုင်းပေါ်မှာတကယ် issue ဟာကိုယ့်နေရာနဲ့သူ့နေရာနဲ့ exchange လောက်တာဟုတ်လားမဟုတ်လားအဲ့ဒီ replica ပေါ်မှာပြန်လောက်တာကားတိုင်းပေါ်မှာတကယ် issue ကိုယ်ဝင်ရမယ့်နေရာကိုသူဝင်တာလေ exchange အဲ့တိုင်းမှာ kingdom of darkness ကလည်းဘာလောက်တာလဲ exchange လဲတာလဲတော့ဘာဖြစ်လဲလူလိန်စရာတွေ prophet တူတွေရဲ့ဘဝကိုကိုယ်ရှင်ပင်းရတာ What is the meaning of လူလိန်စရာတွေ prophet အတူတွေဘဝကိုအရှင်ပင်ရတာစပ်ပစံမရှိဘဲနဲ့ခွေဖြစ်မွဲတေဆင်းရဲပြီးတော့စိတ်ဆင်းရဲတာတွေလာတာနားထောင်စမ်းအခုအချိန်မှာတို့ဒါတွေမပြောခဲ့ဆိုယူတော့ဘာလို့နေမယ်စဉ်းစားလေသေရောအဲ့ဒီမှာတွေဟုတ်လားမဟုတ်လားပြောဟုတ်ပြန်နေစုတ်ပြတ်ဟုတ်တယ်ဟုတ်တယ်ဆရပြာတ်နဟေုတ်တယ်တလပေလို့တောင်မရအောင်ဟိုအောက်ကိုဆင်းချောင်းမှာမဟုတ်လားမဟုတ်လားဖြစ်အခုသိသွားတဲ့အခါမှာလေသိသွားတော့ခေါင်းထဲမှာရှင်းနေအောင်ထည့်ရမယ့်စက်ကဘာဖြစ်လဲငါတို့ဒေါက်တာဂျူလီယန်နဲ့ရှယ်ကိုဆရာခုနတင်ပေးလိုက်တယ်ကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းတာမရဘူးဆိုတော့မူလာဒန်းကိုဖယ်ပြီးတော့လူကောင်းပေါ်မှာငါတို့ပို့ support လုပ်ရမယ်ဆိုတဲ့ method ကိုပြောင်းကြည့်လို့ပြောလိုက်လားမပြောလိုက်ဘူးလားဆရာပြောတယ်ဟုတ်နေ့တယ်စက်ကဘာဖြစ်လဲ Kingdom of Darkness လို့လုပ်တဲ့ချက်မှာဒီ churches တွေဒီ property တွေဖြတ်ချ live ဆိုတာပြောလားမပြောဘူးလားကိုကောင်းထဲမှာ okay ငါတို့ခံခဲ့ရပြီဒါပါဆက်မယ့်လက်ရှိဒီနေ့ကနေပြီးတော့ကြံရှိတဲ့အချိန်အားလုံးမှာအကုန်လုံးငါတို့ဖြတ်ချပြီးတော့ငါတို့အဲ့လိုအသက်ရှင်မယ်ဆိုတာသုံးဖြတ်ရမှာဟုတ်လားမဟုတ်ဘူးလားဖြေဟုတ်တယ်ဆရာဟုတ်တယ်အဲ့တော့သူတို့ဘာလုပ်တာလဲကြည့် exchange လုပ်လိုက်တဲ့ခါကျတော့သူတို့ရဲ့ live substitute ကိုကိုကရှင်ပေးလိုက်ရတာလေပေရောအိမ်မာလေမြင်လားကို live ကကောင်းတာလေအကုန်လုံးသူတို့ယူသွားတာလေ next chapter မှာလာမယ် blessing တွေမှာအကုန်ယူသွားတာလေ number 2ကဘာလဲ Nice and yes, I see Mario big. မျက်စိနဲ့နားတွေကိုအုံနောက်ကနေပြီးတော့မလုပ်လိုက်နဘူားတွေမျိုးစး။တီက်ပြီးပတိော့တ်ထားပေးလိုက်တာ There you go အဲ့တော့သခင်ယေရှုနဲ့ပြီးသွားပြီပထမတစ်ခုကပိတ်ထား exchange ကသခင်ယေရှုဒုတိယ step က Holy Spirit which is the reprobated mind ဟုတ်လားမဟုတ်ဘူးလား? meaning ကဘာလဲ?ဒီလူတွေကလေ Julian နဲ့ခုနကခဲတို့ခုနဟာပြပြမယ်ပြောရလည်းမကောင်းသူ့အကြောင်းမှ example ရောက်တာပဲဒီပခြင်းနဲ့အချင်းမယူကြည့်ဒီ seven sermon ကို knowledge ရအောင်လောက်ပဲလာနာထောင်းနေပြောတယ်။ तू ရပါလား knowledge ဖြည့်လေ။အခုတော့မေဒီမေဒီမေကုန်ဖြည့်ဒီမေကုန်ဖြည့်။အိမ်မိမာ knowledge seven ကို knowledge ဒီ seven sermon ကိုနားထောင်းပြီးပြီ။အဲ့ဒီ seven sermon နဲ့ကနေပြီးတော့ရတဲ့တကြောင်လေးပြောပြပေးပါ။မေးလိုက်။ဘာထွက်လာလဲပြော။ထွက်လာလား?ဒအီမမေ်မဘာမှအောင်ထွက်မလဲ။အဲ့ဒါဘာဖြစ်လို့လဲသိလား?မျက်စိတွေနားတွေအကုန်လုံးကိုပိတ်ခံလိုက်ရတယ်။ပြလိုက်တာကောင်းလို့ဆရာကြီး anointed နဲ့နေတဲ့လူတွေဟောတဲ့တရားဟောချက်ကိုကြားလို့လည်းမရအောင်မြင်လို့လည်းမရအောင် anointed မရှိတဲ့လူတွေမာနဲ့သုံးနေတဲ့လူတွေ fallen angels သုံးနေတဲ့လူတွေတရားဟောချက်ကိုနားထောင်လို့လည်းရတယ်ကြားလို့လည်းရတယ်ကြားလိုက်လားကြားလားဘာဖြစ်လဲသိလားသူတို့ anointing ကိုစော်လို့ဟုတ်လားမဟုတ်ဘူးလား anointing မြများခြင်း a part of God's energy လို့ဆရာပြောခဲ့ဘူးဟုတ်လားမဟုတ်ဘူးလား anointing က holy spirit ပဲ
anointing the holy spirit ကသူတွေကထုတ်ပြီးပေးလိုက်တာ God the Father ကထုတ်ပြီးသူတွေကသခင်ရှုထွက်လာတယ်အဲ့တိုင်းမှာ anointing က holy spirit ထဲကနေထုတ်ပြီးအဲ့ရောင်ကြီးတွေအဲ့အငွေ့အဲ့ရွှေရောင်ကြီးတွေကပတ်လိုက်တာရွှေ anointing ဆိုရွှေရောင်ကြီးပတ်လိုက်တာကိုလုံးကိုပတ်ထားတာအုပ်ထားတာရွှေရောင်ကြီးအဲ့ဒါ anointing anointing သေးတဲ့လူကလေနည်းနည်းလေးပဲကောင်းမှာဒီမှာကြည့်ဆရာကြည့်အဲ့ဒါရှင်းတယ်နော်နားထောင်တော့ happy မလားမမင်းနဲ့ anointing နည်းနည်းပဲရရင်ကောင်းလေးနည်းနည်းလေးမှာပဲရွှေရောင်လေးနည်းနည်းများလာရင်ကောင်းတစ်ခုလုံးကာထားတယ် percentage အရန်ကြီးတယ်ဆိုခန္ဓာကိုယ်တစ်ခုလုံးပုံသွားတာဟဲ့အဲ့လို anointing ပေးရဆိုလည်းမသိညင်လား anointing အရန်ကြီးခန္ဓာကိုယ်တစ်ခုလုံးရွှေရောင်နဲ့ကာပလိုက်တာရွှေရောင်အုပ်သွားတာ anointing အဲ့တော့ anointing ကြီးတဲ့လူတွေရဲ့တရားဟောချက်ကိုခုနလူတွေကြားလို့လဲရလားညားထောင်လို့လဲရလားမြင်လို့လဲရလားခေါင်းထဲထည့်လို့လဲရလားဘာမှမမြင်ရတာညင်လားဒါပေမဲ့ anointing မရှိတဲ့လူတွေဟောထားတဲ့တရားဟောချက်တွေအကုန်လုံးကိုကောင်းနေထည့်လို့ရလားရတယ်အကုန်လုံးကိုကြားလားကြားတယ်အကုန်လုံးမြင်လားမြင်တယ်မြင်လားဒီ point နေအဲ့တော့လူတယောက်ရဲ့ life မှာ kingdom of darkness ဘယ်နေရာမှာအလလုံနေဆိုအဲ့အချက်နဲ့သွားစစ်တာလေဂျူလီယန်နဲ့ဆက်တရားဟောချက်ကိုနားထောင်လို့ရလားလို့မေးလာအဲ့မှာဘလို့မှ reason တွေပေါင်းစုံပြလာလိမ့်မယ်ဒါပေမဲ့သူတို့ကောင်းနေဝင်မဝင်ဘူးနားထောင်လို့မရဘူးကြားလို့မရတော့ဆိုရင်သူ့ရဲ့ life မှာ kingdom of darkness number 2 operating လုပ်နေပြီဟုတ်လားမဟုတ်ဘူးလားပြောလိုက်တယ်ပြောလိုက်ပြီဒီမှာကြည့်အုပ်စု3ခုနဲ့လောက်တာမာနရဲ့နိုင်ငံမှာအုပ်စုတွေရှိတယ်စစ်တိုက်တဲ့အုပ်စုတွေအဲ့3စုက number 1အုပ်စုကအုပ်စုတော်အုပ်စု which is ဘာလို့တိုက်တာလဲ number 1 live exchange a live exchange လောက်ခိုင်းဖို့အတွက်ကိုအောက်ကနေ mission နဲ့ strategy တွေအကုန်လုံးပေးပြီးတက်လာအဲ့ live exchange ကိုလုပ်ဖို့အတွက်ကိုလုပ်တဲ့မာနအုပ်စုရတဲ့အုပ်စုကြီးလာတာစစ်သား900ထားပါတော့စစ်သား9000စစ်သား9000သိန်းဒုတိယအုပ်စုကဘာလဲမျက်စိတွေနားတွေအုံနောက်တွေပိတ်တဲ့အုပ်စုတွေအဲဒုတိယအုပ်စုက9သိန်းဆိုတက်လာသူတို့လောက်တာတူလားမတူတဘူူးတတိယအုပ်စုကဘာလဲ steal kill Still and kill and destroy သူတို့ destroy kingdom ကသူတို့ရဲ့အဖေရဲ့ major topic ဟုတ်တယ်မလားမာနက်က steal kill and destroy နဲ့လာရဆိုတာလေသူ့အဖေရဲ့ major character ကြီးအရာကြီးอ่ะအဲသူ့အဖေရဲ့ major character ကိုလုတ်ဖို့အတွက်အုပ်စုနံပါတ်3အုပ်စုနံပါတ်3ကနေပြီးတော့စစ်သား9သိန်းကတက်လာတယ် here is the point အဲ့ဒီ9သိန်းထားပါတော့9သိန်းဆိုဘန်စကန်နဲ့ပြောတော့9သိန်း9သိန်းအပေါ်တက်လာပြီးတဲ့ခါကျလေကိုယ်လေအုပ်စု1ကလုတ်ပြီးွားလေထွက်သွားရအုပ်စု2ကဝင်ရောအုပ်စု1ကလုတ်ပြီးွားအုပ်စု3ကဝင်ရောတေးရောမြင်လားအဲ့ဒါ the way they works တအုပ်စုပါပဲကိုရှိလာမှာ3အုပ်စုလုံးကလာရင်ဈာလာဒါကြောင့်မလို့ဖခင်သခင်ကိုယ့် protection လောက်ထားပြီးရင်ယေရှုတင်ရမလားမတင်ရအောင်လားဖြေတင်ရ protection ပေးရင်ယေရှုတင်ရလားအချို့ကဖခင်သခင်ကိုယ့် protection ပေးရင်ယေရှုကမတင်တတ်ဘူးနော်နားလေလားဖခင်သခင်ကိုယ့် protect လုပ်ပေးတဲ့ protection ပေးအဲ့ protection ကိုယ့်ဖခင်သခင်ပေးရင်အရန်ယေရှုတင်ရတယ်ဆိုတာလေလူရဲ့ကောင်းထဲမှာရှိသေးလားရပ်သွားပြီနားလေလားအဲ့တော့ကိုယ့်ဖခင်သခင် protect ပေးတဲ့ကကိုယ်ဆောင်ရှောင်းပြီးအရန်ယေရှုတင်ရတယ်အခုကြည့်ဂျူလီယန်နဲ့ရှောရီပြောလိုက်တဲ့ခါကျတော့ life exchange ဆိုတဲ့ဟာကြီးကဘယ်မှာလုပ်နေတာလဲ churches တွေထဲမှာလုပ်တာဟုတ်လားမဟုတ်ဘူးလားဖြေဟုတ်ကဲ့ဆရာဟုတ်တယ်သူတို့ number 2ဖြစ်တယ်မမြင်ရဘူးမကြားရဟုတ်လား ESD IC အုံနောက်တွေသုံးခုလုံးပိတ်ထားရဲဆိုတဲ့ဟာလည်းဘယ်မှာပဲလုပ်တာလဲ church တွေထဲမှာပဲ church ဟုတ်လားမဟုတ်လားမှန်နေတယ်ဆ still kill destroy အကောင်လုံးလုပ်တာလဲဘယ်နေရာမှာပဲလုပ်တာလဲ churches တွေထဲမှာပဲလုပ်တာဟုတ်လားမဟုတ်ဘူးလားဖခင်ကြောင့်တွားတက်လေမတက်ဘူးသေးလို့တက်ဖို့အတွက်လေမင်းကျ AV ဆိုအရေးကိုကြုံနေပြီခံလိုက်ရတာဟုတ်လားတွားတက်ရင်တွေ့လိမ့်မယ်ဟုတ်လားဗမာဆိုရင်ဒီဖခင်ကြောင့်တွားတက်တယ်ဒီဘက်ဒီဖခင်ကြောင့်တွားတက်ရင်ငေါထလိုက်တာတိတ်လိုက်တာစကားလေးတင်စီပြီးပြောလိုက်တာကညှောလိုက်တာနေငါအတိုင်းပဲနောက်ဘက်ပြန်လို့နော်နေနေငါနဲ့ same class ဖြစ်သွားပြီဆွဲချပလိုက်ကောကိုဒီဘက်ကိုကိုသူ့ကိုသူကကိုကိုဆော်တယ်နော်နောက်ဘက်ကိုကိုကသူ့ကိုပြန်ဆော်တယ်နော်ဘာတပြန်ကြားတပြန်ညင်လားဘယ်မှာလုံနေရလဲဖခင်ကြောင့်နေမှာလုံနေတာညင်ပြီလားအဲ့တော့ကိုကောင်းထဲမှာသိရမယ့်ချက်ကမာနက် operating ဘယ်နေရာမှာလုတာလဲမာနက် operating ကယူရီးယားဖာကန်းမှာလုတာမဟုတ်ဘူးသီလားမာနက် operating ကဗမာတွေအတွက်ကိုဘယ်နေရာမှာလုတာလဲပြောမမာလူမျိုးများအတွက်ကိုမာနက်ကဘယ်နေရာ location ဘယ်နေရာမှာ operating လုတာလဲဆိုယူရီးယား Thailand Bangkok မှာရှိတဲ့ဖာကန်းတွေမှာလုတာမဟုတ်ဘူး prostitution ရှိတဲ့နေရာတွေမှာဗမာတွေအတွက်ကိုမာနက် operate လုတာမဟုတ်မာနက်ဘယ်နေရာမှာဗမာခရစ်ယာန်တွေအတွက် operate လုတာလဲ churches တွေတယ်မြင်လားအဲ့ကောင်းကင်မှာ clear ကဖြစ်နေအောင်ဆိုရမယ်အဲ့တော့ဖះเจ้าတက်ချင်းသေးတွေကိုရှင်းရမယ်ဟုတ်လားမဟုတ်ဘူးလားမယွာနေမယွာနေညင်ညင်နေနောက်တစ်ခုเนาะအခုဒါကတော့ဆရာကတော့မင်းတို့
ရှိတဲ့အချိန်မှာပြောပြနေဖခင်သခင်ဘယ်အချိန်မှာဘယ်လိုလာ Facebook တွေပိတ်လိုက်မလို့ဘာတွေဖြစ်သွားမလို့ဆရာနဲ့ကွဲသွားတဲ့အချိန်တိုင်းစစ်လိမ့်မယ်နော်ဒါ no doubt အာဒီဖျားစစ်တယ်နော်ကြားလားဒီဖျားစစ်တဲ့အချိန်တိုင်း Kingdom of Darkness ဘယ်လိုလွတ်လွတ်လဲဆိုတဲ့တုံ့ပြန်ကိုကိုလာပြန်ပြီးတော့ဖတ်ထားဖို့လိုလားမလိုဘူးလားဆရာနဲ့မတွေ့တော့ဘူးဆိုစစ်မှာနော်ဆရာနဲ့မတွေ့ဖြစ်တော့ဘူးဒါမင်းတို့နဲ့ငါနဲ့ကွဲွားပြီးမတွေ့ဖြစ်တော့ဘူးဟာနိုင်ငံရေးအခြေအနေတောင်ဖြစ်ဖြစ်အင်တာနက်တွေမရှိလို့ဖြစ်ဖြစ်ကဘာပြတ်သွားလို့ whatever it is မတွေ့ဖြစ်တော့ဘူးဆိုရင်စစ်တော်မယ်ဆိုရင်ငါဘာလုပ်ရမလဲဆိုရင်ဆရာရဲ့စာမဏေကိုကုန်ပြန်နာထားဆရာနဲ့မတွေ့တော့ဘူးကွဲသွားပြီးဆိုရင်စစ်ပြီဟဲ့ဒီပြားလေတရားစစ်တွေနာထမီကောင်းလိုက်တာဆိုပြီးတော့လေလွတ်ထားမယ့်အစားတွေထင်နေလားစစ်ကောစစ်ဖို့အတွက်ပါလို့လဲဒါလေးကျူလေးလဲဆန်နေဖြတ်ထုတ်လိုက်ကောတင်းဆိုသုံးလားမဟုတ်လားစစ်လိမ့်မယ်နော်တရားဥပဒေနားထောင်နေလို့အော်ရန်ကောင်းလိုက်တာခွန်ရလည်တာနေလို့မြောက်သူစစ်လိမ့်မယ်စစ်တဲ့ခါကျရင်သူပါလို့ဟဲ့အချို့ကအလိုမပြောရင်ပြောလိုက်ပါဖြစ်လို့ပတ်သက်မရမှာဆိုလို့အချို့သိအောင်ဆရာတွေအချို့ဆရာတွေကအဲ့လိုပြောလိုက်ဟဲ့သူနဲ့ကွယ်ဝိုင်းအဲ့ငါတို့စစ်တော့မယ်ဆိုအဲ့လိုပြောလိုက်ပါဖြစ်လေအလူငွေမရတော့ဆိုပြောရင်ဂျူလီယန်နဲ့ရှက်ရပါဖြစ်လေအကောင်လုံးပြောတာဟုတ်လားမဟုတ်လားဖြေဘာဖြစ်လို့လဲရှင်းရှင်းလေကိုလှုပ်အားနဲ့ကိုရက်ဒီနဲ့ကိုဝင်နေကိုနေနေတာလေဟုတ်လားမဟုတ်လားတခြားလူတွေရှေ့ကဘာမှမမိကို depending မှမရှိတာအဲ့တော့ပြောရတာပေါ့သူတို့ကကိုလိုအားနဲ့ကိုယက်တီနာမှာဟုတ်ပဲနဲ့တခြားလူတွေရဲ့အလူငွေနဲ့ယက်တီပြီးနေနေရတယ်အဲ့တော့သူပဲပြောရမလဲဟုတ်လားမဟုတ်လားဖြေအရင်ချင်းကဒီဘက်မှာဖျားသခင်ကကျူလင်နဲ့ရှာရုပ်ပေါ်မှာအတောင်နေတတ်ထားပေးတာဟုတ်လားမဟုတ်ဘူးလားဖြေအဲ့ဒါပဲအဲ့တော့ main point ကဘာလဲဒီတရားဟောချက်တွေနားထောင်ပြီးဒီတိုင်းနေမှာမဟုတ်ဘူးဖျားသခင်ကဘာလုပ်လိုက်မှာလဲခွဲထုတ်ပလိုက်လိမ့်မယ်ခွဲထုတ်ပြီးဘာလုပ်မှာလဲစစ်လိမ့်မယ်စစ်ဖို့အတွက်ကဖြတ်လိုက်ရတာမဖြတ်ရင်မရအောင်တို့နဲ့ပတ်သက်နေပြီးတို့နဲ့နေနေတို့ရှာ protection နဲ့ anointing ကစီးနေလားစီးနေတော့မင်းတို့ဘာမှစစ်လို့မရအောင်အဲ့တော့ဘာလုပ်မှာလဲသူဖြတ်ထုတ်ပလိုက်မှာပဲဖြတ်ထုတ်ပြီးတဲ့ခါကျရင်သူစစ်လိမ့်မယ်ဒါ main ကောင်ပြောပြထားတာဟုတ်ပြီနော်ဆိုတော့ဒီနေ့ကတော့အရန်ဝန်တာလို့ဒီ live ကိုလွှင့်တာဘာဖြစ်လို့လဲဆိုတော့တလောက်ရှားပါတဲ့ခေကြီးဈေးတွေဆိုတာကုန်စည်နှုန်းပမာမှထောင်တက်တာလေလူကမနဲ့မလို့သမင်းကြော်ပဲစားရမှာလားကော်ဖီပဲတားရမှာလားဘာမှမလုပ်ဖ ೇನೆ rice cooker သမင်းကိုတက်ထားပြီးကြောက်လေးနဲ့အိမ်မှာကြော်စားရမှာလားဆိုတော့တည့်တည့်စဉ်းစားနေရတာခေါင်းလောင်ကြိုက်တယ်ဟုတ်လားမဟုတ်ဘူးလားပတ်စံမှားမသုံးဘူးပေါ့လေနားလေလားအင်းအဝတ်စားဝယ်နေလားဒီထရာဝတ်စားဝယ်တဲ့အချိန်မဟုတ်ဘူးအဝတ်စားလေးရှိတဲ့နှစ်စုံသုံးစုံတွေပတ်ဝင်နေရတာဟုတ်လားမဟုတ်ဘူးလားအစာကိုပဲဝင်ဖို့အတွက်ကိုလုပ်နေတာပဲဟုတ်တယ်မလားအဲ့ဒီအချိန်မှာဒီလောက်တောင်ဂျူလီယန်နဲ့ရှရာတိတယ်အကုန်လုံးအဲ့တော့သူတို့တိတော့ဘာဖြစ်လဲဟိုဖိုးကြီးအဖွားကြီးအတွက်ကအမြန်ကိုအဲချန်ကိုအကုန်လုံးတောင်းဟုတ်လားမဟုတ်ဘူးလားအဲ့တော့ဒီနေ့ဒီ live ဖျံနေ officially ကျေးဇူးတင်ကြောင်းပြောချက်နေဘယ်သူတွေကိုကျေးဇူးတင်လဲဆိုရင်အကုန်လုံးပဲเนาะဒီဝယ်ဖို့အတွက်ကိုသွားလုပ်ပေးတဲ့ဂျော့ဆိုဟန်ကိုအရင်ဆုံးစာပြီးကျေးဇူးတင်တယ်ကောင်းလေးရတက်တက်လေးဒါပေမဲ့လုပ်ပေးတာလေအကြီးကြီးဟုတ်လားမဟုတ်ဘူးလားအရင်ကျေးဇူးတင်ဖို့ကောင်းလေဒီကောင်းလေးကိုအားသူလုပ်ပေးတယ်မခိုင်တဲ့သာထုံးကျေးဇူးတင်ပါတယ်။နောက်ဆုံးလာခဲ့တဲ့ Angels တွေကျေးဇူးတင်ပါတယ်။ Arch Angels တွေကျေးဇူးတင်ပါတယ်။222 Guardian Angels 444 Arch Angels ဒီ case မှာ444လည်းပါတယ်222လည်းပါတယ်နှစ်ခုလုံးပါတယ်ဟုတ်လားမဟုတ်ဘူးလား။နောက်ဆုံးဟလာဒီ4722ဘူးရေအတွက်ကိုရသွားအောင်လှုပ်လိုက်တာဘယ်သူကလှုပ်ပေးရလဲ222ကလှုပ်တာ Guardian Angels တွေလှုပ်တာငါတို့ရှိတဲ့ Julian ဆိုတော့သူတို့ပြောတာဟုတ်လားမဟုတ်ဘူးလား။နာထား D healing project ရွှေရနဲ့မှာ guardian angels တွေပါတယ်ဆိုတာကျူလင်နဲ့ဆက်တိလိုက်တဲ့အချိန်မှာမောလိုက်တာဟဲ့ဘုရားလည်းတရားအောင်ပဲဒါမို့သူတို့ guardian angels တွေအကြောင်းပြောလိုက်ရင်ငါ prophet ကနာမည်ရောက်သွားမှာနော်ငါ့ရှို့အလူငွေတွေရောက်သွားမှာပေါ့ငါ့ရှို့လူတွေရှာလာထားတဲ့ attention တွေ credit တွေရောက်သွားမယ်ငါမပြောဆိုရင်စိတ်ရှိလာပြီတင်ပြီးရတာလားဂျေဇုတရားတိတတ်တာရှိလားမရှိဘူးလားဟဲ့အကောင်ကပြောတာဟုတ်လားမဟုတ်ဘူးလားဖြေ Guardian Angels တွေကိုကျေးဇူးတင်ပါဆို posting ကိုလည်းလွှင့်နေဓာတ်ပုံတွေလည်းတင်နေအခု live လည်းလွှင့်ပြီးတော့ပြောတယ်မြင်လား Dr. Julian ဘယ်လိုလုပ်လဲအဲ့တော့ all the glory and credit goes to me ဆိုတာကိုလုပ်လာမာသာသနာရေးဆရာကြီးစားရမှာဖြစ်လဲမလင်းအင်္ဂလိပ်ခီးစဉ်ထွက်တာသဘေသနာတက်လာလို့တို့မှရှင်းပြလိုက်ရသေးတယ်အောက်ကလူတွေအကုန်လုံးကပြောင်းလဲအောင်လုပ်ပေးတဲ့ဟာကိုအဲ့ဒီဆရာမကသူ့ကြောင့်ပြောင်းလဲရဲ့ဆိုတဲ့ဟာကိုမပြောပေးလို့ဆိုပြီးစိတ်တေကောက်ပြီးစိတ်တေဆိုးသွားတာဒါမဲ့အောက်ကဧဝံဂေလိခေတ်စဉ်သွားတာသူသွားတာမဟုတ်ဘူးလေအောက်ကဟာတွေသွားတာလေဒါမဲ့ तू က leadership ပေါ့ तू ကြောင့်ပြောင်းလဲဆိုတာပြောပြရမှာစောက်စရာ all the glories and credit comes to me ဆိုတာလောက်လိုက်တာညာလေလားစောက်စရာကြီးနော်မြင်လားမြင်လားဆရာမက leader လုပ်ထားပြီးတဲ့ဟာကြောင့်ဒါဆရာမရဲ့ leader အောက်မှာနေလို့အားလုံးကပြောင်းလဲလာတာဆရာမကိုချီးမွမ်းမယ်ဆိုသူ့ကိုမချီးမွမ်းခဲ့လို့စိတ်တေဆိုးတာစောက်စရာကြီးအဲ့တော့ဗာလေအလုံးက Sunday School level မှာခလေးကလားဇက်ကာကပြီးတော့စိတ်တွေကောက်တာကြီးလုပ်နေကြတာလေဟုတ်လားမဟုတ်လားနောက်ဆင့်ရှိလားဖြေ။ဆောင်းကြီးပါရတော့ပိတ်လားဖြေ။ဒါလုတ်เสียလား
ဒါဖះနိုင်ငံတော်တည်ထောင်နေတာလားရုပ်ရှင်ရိုက်နေတာလားစိတ်ကောက်နေလားဆုံးဆုံးခံရိုက်နေတာလဲဟုတ်လားမဟုတ်လားဂျူလီယန်နေရှယ်ရုတ်ကြတာအဲ့လိုလုပ်လားဟမ်အမ်ဂါဒီယန်အင်ဂျင်စီပါတယ်ဒီဟလာဟီလင်းပရောဂျက်မှာဆိုပြောလားမပြောဘူးလားဘာဖြစ်လို့သူထုတ်ပြောလဲဂျေဇူတရားကိုဂျေဇူတရားကိုသူပြောတယ်အဲစကားတကောစိုက်တဲ့ဘာသာကိုကွယ်လို့ရတယ်စိုက်တဲ့ဘာသာကိုကွယ်လို့ရတယ်။အော်ဘာဘာသာမှမဲ့လို့ရတယ်။စိုက်တာလို့ရတယ်။ But high vibrational being ဖြစ်ပေါ်ကဘာလဲ။အရေးကြီးဆုံးလဲ။ဂျေဇူးတရား gratitude ဆိုတာသူပြောခဲ့တယ်။ဟုတ်လားမဟုတ်ဘူးလား။နောက်တစ်ခု။စိတ်လူခြင်းအကျုံ၅ခုဆိုတာသူသင်ပေးလိုက်လားမသင်ပေးလိုက်ဘူးလား။ဘဝကိုကွဲတာပဲမာသာသနာမှာအဲ့စာပဲကြည့်ထုတ်။သူတို့ group တွေရှိတယ်။အဲ့ထဲမှာထည့်ဒီမှာကြည့်ပါဦးနဲ့သင်နေတဲ့ဗုဒ္ဓဘာသာရဲ့ဆေးလူချင်းဆေးလူလုတ်တဲ့ငါးပါးပေါ့နော်ဒါရီနှုတ်ကပတ်တဲ့လဲလုံးဝမညီဘူးတဲ့ဆေးလူရင်ဒါမျိုးဖြစ်မယ်လို့ကျမ်းစာရဲ့ဘယ်နေရာမှာရေးထားလို့လဲဘာမှမပြောအခု live stream တစ်ခါရှင်းပေးလိုက်မယ်ဟဲ့အဲ့ဒီဆေးလူချင်းအကျုံ၅ခုပါလေနေဗုဒ္ဓဘာသာဖြစ်နေသည်ဖြစ်နေမှနေဗုဒ္ဓဘာသာဖြစ်ဖြစ်မာဒစီကူအဇင်ဘယ်နေဝင်လာလဲသူဟုတ်နေဟာနေဗုဒ္ဓဘာသာဖြစ်ဖြစ်နေဟာနေမွတ်စလင်ဖြစ်ဖြစ်နေဟာနေဟိန္ဒူဖြစ်ဖြစ်နေဒီစေးတွေကိုနေမှန်ကန်နေစိတ်စေတနာပြင်းပြစွာနေနေသွားလူရင် God the Father လေဗုဒ္ဓဘာသာဆိုလဲနေကို8 blessing ပေးမှာပဲခရစ်ယာန်ဆိုလဲနေကို8 blessing ပေးမှာပဲဟိန္ဒူဆိုလဲနေကို8 blessing ပေးမှာပဲဟုတ်လားမဟုတ်လားဖြေအဲ့ဒီ thinking ရှိလားရှင်အဲ့ဒီခုနစဉ်းစားနေတဲ့အဲ့ဒီကို credit တွေနဲ့ခုံစားနေတဲ့ဓမ္မပညာတတ်နေတဲ့အုပ်စုတွေမှာ God the Father ကဘုရားဘာသာကြီးလေ blessing ပေးနေမဟာမစိုက်တော့ဟဲ့ဘုပေးပေးတယ်ဟိန္ဒူကလားအယုတ်ကြီးနဲ့နွားနို့ရေလောင်းနေတဲ့လူလေသွားပြီးတော့သူပြားပေါ်မှာရွှေရည်နဲ့နေပေးတဲ့အခါမှာ God the Father blessing ပေးလားမပေးဘူးလားလက်ခံလို့ရလားမရဘူးနော်မဟာမသွေးတွေပြက်လားအဲ့တော့စာအုပ်နောက်ကပြက်နေဟုတ်လားမဟုတ်ဘူးလားဖြေ God the Father မအားလို့ပဲ blessing ပေးရမှာနော်ဗုဒ္ဓဘာသာရဲ့ blessing ပေးရင်မအားလို့မတိုက်တော့မွတ်စလင်တွေ blessing ပေးရင်မအားလို့မတိုက်ဟဲ့မွတ်စလင်မအားမကြားစေတော့ဟဲ့ဘာဖြစ်ကုန်တာလဲအဲ့တော့ဘာဖြစ်နေလဲလမ်းလွှဲပြီးသွေးပြက်ပြီးယူနေဆိုတဲ့စကားကိုမြင်လားဒီအလူကိုဒေါက်တာဂျူလီယန်နေရာမှာမွတ်စလင်တယောက်ကလှုပ်ရင်လဲစိတ်နှစ်ပြီးတော့လှူရင်လဲ God the Father ရဲ့ blessing ရမလားမရဘူးလားဖြေဟိန္ဒူတယောက်ကရောဆေးရနေရာမှာဝင်ပြီးအကြီးအကျယ်သူစေတနာစိတ်တည်းနဲ့လှုံရောသူ blessing ရမလားမရဘူးလားဖြေအဲ့တော့ခရစ်ယာန်နေကောင်းလားဗာလဲဟိန္ဒူဆိုလုံးဝ blessing များဗုဒ္ဓဘာသာဆို blessing များငါတို့ခရစ်ယာန်နေပဲ blessing ရမယ်ဆိုနေဟာလူမျိုးရေးလုံနေတာဟုတ်လားမဟုတ်ဘူးလားနေအောင်တော့ကြည့်ရပါဖြစ်နေတာလေသွတ်သွတ်ခံပြက်နေတာအဲ့တော့ခုနပြောတဲ့စေးလူကလေငါးခုရတဲ့အခါမှာစံစာထဲမှာမရေးထားဘူးလို့ပြောတဲ့အခါမှာအဲ့ဒီလူတွေရဲ့စဉ်းစားတဲ့ thinking ညာလုံးဝကိုလွဲဝါတာနားလေလားအဲ့တော့စေးလူငါးခုကလေဗုဒ္ဓဘာသာလုပ်လေဗုဒ္ဓဘာသာရတယ်ခရစ်ယာန်လုပ်လေ God the Father ခရစ်ယာန်ပေးတယ်ဗုဒ္ဓဘာသာလုပ်လေဘုရားသခင်ကဗုဒ္ဓဘာသာပေးတယ်ဟိန္ဒူလုပ်လေဘုရားသခင်ဟိန္ဒူကိုပေးတယ်ဟုတ်လားမဟုတ်ဘူးလားဟဲ့ဘုရားသခင်ဟိန္ဒူတွေဘာလို့ပေးရလဲမမကြိုက်ဘူးဆိုတာဘာဖြစ်သွားတာလဲဘာဖြစ်လာလဲဒီလားငါတို့ကလူလူဇနိဟာတွေအကုန်လုံးစောင့်စင်းမရှိအောင်နော်မားရုပဲဆိုသူရတက်သွားဖင်အောက်ကလေဖင်စအိုအောက်ကလေမူလီကြက်ခံထားရတာဖြစ်သွားတာလေစောင့်စင်းမမရှိတာပေးတာပဲလေဘုရားသခင်ဟုတ်လားမဟုတ်ဘူးလားဗုဒ္ဓဘာသာလူလည်းဗုဒ္ဓဘာသာပေးတယ်ဟိန္ဒူလူလည်းဟိန္ဒူကိုပေးတယ်မွတ်စလင်လူလည်းမွတ်စလင်လူဘာဘာသာမှမကိုးကွယ်တဲ့ ATS ကလည်းအလှူအကြီးလုံးလည်းသူ့ blessing ရမှာပဲဟုတ်လားမဟုတ်လားမရရဘူးအဲ့ဒါပါလေဒီလားခုနပြောလိုက်တဲ့ survivor mode start the way thinking the runner which is Padma Sato ဖះကနင်ပါကိုးကွယ်ရလဲကြည်တာမဟုတ်ဘူးနင်ပါလောက်တာလေနင်ရဲ့လောက်ရက်မှာဘလောက်တောင်နေ sacrifice တွေပေးပြီးလုံနိုင်လဲပုံမှန်မူတည်ပြီးတော့နင်ကနေစိုက်တာကိုးကွယ်လို့ရတဲ့ငါ blessing ပေးတာဆိုဟုတ်လားမဟုတ်လားဖြေအဲ့မပေးအောင် thinking ကြီးအုံနောက်ကြီးပြက်နေတာဟဲ့ဖះသခင်ဗုဒ္ဓဘာသာရေး blessing ပေးလား share ပေးတယ်ဒေါက်တာဂျူလီယန်သခင်ယေရှုမွတ်စလင်တွေကို blessing ပေးလား share ပေးတယ်ဒေါက်တာဂျူလီယန် Holy Spirit Hindu တွေကို blessing ပေးလား share ပေးတယ်ဒေါက်တာဂျူလီယန်ဗုဒ္ဓဘာသာတွေကို God the Father blessing ပေးလား share ပေးတယ်ဟဲ့ဘာလို့ပေးရတာလဲဒီမှာဖြစ်သွားတာလဲညတာပြပြီး blessing ပေးပြီးမှခေါ်လို့ရတာဟုတ်လားမဟုတ်ဘူးလားငါဟဲ့ဆိုပြီးဖိလန်ပြလို့ရလားဒီဖျားပြီးတော့သူတို့လုပ်တဲ့ဟာတွေအကုန်လုံးကကောင်းတဲ့စိတ်ဓာတ်တွေကောင်းတဲ့ attitude တွေနဲ့လုပ်ထားတာလေ blessing ရမလားမရဘူးလားဖြေခိုင်တင်စာထုံးနောက်မှာ rapture မှာထမင်းစားတဲ့နေရာမှာ euro column တွေမျက်လုံးအောင်ပြုတ်ထွက်သွားမှာဟုတ်လားမဟုတ်ဘူးလားဖြေသူ့ကို directly ခြင်နာဘာသူလဲ God the ပါလေသီလာ
ဆောက်အုံနောက်ကြီးပြက်တာတွေနဲ့ run နေတာမြင်လားဘာဖြစ်လို့သူတို့ရဲ့ life မှာမှန်ကန်တဲ့ thinking မရှိဘဲနဲ့စောက်အောင်တော့ဖြတ်ခါရလေ Holy Spirit ကိုလုံးဝမလိုဘူးဆိုရယ်မြစ်စရာစိတ်ချောက်တောင်းမယ်တော့ရင်မြင်လား which is Virginia ချင်းမကြီးရဲ့ type အကုန်တူတူတည်းပဲဟုတ်လားမဟုတ်လား one way or other မှာတော့တူတာကြီးပဲအဲ့တော့ခေါင်းထဲထည့်ထားမှာကသူမြော်ဘာပေါ်မှာအလှူလုပ်ရင်လေအလှူလုပ်တဲ့လူတိုင်းကိုဘုရားသခင်က blessing ပေးတာပဲမွတ်စလင်မလို့မပေးဘူးဆိုတာလို့ရလားဆိုတော့ဘုရားသခင် तू အလှူလုပ်နေဒါပေမဲ့မွတ်စလင်တော့မပေးရဘူး hey ตุ๊ปติโอคานี่ล่ะเฮ้ฮู้ล่ะบ่กูล่ะพี่สับหญ้าตัดล่ะสับอตรีขอมั่นล่ะมีเสียสิทธิ์ดิมาล่ะว้าพี่แล้วลงไลน์ဟုတ်ดิจูเลียนแลเซียยี้ท้าเนี่ยซีอลูลุเตะคามาย่าได้อโจงากูสว่าเลยเฮ้มาเต็มมากูลูกาโยกาเนี่ยมาดีบุลเลตบัตเตอร์ชาลงไม่เอาบุลเลตบัตเตอร์ชานี่เฮ้ดิอป่อยนี่ตัวชานี่ไหวนี่ช้าอ่ะหมอดีซี้หลู่ได้คามาดีอโจงงาจะยายลูกดร.จูเลียนပြောလိုက်တဲ့ခါမှာလေမေတ္တာစေနာနဲ့ထားပြီးတော့หลู่ว่าတာหลู่ပြီးကိုယ့် life တွေကိုယောက်လာလာဆိုတာကြည်ရတာဟုတ်လားမဟုတ်ဘူးလားသူများကိုသူတို့หลู่လာပြောหลู่လာဟဲ့တခါမှာခရိယန်နေหลู่ရယ်ဆိုလဲတခါမှာမတွေ့ဘူးเนาะတခါတွေ့ဘူးခရိယန်ဆရာတွေကောင်လုံးသူတို့အိတ်ထဲကိုထည့်တာပတ်စံနေကောင်လုံးအဲ့ဒါကြပြပြပြထင်ကြီးတာအကဒီယန်နေထုတ်ပြီးတော့သူများတွေကြွေးဒေါက်တာလူဂျူလီယန်နဲ့သူသားไซพูสเฮเลบไลท์ดาบาเปบาเปสยอกาฤตฤล่ะจ๊อกเสียอีดิติงกิงจีบาဖြစ်နေอ่ะလေလွယ်နေอ่ะပတ်စံအိတ်ကတည်းထည့်ပြီးသူများမလူတဲ့ဆရာကြီးကြတော့လေအရန်အထင်ကြီးပြီးလေးစားပြီးမျက်နှာပြီးကာတော့တာရင်းနေကိုအိတ်ကတည်းကနေထုတ်ပြီးတော့သူများတွေပါဇက်တွေထမင်းထဲလူကြတော့လေမမရိုင်းပြောတာဘာကိုတွေ့ရမလဲပြောဘာကိုမြင်ရမလဲပြောသူတို့ရဲ့အုံနောက်တွေကောင်းလောကဘာဖြစ်သွားပြီလဲဖြတ်ခံလိုက်ရပြီမြင်လားဖြက်အောင်အောင်နောက်တူမယုံရင်လေအဲ့ဒီအုတ်တေကိုလေထားပါတော့စာမွေးဖြစ်မယ် LCCI 2တို့ဟလာဒီ accounting courses တွေတမမို့ nursing courses တွေတောင်း management courses တွေစာချက်ခိုင်းနှစ်နှစ်တောင်တက်ရမယ်နော်စာအုပ်ချက်ခိုင်းဘာသာလေးခုတပြိုင်တည်းချက်ခိုင်းမယ်လေးခုပြန်တစ်ခုပဲချက်ခိုင်းမှာစာမွေးအောင်မယ်ထင်လားစာချက်လို့ရသေးတယ်ထင်လားဖြေမိကုံက main point ရပါလေစာချက်လို့ရသေးတယ်ထင်လားဖြေစာချက်လို့ရအောင်မထင်လားမိကောင်ကရှင်းရှင်းလေးစာချက်လို့ရမယ်ထင်သေးလားပြတ်သွားပြီအောင်ချီအဲ့ဘသူဘာဘသူတွေထည့်လိုက်တာလဲဖခင်เจ้าနေရာပဲလေ group 1ထည့်တာလေ live exchange baby bayo hey ငါ nursing စာမွေးသူနာပြုတ်တဲ့စာမွေးဖြစ်ဖို့လေငါစာချက်တာဘလို့မှစာချက်လို့မရတော့ဘူး live exchange ကိုရအောင်အောင်မြန်ထက်တာတွေစာချက်တွေဟာတွေအကုန်လုံးပါသွားပြီခိုးဘက်ထဲကိုဘက်က live view ကိုအသက်ရှင်နေရတာကြားလိုက်စကားကိုငါသူနာပြုစာမွေးငါနတ်သမားဖြစ်စနေ RN registeredness RN ဖြစ်စနေနတ်သမားငါဖြစ်စနေငါစာမွေးဖြူငါစာစာပြတ်ဖို့ငါထန်လေးထန်လေးကိုဟဲ့ငါဘလို့မစာချက်လို့မရတော့အိမ်မသိပြတ်တာဟဲ့ငါဘလို့မစာချက်လို့မရတော့ငါဘလို့မစာရဘလို့မအကောင်နဲ့မဝင်တော့သူကြီးပြတ်တာအဲ့အချို့ကသူပြတ်လို့ပြတ်မလို့မသိဘူးဘာဖြစ်သွားလဲအဲ့ဒီအချိန်မှာကိုစားတက်နိုင်နေဆိုရယ်ကိုရဲ့အုံနာရဲ့ capacity ထပ်တာတွေ decisive ဖြစ်တာတွေတော်တော်လက်လက်ပေါ်ပေါ်ဘာဖြစ်တာတွေကျမ်းမာတန်ဆွမ်းတာတွေအမြင်အာရုံတန်ဆွမ်းတာတွေ blessing နဲ့ blessing နဲ့ဖျားကင်ပေးထားတယ်စားတက်ဖို့မီးပေးထားတယ် lighting တွေပေးထားတယ်စာရေးကိရိယာတွေပေးထားတယ် iPad တွေ iPhone တွေဖျားကင်အကုန်လုံးပေးထားတာတွေအကုန်လုံး live exchange ပါပါဘကမြင်လိုက်လိုက် live exchange လောက်တိုင်းယူကြည့်လိုက်အဲ့တော့စဉ်းစားကြည့်လေစိတ်နဂတ်ဖောက်ဆိုပြီးဖောက်ဝင်လိုက်တဲ့အချိန်မှာဒီ Kingdom of Darkness အလုပ်တဲ့သုံးချက်ကိုပြောလို့ရသွားတယ်ဟုတ်လားမဟုတ်ဘူးလားဖြေတို့အသက်48နှစ်နားဖောက်မဲ့အသက်ရွယ်မဟုတ်ဘူးဘယ်တော့မှလည်းနားဖောက်ဖို့စောင့်ဆင်းတာမရှိဘူးဟုတ်လားမဟုတ်ဘူးလားဖြေတို့ live ဆက်စားခြင်းမှာပြောခဲ့တယ်လေရုံးမှာအလုပ်လုပ်နေနေထိုင်နေနေအလုပ်လုပ်နေရင်းနေနောက်ကပ်ပြီးတော့ပြောတာနဂတ်တော့ဖောက်နေတယ်စိတ်နဂတ်ဝေးရမှာဆိုဒုံတန်းဆိုပြီးဟင်းဆိုပြီးလန့်သွားတာဘယ်နာဖောက်မလဲမသိလို့ event နဲ့ဖြိုးဖို့ဖုန်းကောက်ဆက်ရဟဲ့သမီးငှောင်းနာဖောက်ချင်လို့ဘယ်နေရာလောက်ရမလဲဆို event ဖြိုးပြီး class မှာဖောက်ဆိုပြီးတို့ကလေဘယ်နေရာဖောက်ဆိုပြီးအကုန်လုံးပြောပြတာစိတ်အားဖောက်ပြီးသုံးပတ်လောက်ထိနည်းနည်းနာမယ်ဟိုတို့ထည့်ထားပြီးငကက်လေးကိုအတူလေးကိုခဏထည့်ထားအစင်အစင်ငကက်အစင်အားတွေကမှထည့်တို့ကပြောပြတာဒီနေ့ပြောပြတယ်နော်မနေ့ဖြစ်နေ10နာရီလဲကြာလဲကြာဒိန်းဆိုကျူလင်းလဲဆန်နာနဲ့ဖက်လုံးပတ်ပြီးတော့ပိုစင်လဲတင်လိုက်ကောဖြိုးဆိုမျိုးလုံးလုံးလုံးလေးအပြုံထွက်လာပြီးပြုတ်ချပါလားစိုက်ရတယ်ဖောက်လိုက်ပြီးဆိုလမ်းဖြန့်ကုန်လာကုန်လုံး48နှစ်ပြည့်တော့မယ်ဒီသက်ရမှာငကက်ဖောက်တဲ့သက်ရမဟုတ်သို့တော့ prophet တွေလုံးလားလာဖြစ်ခိုင်းကုန်လောက်တာဟုတ်လားမဟုတ်လားခိုင်းကုန်လောက်တဲ့ဒီဘက်က prophet တွေကြာအထင်ကြီးပါဘူးဟိုဘက်ကဓမ္မပညာဆရာကြီးကြာအထင်ယုံရင်ကြီးတာ live exchange ကိုဟိုဘက်ကလုံလိုက်တာသ
တော့လမ်းမပူလားဒီဘက်ကကြတော့ဗာဖြစ်တယ်လူတွေကိုမြေတောင်မြောက်ပြီးပြိုးထောင်နေမြေတောင်လေးမြောက်ပြီးနော်လမ်းမပူလားမမြင်တော့ဘူးတွေ့လားအဲ့တော့ကြည့်ဒူအသက်49နှစ်မှာနေထိုင်ငကထပောက်တဲ့အခါမှာစဉ်းစားဒီလူကဂျူလီယန်အက်ရှာဘာလုပ်လို့သူဘာလုပ်လို့သူ့မှာကုန်ရည်ပဲချက်တွေရှိတယ်သူ့မှာ record တွေကုန်ရှိတယ်ဒူအသက်49နှစ်ပြည့်တော့မယ်အခု September ဝင်တော့မယ် October November November 17ရက်နေ့ဆိုဒူ49နှစ်ပြည့်ပြီယောက်ျားတယောက်က49ကြီးမှာငကကြီးထပောက်လာတာအဲ့ဒါကြီးဟဲ့ဟိုဘယ်ပြောမလဲခုံစာပြီးဗန်းစကားနဲ့ပြောမယ်ခုံစာတဲ့စကားနဲ့ပြောမယ်မိကိုကိုဆင်းရဲတဲ့စကားနဲ့ပြောမယ်ဆိုဟောရှေယာဖာသမဖေကိုတက်လို့တလို့ပဲဂျူလီယန်နဲ့ရှာလို့49နှစ်ပြည့်ကနေမှာငကတိဖောက်ပြီးစိတ်နေဝင်ရတယ်မြင်လားအဲ့ဒါပဲမြင်လားဒါပေမဲ့အဲ့ငကတိဖောက်ပြီးတော့လေစိတ်နေဝတ်တဲ့ခါမှာဘာအောင်မြင်သွားတာလဲအကုံဖို့သူ့စကားကိုနားထောင်ပြီးတော့လေသူဘာဖြစ်လို့ဂျူလီယန်နဲ့ရှာကိုဒီလို4.85 4.85 correct ရှိတဲ့စိတ်ငကကိုဝက်ခိုင်းပြီးတော့အဲ့ပုံစံကိုတင်ခိုင်းတာလေဟိုမှာရှိတဲ့ Virginia မှာရှိတဲ့ချင်းနေအထက်မှာထားတဲ့ဟောက်သူပေါ်ထုတ်ဖို့အတွက်တင်ခိုင်းလိုက်တာဟောက်လားမဟုတ်ဘူးလားဒီဖျားအရန်တော်တယ်နော်ကိုဘွားနေကိုမြင်ရတဲ့ဟာကြီးပဲဒါဒီ real life ဒါတို့ရဲ့ testimony ဒီ life ကတို့ရဲ့ testimony တို့ရဲ့ testimony ဒီ life က prophet ကို now ဖောက်ခိုင်းလိုက်ပြီးတဲ့ခါကျတော့မှလေသာသနာထဲမှာဖုံးထားတဲ့ဟာတွေအကုန်လုံးကိုလေ Holy Spirit လှန်သွားတာဟုတ်လားမဟုတ်ဘူးလားဘယ်အချက်ထိကိုပါလှန်သွားတာလဲ survivor mode ဆိုပြီးတော့လုပ်ထားတဲ့ဆိုတဲ့ topic ထိကိုပါလှန်ထပ်လိုက်တာဟုတ်လားမဟုတ်လားဖြေတကယ်တော့ငါ့ကိုကိုယ်ကနားမပါဘူးသူတို့တွေကဘာလုပ်တာလဲတကယ်တော့ဖះကိုလို့တော့လုံနေတယ်ဟဲ့ရဖို့ခေါ်သွားတယ်လေလိုက်သွားလိုက်တာပေါ့ပျော်လားဆိုတော့အဲ့လည်းမပါဘူးအေးအဲ့ဒါဘေးမှာရှိဟာရနေထောင်လဲအေးသူ့ item လိုက်ခိုးပြီအဲ့လည်းမပါဘူးဒီဖြစ်ကုန်အ item နေလိုက်ခိုးတာဒီဘက်ကလေတွေ့ကျွန်လုံးသိတော့မယ်သီလားအသက်တွေပါတော့မယ်နည်းနည်းပဲတို့ရယ်တက်ချင်လို့သိတော့မယ်ရွာနေတာဒီဘက်ကဟာအကုန်လုံးอ่ะဘာဖြစ်လဲ real life ကြာနှစ်တထောင်မှာစမှာလေဟုတ်လားမဟုတ်ဘူးလားအင်္ဂလိပ်ကမစားသည်သူများရပြော live begins at 40 Julian ရပြော live begins at 10ထောက်တကယ် live ကြရမှာသာမဖြစ်လို့ဒီလားဖျားနှစ်ယောက်နဲ့တွေ့မှာလေ Holy Spirit ရှိရလောက်လားမဟုတ်လားအချိန်တိုင်းဆရာ Holy Spirit နဲ့ရန်ရင်းနေတဲ့တကယ်ရှိရအဲ့တော့ဟိုနှစ်တန်တိုင်း Julian နဲ့ Holy Spirit နဲ့ရင်းနေတဲ့အချိန်နဲ့စကားပြောတာနည်းနည်းလေးရှင်းလိုက်ပြီတကယ်ရှိနဲ့ပိုရင်းနေမဲ့လို့ဟိုတယောက်ကပြောနေမှာဟုတ်လားမဟုတ်ဘူးလားအစိတ်ဆုံးမှာဘယ်မှမသိဘူးပြောနေမှာအဲ့တော့ပြောလေဟဲ့အဲ့လိုဟုတ်လားဖျားနှစ်ပါးလိုပြောမှလားဆိုသူတို့တွေကဖျားတွေတကယ်ရှိရဆိုသူတို့ယုံလားယုံမယုံမနဲ့ကိုယ်ကိုယ်နေတာမြင်လားတကယ် life ကမှနှစ်တထောင်အဲ့ဒါမှကို life ဘာလုပ်မလဲသူတို့ဖျားနှစ်ယောက်ဘာလုပ်တယောက်တည်းမဟုတ်နှစ်ယောက်လုပ်ပါလေဖျားနှစ်ယောက်ဘာလုပ်မလဲ no one knows ဟာအကြီးကြီးလေတကယ် exciting ဆိုတဲ့အချိန်ကြီးလေတေတော့မေပြောတာဒီဘက်မှာလေသွားကျင်နေတာလေထွန်းထွန်းလူနာဖင်ဖင်ကလေခါနေပြီးသွားကျင်လို့ဒီမှာဘာဖြစ်လို့လဲတကယ်ကိုတွေ့ရမလဲဘလောက်ချိုးလေဘလောက် oh my god ကောင်ပွတ်တော့ကောင်မိုင်းမှာအဲ့တော့ဒီဘက်ကဒီခုနပြောတဲ့ brain wash လုပ်တဲ့ချင်းမာကြီးလာတဲ့ခါကျတော့ဘာဖြစ်သွားတာလဲဘလောက်လဲမပါဘူးအော်သူကလေ heaven ခေါ်ရတော့လေဟို anti rock မကောင်းတက်လုလိုက်သွားပေးတာပေါ့နော်ပြောလားဆိုတော့အဲ့လောက်ထိ exciting မဖြစ်ဘူးဟဲ့သူမဖြစ်တာနဲ့သူများကလည်းမဖြစ်ခိုင်းတာနော်စသင်းရောက်တဲ့ကောင်မှမဖြစ်ဘူးဖះကိုတွေ့ရလည်းလားမဟုတ်ပါဘူးဟိုလိုက်သွားဆိုလည်းလိုက်သွားလို့ရပါတယ်ဟို rap ချမှာတက်တော်တက်တော်အဓိကပါလေအဓိကလေဟိုရင်ထဲမှာရှိတာဖုံးထားတာနော်ဗမာစသင်းစိုးရင်ထဲမှာရှိတဲ့ဟာပါလေအပေါ်မခေါ်ရမလားစံကက်တယ်မလား plan B ကိုလှန်ပလိုက်မှာနော်အဓိကထမိန်ကိုလှန်ပြီးထမိန်လှန်နားရတဲ့ထက်နေကတ်ကိုထုတ်လိုက်ပြီး plan B ဆိုတော့ပြတ်ပလိုက်မှာဖះကိစမအောင်မင်းနေလေ Survivor mode နဲ့ Survivor mode နဲ့ Survivor အလုံး brainwash လုပ်ထားပြီးသား Survivor mode ဆိုတာအဲ့တော့အဲ့ဒီ Survivor mode နဲ့ brainwash လုပ်ထားတယ်ဆိုတာပေါ်ထုတ်ဖို့အတွက် prophecy ဖြစ်တဲ့ Dr. Julian Nash အသက်ကြီး49ရက်နေမှာစောင့်နှားอยู่တော့ဖောက်ခိုင်းလိုက်တာလေဟုတ်လားမဟုတ်လားဖြေဟုတ်တယ်ဟုတ်ဒါတွေဖြစ်လာမယ်ဆိုတာဒီနားဖောက်နေတဲ့အချိန်မှာတို့သိလားမြင်လားနားဖောက်ပြီးတော့ UK စိတ်နဂတ်ကိုဝယ်ပြီးဝက်လိုက်တဲ့အချိန်မှာဟိုဘက်မှာအကုန်ထွက်လာတာဟုတ်လားမဟုတ်လားပေါ်ထုတ်လိုက်တာအဲ့ဒါလေးလုံနေတဲ့အချိန်မှာတစ်ဖက်မှာရွှေရည်နဲ့တို့တွေလုံနေတာဟုတ်လားမဟုတ်ဘူးလားဖြေရွှေရည်နဲ့လုံနေတဲ့အချိန်မှာဒါတွေ parallel ဖြစ်တာနော်နောက်ခုက parallel ဖြစ်တာမင်းတို့တွေဒါကဝက်တက်စင်းနေပဲနော်မင်းတို့တွေဒါအကုန်သက်သေတွေပဲအကုန်လုံးမင်းတို့တွေအားလုံးသိတယ်ကမ္ဘာလုံးသိတယ်မင်းတို့တွေသက်သေတွေရွှေရည်နဲ့အတွက်လုံနေတဲ့အချိန်မှာဒီဟာကိုဖျားစခင်လှန်တာတွေ့လားအဲ့ဒါရွှေရည်နဲ့ healing ဘယ်လောက်ကြီးလဲတွေ့လားမြင်လားတို့ပြောရအောင်ဒီဟာတွေဖြစ်နေတဲ့အချိန်မှာရွှေရည်နဲ့မလုတ်ဖက်နဲ့တိုင်းနေနေမှာကိုရွှေရည်နဲ့အကြီးအကျယ်တို့တွေလုံနေတာလုတ်တာမှအောက်တိုဘာမှာ4,500အခုတို့ထပ်ပြောမယ်ထပ်ပြီးတို့လာလာပြီးတော့ messenger နဲ့မေးသွားလို့ဆရာအောက်တိုဘာပြီးရင်ပြီးပြီလားမပြီးဘူး November မှာရှိပါသေးတယ်ကြာဘာလို့ပြောလိုက်တာကြားရတယ်နော်
ထပ်ပြီးတော့လှူပေးပါကျေးဇူးပြုပြီလှူရည်လဲကျော်စောအချူထပ်ပြီးတော့ပို့ပေးပါနိုဝင်ဘာမှာလဲ4,500အာလုံဘူး9,000ကိုနဝင်ကြည်အောင် 9,000 ချမှာဆရာဟိုမှာရှိပြီးသားလူအဟောင်းတွေဒီဘူးတွေထိုက်ရပါနင်းဆောက်လို့မနင်းလေအောင်းနောက်နဲ့ကျေးဇူးပြုပြီလေဟိုလူအောင်းနောက်နဲ့စဉ်းစားပြီးလာပြောနေလေအဲ့လိုမျိုးသကလုံးတွေကြားရင်လေတို့ရဲ့အမှန်နဲ့ character ပြပြမယ်နော်အဲ့လိုဆရာရေဟိုမှာလေပထမတစ်ကောင်4,500လူထားပြီးပေါ်လူတွေရှိနေပြီထပ်လူလူမရဘူးလို့လာပြောရင်လေလူကလေဟိုသူတို့မျက်နှာမမြင်မဲ့နဲ့ခုံမနက်ကိုမြင်မြင်လေပေါ့ရိုက်ချင်တဲ့ခုံမနက်နဲ့ဒီလားဖះခင်အဲ့လိုလှုပ်လာဖြေစိတ်နဂတ်မှာအဲ့လိုလှုပ်သွားလားမြင်လား4,500ပထမ4,500နဲ့ထားပြီးပြီလေဘာဖြစ်လို့နောက်ထပ်4,500ထပ်လူလဲမလို့တော့ဘူးပေါ့ဆိုတော့အဲ့လူစဉ်းစားတဲ့အုံနောက်လေးနားလေလားဖះခင်အဲ့လိုလှုပ်လှုပ်လာဖြေစိတ်နဂတ်မှာဘယ်လိုလှုပ်လှုပ်လာလဲမြင်လားမြင်လားတို့စိတ်နဂတ်ဖောက်ဖောက်ပြီးစဉ်ဖះခင်တို့ပေးတဲ့ first blessing ကဘာလဲဖြေနားနှစ်ဖက်ကိုဖောက်ပြီးစဉ်တို့ Facebook မှာ live event တင်လိုက်တဲ့အခါမှာတို့စိတ်နဂတ်တောင်မွေးရသည်တို့ရှိပထမဦးဆုံးလာတဲ့ blessing ကဘာလဲရန်ကုန်ကနေသူအမွေရထားတဲ့စိတ်နေတို့အမွေအရင်ဦးဆုံးပေးတာဟုတ်လားမဟုတ်လားဖြေအဲ့တော့တို့ဖះစကားကိုနားထောင်လိုက်လို့တခြားလူပြောက်ကသူကိုယ်တိုင်ရထားတဲ့အမွေကိုတို့ပြန်ပေးတာပတ်စံပေးတာမဟုတ်ဘူးအမွေကိုပေးတာတို့ဘုံမှာဘလောက်လေးစားလဲတို့ဘုံမှာဘလောက်ချစ်လဲတို့ဘုံမှာဘလောက်တန်ဖိုးထားလဲဆိုတာသူ့ရဲ့အမွေကိုပေးတာဟုတ်လားမဟုတ်ဘူးလားဖြေအဲ့တော့ဖះရဲ့စကားကိုနားထောင်လိုက်ပြီး honor လုပ်လိုက်လို့အဲ့ဒါကိုရလိုက်တာဟုတ်လားမဟုတ်ဘူးလားပတ်စံပေးတာမဟုတ်ဘူးအမွေကိုပေးတာအမွေဆိုသူ့အမေကပေးခဲ့တဲ့ဟာသူတို့ကိုပြန်ပေးတာဘလောက်သူတို့ပုံမှာချစ်လဲ concern ရှိလဲဆိုတော့တို့ကြီးကသိလားမသိလဲဟဲ့စောက်ပညာမတတ်တဲ့အစားရမဘူးဂျူလီယန်နေရှင်ဟုတ်လားမဟုတ်ဘူးလားဖြေအဲ့တော့ဒီလိုလူမျိုးကိုပေးရတော့ तू ဟာရော honor မဖြစ်ဖဲနဲ့မနေဘူးဟုတ်လားမဟုတ်ဘူးလားဖြေ तू လည်း honor ရတာပဲတော့တို့ဟာမသိဘူးလားတို့ခုနပြောလိုက်တဲ့စကားရှင်းရှင်းလေးလေးပတ်စံပေးတာမဟုတ်ဘူးအတွင်းပစ္စည်းအမွေရတာတွေကိုပေးတာနင်းနင်းတန်ဖိုးတို့ပုံမှန်ထားလားဖြေစမ်းဟုတ်တယ်ဟုတ်အဲ့ဒုစိန်ကမဝင်ရသေးဘူးနော်နားလေလားဖះရဲ့စကားကိုနားထောင်တယ်လို့ပြောတဲ့အခါမှာသူ့အကျံစီအရအခုကြည့်ငကလည်းဖောက်လိုက်ကောရန်ကုန်ကနေအတွင်းပစ္စည်းအမွေရထားတဲ့ခါတွေတို့ကိုပေးတယ် meaning ပတ်စံနေပေးတာမဟုတ်ဘူးသူ့အမေအမွေပေးခဲ့တဲ့ဟာကိုပေးတဲ့ခါမှာတို့ကတင်ညာမတက်တဲ့အစားရမဟုတ်ဘူးစောက်အောင်နောက်ကြအကြီးကြီးလူတယောက်ကိုလှုပ်ပေးလိုက်တဲ့ခါမှာပတ်စံပေးတာမဟုတ်ဘဲနဲ့သူ့ရဲ့ရထားတဲ့အမွေတွေကိုပေးတဲ့ခါမှာတို့ဘုံမှာဘလောက်ချစ်လဲတို့ဘုံမှာဘလောက်စေတနာထားလဲတို့ဘုံမှာနင်းနင်းနောနောစေတနာထားတာမဟုတ်ဘူးဆိုတာတို့ကောင်းနေမှာဒင်းငင်းနဲ့တစ်ချက်တည်းဝင်ပြီးသားဘယ်သူမှလာပြီးတို့ကတော့ထောက်လို့မရဘူးနားလဲလားအဲ့လိုဂျူလီယန်နေရှင်ကလေချက်ချင်းကိုစဉ်းစားတာအဲ့တော့ဒီလူကလေဂျူလီယန်နေရှင်ကိုပေးတဲ့ခါမှာ privilege contract ရလားမရဘူးလားဖြေအဲ့ဒါပေါ့ငါပေးတဲ့ပစ္စည်းတွေကတန်ဖိုးထားလိုက်တာဟဲဆိုတာလေနည်းနည်းနော်ဟုတ်လားမဟုတ်ဘူးလားဖြေမေတ္တာရောင်ပြန်စေတနာရောင်ပြန်ဟုတ်လားမဟုတ်ဘူးလားဟုတ်တယ် and then စိတ်နဂတ်တွေကို UK ကနေဝယ်ပြီးဝယ်ခိုင်းတဲ့ခါမှာဝယ်ပြီးတော့ပို့စေလဲတင်လိုက်တင်လိုက်ကောဒီအဖွာကြီးမမရရင်စေတဲ့ဟာတွေကောလုံးထွက်လာတယ်တို့ဘာကိုတည်သွားလဲဆိုရင်စိတ်တော့မကောင်းဘူးချင်းတိုင်းမဟုတ်ဘူးဒါပြောစရာမလိုချင်းတိုင်းမဟုတ်ဘူးတို့တော့ချင်းနေတော်တော်များများမှာ spiritual price ရှိတာတို့သိသွားတယ်ချင်းတိုင်းလို့တို့မပြောဘူးเนาะကောင်းတဲ့ချင်းနေအများကြီးရှိတယ်နှိမ့်ချတဲ့ချင်းနေလည်းအများကြီးရှိဆူရှိလိုက်နေပြီဘယ်ဖះကြမှာမတက်တဲ့ချင်းနေလည်းအများကြီးရှိတယ်တို့တို့မပါဘူးတို့ပြောရနားလေလားတို့တော့ဖះကြမှာတက်နေပြီးတော့ prideful ဖြစ်နေတာဘယ်လူမျိုးထဲမှာ pride အများဆုံးများလဲဆိုရင်ဖះကြောင်တက်နေတဲ့ချင်းနေထဲမှာ pride အများများဆိုတာတို့သိသွားတယ်မြင်လားဒါပေမဲ့ကောင်းတဲ့ချင်းလေးရှိတယ်เนาะတို့ဆူရှိလိုက်နေဘယ်ဖះကြမှာလည်းမတက်ဘူးတို့ပြောရနားလေလားကောင်းတဲ့ချင်းလေးတွေရှိတယ် prideful မဖြစ်တဲ့ချင်းလေးတွေရှိချင်းတိုင်းမဟုတ်ဘူးနားလေနေเนาะဒါပေမဲ့ prideful ဖြစ်ပြီဆိုရင်ဘယ်ဟာလဲဘုရားကျောင်းထဲမှာရောက်နေတဲ့ချင်းတွေပေါ်ရနားလေနော်နေ့ချက် survivor mode မှာတို့သိသွားတဲ့ချက်ကဘာလဲသိလားလူသုံးလောက်တာဘုရားလူသုံးဟဲ့နာထောင်တို့ပြောခဲ့တယ်မလား artificial intelligence မှာ AI မှာတို့ပြောခဲ့မလားကိုးကွယ်နေတာလောကတငယ်ကိုကိုးကွယ်နေတာ Jesus of the Bible ကိုးကွယ်နေမှာဘုလို့တို့ပြောခဲ့မှာမလား AI မှာပြောရမလား artificial intelligence မှာတို့ပြောခဲ့ဟုတ်တယ်ဟုတ်အဲ့ဒါမလားမလားလေကုဒမလားပြန်ထောက်ပြတာဒီလားအိမ်တော်ပြောခဲ့တယ်မလားလောကတငယ်ကိုပဲကိုးကွယ်ရဲဆိုတာ main point ကပါလေ Moses နေငါတို့ခေါ်ထုတ်လာပြီနေအရင်ကကက်တရှင်မေရှေ့ကလောက်ချင်တယ်မလားယေရှုရဲ့ရှေ့ပြေလောက်ချင်တယ်မလားနေကယေရှုလည်းမျက်နှာချင်းစားလည်းမြင်ဘူးတယ်နေကမျက်နှာပဲလက်ကုလုံးပြောင်းဘူးတယ်နေငါတို့ကက်ထုတ်တယ်ခဲမဆိုအေးကဲချင်လဲကဲပေါ့นี่ไม่ใช่งานเราหน่วยกูจะซิงเข้าลงไปตาแพลน B ทำไมอ่อนลานมิรอทำไมนอกที่อันนี้แพลน B แพ้แจ็คก็ทุบไปตาเนาะมาเราอ่ะยินล่ะทำไมไอ้ลูกแพลน B ชื่ออะไรมาเรายินได้มาทาทำพงทาพงทำไม่พอเนี่ยหน้ามาลงอ่ะพอจะอตองอตองอตองมาเราอ่ะอตองตองนะพยานกูไล่นะตองนี่ทำไมมาเราทำไมหลานไล่ตาเนี่ยแพลน B อ่ะกะทำไมเนี่ยทุบไปตาเนาะ which is
survivor mode တွေ့လာဒေါ်ရာတီးွားတာဂျူလီယန်နဲ့ရှာသွားလို့လို့များဂျူလီယန်နဲ့ရှာလေတို့ရဲ့ခေါင်းထဲမှာလေးတဲ့ဖြက်စီးတွေအများကြီးလန့်နေတာအာအာအကုန်ပြေးနေတာထဲမှာဂျူလီယန်နဲ့ရှာလေးအမတနာလဲပါတယ်မျက်လုံးလဲအရန်ပါတယ်ခေါင်းထဲမှာလေးလျှက်စီးတွေအပြင်းပွိုင်လေးတစ်ခုပြလိုက်ဒင်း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 ဆိုအကုန်လုံးစီစဉ်းစားလိုက်တာသူမရဲမြင့်လားသူအတန်လှမ်းကိုသူကဖတ်တာသုံးနေစကလုံးကိုသူကဖတ်တာမျက်နှာသားအလေသားကိုသူကအကုန်ဖတ်ပြီးလေ conclusion ဒိန်းလို့ချာအဲ့ဒါချလိုက်တဲ့အချိန်မှာလေဆရာပြောတာမှန်နေဆိုပြီးတော့လိုက်တဲ့လူချက်ချင်းလိုက်ရင်လိုက်မလိုက်ဖ ೇನೆ သူပြောတာဟုတ်ရဲ့ဟုတ်ဟုတ်ဝဟုတ်ရဲ့လားအရင်ဆိုရုပ်ရှင်များသားရဲ့ကြည့်လိုက်ဖျန်းဆိုပပရက်ပြီးတော့ဖျက်ချပလိုက်တာနင်းနေမရဘူးခေါ်လို့မရဘူး near vibration ရနေနေနားလေလားသူပြောတာအဲ့တော့ main point တို့ပါတည်သွားလေတို့တည်သွားတဲ့ချက်ကဘုရားသခင်ရဲ့ဟလာဘုရားသခင်ရဲ့လူတွေကိုဘုရားသခင်ခိုင်းတဲ့အခါမှာတို့ဘဝမှာဒါရတ This is my the life God your testimony တို့ငကဖတ်ဖို့နေထိုင်ရင်ရုံမှာဖြစ်တယ်အလုံးနေနေနားထဲမှာတို့တို့လာပြောနေကဖောက်လိုက်ဆိုလမ်းဟဲ့လမ်းပြန်သွားတာဒီလားဟိုဘက်တစ်ဖက်ကိုကြည့်တော့ဟိုဘက်ကလည်း God God ကဟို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  Judges တွေပဲရုံမှာအော်အခန်းကြီးကောင်လုံးကြည့်လိုက်တော့လေတိတ်တိတ်တွေပဲကောင်လုံးကိုမလေးလှမ်းလိုက်တာလားပြောတော့မလေးငင်ငင်လေးနေရပြီးတော့မပဲလေဖုန်းကောက်ဆက်ရတဲ့ even if you head to even if you ဖုန်းကောက်ဆက်တာသမီးတို့ငါဘာမှနားဖောက်တဲ့နေရာမသိလို့မင်းရတယ်ကိုသမီးတွေကိုကယ်လီဖိုးနီးယားမှာရှိတဲ့တရုတ်မတွေလှမ်းမင်းရတယ်သမီးတို့တွေငါနားဘာမှဖောက်ရလဲလောက်ပါအောင်ဆိုသူတို့ကပြောပြတယ်ဆရာကလင်းစ်မှာဖောက်ဘယ်မှာဖောက်ဘယ်မှာဖောက်အကုန်လုံးဖောက်မယ့်နေရာတွေသူတို့အကုန်လုံးညွန်ပေးတယ်ဘယ်လိုလုပ်မလဲသူမှမသိတာနားဖောက်ဘူးတဲ့လူကလည်းငင်းရောနားဖောက်ဘူးတော့ AC လေးဒီသက်ရွယ်ကြီးမှာနားဖောက်တာလည်းမဟုတ်တာသူတို့တွေအကုန်လုံးပြောပြပေးတာအဲ့တော့ main point ကဘာလဲအဲ့ဒီနာဖောက်လိုက်တဲ့အကျိုးကျေးဇူးကြောင့်တော့ဗာတည်သွားလဲ survival mode ဒီစိတ်နှကပ်ကြောင့်ဒီစိတ်နှကပ်ကိုဝတ်ထားသည်ဖြင့်ဘုရားသခင်ပေါ်မှာလူတွေကလေလိုသုံးလုံနေပြီးတော့ survival mode ရှိတယ်ဆိုတဲ့ဟာကိုလေတို့ကောင်းကောင်းရှင်းနေဝင်သွားတာဟုတ်လားမဟုတ်ဘူးလား Now the tip ဒီစိတ်နှကပ်ကိုပန်နေသည်ဖြင့် survivor mode ရှိတယ်လို့ပြောလိုက်လို့ holy spirit ကိုပါပိတ်ရလဲလို့ holy spirit ထွက်သွားရင်ထွက်သွားပြီးရနောက်ပိုင်းမှာပြည့်ဝင်ချတောင်းပန်ပြီးတော့ရှင်းရှင်းညာငိုကြွေးလေးဘက်ထောက်နှစ်ဖူးဒူးတွေထောက်လက်တွေမြောက်ဖင်းနေကုန်ချီးတွေထွက်ပြီးတော့သေးတွေထွက်ပြီးငိုနေလေ holy spirit ကပြန်လာလို့မရဘူး why ခေါင်းထဲမှာပါရှိနေလို့လဲ survivor mode ဆိုတဲ့ဟာရှိနေတယ် holy spirit ပြန်ဝင်လာလို့ရလားပြန်ဝင်လာရင်ဘာဖြစ်မလဲဟဲ့နင်တော်တော်စောင့်စိတ်ရှိရပါပဲပထမအချိန်ပိုင်းရခဲ့ပြီဒုတိယအချိန်ပိုင်းရခံရဖို့လားဆိုတော့လုံမဟုတ်ပါပြန်လာမယ်ထင်လားမြင်လားပြောတာနေမြင်နေနော်ဒါလည်းပြီနော်ကဲဟုတ်ပြီဆိုတော့ဒီနေ့ကတော့ဒိုဝမ်တာလို့ဒီ live လေးကိုလွှင့်လိုက်တာဒိုရေဒီနေ့အားလုံးကိုကျေးဇူးတင်တယ်အကောင်လုံးအကောင်လုံးအကောင်လုံးနော် angels တွေရောငွေကြေးလူတွေလူတွေရောပို့ပေးတဲ့လူတွေရောပစ္စည်းကိုကိုယ်တိုင်သွားဝယ်တဲ့လူတွေရောဆူတောင်းပေးတဲ့လူတွေရောရိုးရှီကိုဇောင်းနဲ့ပို့တဲ့လူတွေအကောင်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 လုံးကိုအကောင်လုံးပါတဲ့ project ကြီးတိုးတက်ထွက်လာတာမဟုတ်ဟုတ်တယ် under the leadership and anointing of Julian Asha နောက်မှာအကောင်ပါလာတဲ့ဒါပေမဲ့မင်းတို့တွေပိတ်ဆက်ထားတဲ့အရာတွေမင်းတို့တွေသူတပားကိုရအစီအစဉ်တွေဟာတွေအဆန်ရှိတဲ့ထဲကပေးလို့တောင်းမပအောင်မရှိတဲ့ထဲကအကောင်လုံးဖဲ့ပေးကြတာအကောင်လုံးလုပ်ပေးကြတာအဲ့တော့တို့ပြောတဲ့စကားကိုယုံမခိုင်တင်စားထွင်းရဲ့အိမ်မှာအဲ့ဒီ healing wave ကြီးလဲနေတယ်တို့ပြောတယ်ဟုတ်စေဘလင်းတပူရောက်သွားတယ်အဲ့ဘူကအဲ့ထက်မှာလဲနေတာစေဘူးတပူကလေခိုင်တင်စားထွင်းအခန်းထဲရောက်သွားတယ်လေထားထားတာကတော့ဟိုကြမ်းမြစ်မှာချပြီးတော့ဟို container နဲ့အကုန်လုံးစီထားတယ်เนาะဒါပေမဲ့အဲ့စေဘူးကလည်းအဲ့ဒီ wave ထဲမှာလဲနေတယ်လို့တို့ပြောလိုက်တယ်ကြားလားထွက်တော့မှအဲ့ဒီ energy wave ကြီးထွက်တော့မှလဲနေတယ်အဲ့ဒီ energy wave ကြီးလဲနေတာလေစပင်ညက်တဲ့ခိုင်တင်စားထွန်းဆိုတဲ့လူတွေကြည့်ဘာမှမထင်ဘူးဟိုဘက်ကကျတော့ဟိုအသင်းတော်ရဲ့ founder ဆိုတဲ့အိမ်မှာသွားမလဲဘူးမြင်လားအဲ့ဘုရားသခင်ဘယ်လိုလုပ်လဲမြင်လားမြင်လား तू လောက်ရင်ကိုကလည်းနားထောင်နိုင်ရုံပဲအကွန့်သွားတက်လို့မရအခုပဲကြည့်လေ4500အောက်တိုဘာမှလူပြီးနိုဘာမှမလူနဲ့တော့ဆိုဗမာတိုင်းပြောမဟုတ်လားမဟုတ်ဘူးလားนี่สาวหลุดล่ะไอ้หลุမျိုးเลยเฮ้4500หลุบิบิเว้ยดิเนี่ยมาถ้าพี่เราเอาแต่4500หลุเนี่ยไม่หลุเลยไม่หลุတော့ไอ้บะมาไอ้หลุဝင်ล่ะเนาะก้าวตึหลุหลุเนาะဒီဘက်ก็เลยไอ้หลุสกะลุนี่เนี่ยเลยဖြတ်สุขုံมะแนกโกก้าวไก่ไปเลยป้าโอเลยเปียนๆไปใช้พวกเรดี้นี่พี่ดีล่ะสิ่งนี้ก็ผอกคายตรงอ่ะเลยหลุตัวได้หายเหมือนล่ะအခုလေကြည့်လေအင်ဂျယ် AV ဆိုရတောင်နေပေးလိုက်မယ်ဆိုတဲ့ခါကျအင်ဂျယ် AV မှာစစ်တာချင်းမှာလေ live စစ်တာချင်းမှာတက်တက်ခံနေနေဆရာရရတောင်နေလဲရမယ်ဆိုတဲ့ဟာသူငယ်ချင်း best friend ကိုသူသားပြောတယ်ဟဲ့ရတောင်နေလားဘာမလဲကနေဒါနဲ့ရတောင်နေနေဘာလို့ ਆ မှာလဲလူမမလူရာဆိုပြီးလုပ်လိုက်တော့လေသူငယ်ချင်းသူ block လုပ်လိုက်ပြီးသက်စာဖြတ်ချပလိုက်ခေါ့မြင်လားအဲ့လိုမလုံနိုင်ရင်အင်ဂျယ် AV ဘဝမကောင်းစားဘူးမြင်လားဟိုက်ပွိုင်း
လို့ပါအောင်ဟဲ့ဘာလို့မာလဲဒီရတောင်နေစောက်အောင်နောက်နေစမ်းဘုရားသခင်စဉ်းစားနေကိုစဉ်းစားနေတူလားမတူတာသိမတူဘူးဆိုတဲ့ idea လောက်လို့မြားဘုရားသခင်ဘက်မှာတတိရှိရှိရတာဟုတ်လားမဟုတ်လားဘုရားသခင်ဘက်မှာတတိရှိရှိဘလို့ရတာလဲသူ့ရဲ့ best friend သူဘာပဲရပြီးဖတ်လိုက်တာလေပြတ်ကောအဲ့လောက်ဒီမလုံနိုင်ပဲနဲ့ဘလို့ spiritual level ထောင်တက်လို့မြင်ဟာစစ်တာတွေပဲဟုတ်လားမဟုတ်လားအဲ့တော့ဘုရားသခင်နဲ့လူနဲ့စဉ်းစားရခြင်းမတူဘူးဆိုရုပ်ရှင်ရနေလို့မရဘူးဘုရားသခင်ဘက်မှာကိုယ်ကရက်ရတယ်ရက်တဲ့ခါကျအဲ့ခုနကပြောတဲ့ဟာပပရက်ပြီးဖြတ်ထုတ်လိုက်ရတာဟာခက်တယ်မရဘူးဒါပေမဲ့ဖြတ်ပဲတို့လေအဲ့လိုပဲလုံရတာပဲဖြတ်ထုတ်လိုက်တာအဲ့မရဘူးနေစောက်စင်ရလေလုံရမယ်ဆိုပြီးနေဟာငါရဲ့လုံနေတဲ့သာသနာပြုနေရမှာနေအခုကြီးမပေးပဲနဲ့နောက်ဆက်ပေးနေတာဘလောက်ပဲခင်ခင်ဘလောက်ပဲရင်ရင်နီးဘလောက်ပဲ best friend ဖြစ်ဖြစ်ဘလောက်ပဲ level ပေါင်းဖြစ်ဖြစ်နေကမရဘူးငါရဲ့သာသနာပြုနေစမှာနေဖြစ်စီရကြမလို့နေက fuck off ပဲဆိုဖြတ်ပလိုက်ရတာဟုတ်လားမဟုတ်လားဂျူလီယန်နဲ့ဆက်မဖြတ်ရဘူးထင်လားမြည်သမောင်း even if you will ပြောမေးလိုက်တိလုံလုံတို့ကြောင့်အဲ့တော့ main point ကဘာလဲ4500ခု October မှာတို့လှူပြီးတဲ့ခါကျရင် November မှာလည်းတစ်ခေါက်လှူအောင်မေးအဲ့တော့ဒီ live ကိုနားထောင်နေလူတွေ messenger မှာလာမေးတဲ့ဟာတွေအများကြီးအတွက်ကိုတင်ကြောင်တစ်ခါတည်းဖြစ်ပေးပါမယ်ထပ်ပြီးလှူလို့ရလားဆရာလှူလို့ရပါတယ်ဒီတိုင်းပဲဆက်ပြီးတော့ကြော်စုံရရှိကိုပို့ပေးလို့ရပါတယ်ငွေကြေးပို့ပေးခြင်းလည်းရတယ်ကိုကကိုရက်ွက်ထဲမှာဝယ်ပြီးတော့ဒါမှမဟုတ်ငွေစင်းတခြားမျိုးကနေဝယ်ပြီးတော့ကြော်စုံရရှိ direct ပို့ပေးလိုက်လို့ရတယ်ကြော်စုံရရှိရဲ့မက္ခိုင်သစ္စာထွေးဆိုင်ကိုပို့ပေးလို့ရတယ် or away ပြေကားကိုပို့ပေးလို့ရတယ်ကျောဆွမ်းအိမ်ကိုလည်းပို့ပေးလို့ရတယ်စိုက်တဲ့နေရာကိုပို့ပေးလို့ရပါတယ်ကျောဆွမ်းအိမ်ပို့ပေးတော့ကျောဆွမ်းအိမ်ကနေတစိမခိုင်တင်စားထုံးအိမ်ကိုယူသွားမယ်ဖြစ်ကြမလို့ခကြီးတော့လစ်ပါတယ်ဖြစ်နိုင်တော့ခိုင်တင်စားထုံးဆိုင်ကို direct ပို့ပေးပါဒါမှမဟုတ်အဝေးပြေးကားကိကိုပို့ပြီးတော့ကျောဆွမ်းအဝေးပြေးကားကိကနေသွားယူပြီးတော့ထားပါတယ်ကျေးဇူးပြုပြီးဟိုစေးလူချင်းစေးလူလို့ရတဲ့အကျိုးအားကိုမြင်တဲ့ခါကျရင်ဒါကဗုဒ္ဓဘာသာတွေပဲပြောတာဆိုရင်ဟိုမှန်တယ်လူလူနဲ့ဖြန်းဆိုပြီးပြောလိုက်လေလူဟဲ့ဆိုရှစ်ခိုးလိုက်တယ်ဆိုရင်စောက်ဆင်မရှိတဲ့ဟာတွေကနေကျေးဇူးပြုပြီးပြင်မှာအဲ့လိုဟိုဗျမ်းဆိုပြီးတော့လေဟာဒါဗုဒ္ဓစ်တွေပဲရတဲ့ဟိုကုသိုလ်တွေဒါမွတ်စလင်တွေမရဘူးခရစ်ယာန်တွေမရဘူးဆိုပြီးတော့အဲ့လိုပြောလိုက်လေဗျမ်းဆိုပြီးယုံပြီးတော့ပြက်ပြက်ပြီးတော့လေးဘက်ထပ်ပြီးတော့ဖိနေကုန်းပြီးတော့ဟိုရှစ်ခိုးတာတွေမြင်ရရင်ဒီဘက်ကလည်းလေနောက်ကျရင်လေဘယ်ရောက်မှမသိတော့ war ဆိုပြီးအန်ထလိုက်တာတို့လောက်ဖူးတယ်တို့ life မှာနော်တို့ဒေါက်တာပွဲယူနေခင်မှာ second phd ယူနေစီမှာ11 hobby ပြီ second phd ယူနေစီမှာနောက်ဆုံး terms ကတို့ los angeles မှာနှစ်နှစ်တော့တက်ရတယ်အဲ့ဒီမှာတို့နှစ်နှစ်နေနေတဲ့အချိန်မှာအဲ့လိုပဲနော်ဗမာဆိုင်ဒီဇိုင်းဗမာဆိုင်ဆိုတာတရုတ်ဒင်ဆမ်ဆိုင်မှာနော်တို့ဒင်ဆမ်ခေါ်ပြီးကြွေးတဲ့ခါမှာတို့ဘယ်လိုမှမထိန်နိုင်ဘူးအဲ့လူပြောတဲ့စကားအဲ့လူမျက်ခွက်ရဲ့အဲ့လူရဲ့ဟိုငွေလိမ်ထားတဲ့ဟာတွေတို့မြင်တော့အဲ့ဒီဒင်ဆမ်စပွဲမှာတို့ war ဆိုအန်ချတာတွေမှာတယ်တို့ကစကားမပြော unblock ကိုမှန်ပြက်ခေါ်တယ်သက်စာပဲ for the rest of the life error record ပဲစောက်ခွက်ကြီးကိုယူလိုက်တာဟဲ့ဆို unblock တာဘာစကားမှမပြောဂျူလီယန်လည်းအထုတ်တော့ရှင်းသမီးတပည့်ရောတကယ်ချင်းနေကောင်းလို့တို့အိမ်သားတွေခေါ်ပါပြီးတော့အကုန်လုံးမဖြစ်တာလည်းမဖြစ်တာလည်းလွတ်လည်ပြီးတဲ့ခါကျငါအဲ့လိုပဲငါအဲ့လိုဟိုဆောင်ရွက်ရုံလုံးကအန်ထပ်လိုက်တယ်ဆိုတော့တို့ကလည်းအေးဟုတ်တယ်ငါတို့လည်းအဲ့လိုပဲအေးအေးဆိုပြီးချက်ချင်းတို့အေးယောက်ျားအိမ်သားတွေကနေအကုန်လုံးတန်းဆေးလုပ်ပြီးတဲ့ခါကျတို့ကဘောပြန်တင်ပြီးတော့တို့ကအမောင်ကြီးပြန်လာလိုက်တာတို့မလုံနဲ့တို့ကမရဘူးတို့ကမရဘူးတို့ကလုံးဝမရဘူးအန်ချပလိုက်တာအဲ့ dim sum ဆိုတာအဲ့ခရေကမစားတာလေအဲ့ချိန်နေက dim sum မစားတာနောက်ဆုံးတစ်ခါဖြိုးပြီးတော့ evito ရှိသွားတဲ့အချိန်မှာ dim sum ပြန်စားတာကြောင်းထဲမှာလေ10နှစ်လောက်ရှိတဲ့ dim sum မစားဖြစ်တာ dim sum ဘူးလေးတွေရှိရမလားဟိုကလေဝတားပေါင်းဘူးလေးရှိရဟုတ်ပြက်ပြက်အန်ပလိုက်တိုက်ထဲရောအဲ့ထဲက dim sum မစားတာနောက်ဆုံးတစ်ခါ evito ဖြိုးပြီးတော့ရှိကိုပြန်သွားတဲ့အချိန်မှာ dim sum စားတာ10နှစ် interval ကျုံလုံးတော့အော်ထားလိုက်စကားမပြောတော့နောက်ကြတော့ယူလိုက်တာဟဲ့ဆိုထွက်လာအော်တိုအော်ပြုတ်လာတာပဲဆိုထွက်လိုက်သွားမှလည်းဘလို့မများတော့ဒင်ဆန်ဘူးတွေလေအဲ့ဒီဟိုဝတ်သားပေါင်းလေးလောက်ထားတဲ့ဘူးလေးရှိတယ်မလားဟိုဝါးလေးနဲ့လောက်ထားတဲ့ဟာလေးပူပူပူခွက်ကလေးလေးမှအန်ချပလိုက်တာပြက်ကောပဲအဲ့တော့သူတို့မာနာကြီးရဲ့ဆိုဒီဘက်ကငိန်နေတာငိန်ငိန်လေးနေပြီးနေတာအလုတ်ထလိုက်ရတဲ့သက်သာပဲ for the record ပဲ record ကြီးနေဖြစ်သွားတာအဲ့ Los Angeles မှာ dim sum တွေဆိုင်မှာအန်ချပလိုက်တာအိမ်မှာယူလိုက်တာဟဲ့ဆောက်ခွက်ကိုဆရာမှလုပလိုက်ကောတလုံးနေထိုင်တို့ကမာနာမကြည့်ဘူးတို့တွေကတလုံးနေနေမာနာကြည့်နေတာတို့ကထားမင်းနေရာပဲထားတာတို့ပြောနေတာလေလားเนาะဆိုတော့คุณน่ะပြောတယ်လို့ပေါ့ဒီ live တွေကိုတို့ဒီနေ့ကတော့ဒါတို့ရဲ့ testimony ဒီ live ကတို့ရဲ့ testimony တို့ live မှာနားဖောက်ဖို့ဘယ်တော့မှလည်းမစဉ်းစားခဲ့ဘူးဖြုတ်နေဗကဲဆရာတကယ်နားဖောက်မှာအေးဟုတ်တယ်ငါ့ကိုနားဖောက်ဖို့အတွက်ပြောတယ်ငါနားဖောက်ဖို့ဆိုင်ရှာလို့မရဘူးသမီးတွေငါ့လို့ပေးပါဆိုသူက class မှာလှုပ်ဆိုပြီးတော့သူတို့ရှာပေးတာသူတို့ရှာပြီသူတို့ကျွန်တော်မှာအကုန် record ရှိတယ်အကုန်လုံး record တင်နေလောက်တာကျွန်တော်တယောက်တည်းလောက်တာမဟုတ်အကုန်လုံး record တင်နေအကုန်လုံးနဲ့တိုင်မီမီပြုတ်နေအကုန်ပြောပြီးအကုန်လောက်တာယောက်ျားနဲ့အိမ်မယ်ဆိုရင်တော့လေသမီးတွေယင်သမီးမအိမ်လို့ရအိမ်ကသမီးနှစ်ယောက်ကောအဲလျာသမီးနှစ်ယောက်ကောရန်ကုန်မှာရှိတဲ့သားနဲ့ဟိုမကောင်မှာရှိတဲ့သမီးပါသူတို့အကုန်သိတယ်သူတို့အကုန်လုံးသိပြီးမှအိမ်လို့ရတာအကုန်ပြောနေကျွန်တော်အကုန်လုံးပြောတာ open to all
အဲ့လိုအဲ့တော့ main point ကပါလေဒီစိတ်နှကဖွင့်ပြီးတော့နားကိုဖောက်ပြီးတော့မှဒီလိုဖြစ်လာမယ်ဆိုတော့ကျွန်တော်ဘာမှတခါမှကျွန်တော်မစဉ်းစားမိဘူးဒါပေမဲ့ဘုရားသခင်လှုပ်သွားတဲ့မှုအကြည့် prophet ကိုစိတ်နှကပန်ခိုင်းပြီးတော့သူလှုပ်သွားတာအကုန်လုံးလှန်သွားတာဟုတ်တယ်နော်ချသွားတာမှာကြောက်စရာရဟုတ်လားမဟုတ်ဘူးလားဘုရားသခင်လှုပ်သွားတာဟုတ်တယ်နော်ဆိုတော့တို့အားလုံးကိုဒီနေ့ကနေကျေးဇူးတင်ကြောင်းပြောပြစေဘာဖြစ်လို့လဲဆိုတော့အော် under the head of leadership of Julian and Shaina မှာပါလာပြီမြေလူတွေရဲ့စေတနာတွေတို့ဒီဘက်ကခံစားရတယ်တို့တောင်ခံစားရတာဒီအဖိုးတွေဘာခံစားရတာပေါ့ဟာမင်းတို့ blessing ကြီးလားဟာမမင်းနေအကြီးကြီးဟုတ်လားမဟုတ်လားဖြေအကြီးကြီးနားလဲတယ်နော်ဆိုတော့ဘာပဲပြောဒီနေ့တို့ accomplish ဖြစ်တယ်ဒါဒီ live event တရားမယ်ဟာတော့တင်လို့တော့ရနေပြီဒီနေ့ဆိုရင်ဘာပဲဆိုတော့ဆရာရဲ့ဘူးလေး4500ရ live event လားဟဲ့ဗမာပြည်ရဲ့ကုန်စင်တွေနေနားလဲလားနားလေလားမာပြေကုံသိန်းတော့နားမလဲဘယ်နဲ့စစ်စစ်တွေပြောမနေနဲ့လူတွေကမနေမိုးလင်းလာရင်လေဘိုက်ဆောင်လုံးလုံးလေတခုခုစားမှန်အောင်လေဟေ့ဒါငါစားရင်မတန်အောင်ဒါငါစားရင်တန်တယ်ဒါမှစားအဲ့လိုတွေစဉ်းစားပြီးအယူလပိုက်နေနေရတာဟုတ်လားမဟုတ်လားဖြေစည်းကြီးရစားပြီးမဝရင်ဘာမှလုပ်လို့မရအောင်လေအဝတ်စားစုဝယ်ဝတ်လို့မရအောင်လေရှိတဲ့ဝတ်စားနှစုံသုံးစုံပတ်ဝတ်ပြီးနေနေရတာဟုတ်လားမဟုတ်ဘူးလားမနေနေနေရတဲ့အချိန်ဒီမြန်ကွန်းမှာတမျိုးမီးရပြစ်လိုက်တာတမျိုးအစားသုံးစရာတက်တာတမျိုးဓာတ်စရာတက်တာတမျိုးရွှေဈေးတွေကဟိုမိုးကောင်းကင်ဒေါ်လာဈေးတွေကဟိုမိုးကောင်းကင်အကုန်လုံးကမိုးကောင်းကင်မှာဈေးတွေအားလုံးဟုတ်လားမဟုတ်ဘူးလားဒီအချိန်မှာအလူကြီးမှာပါဝင်လို့ရတာဒီအင်မတန်မှ blessing ကြီးတယ်အခုဒါပြီးသွားရင်တို့ပြောတဲ့စကားကိုကျေးဇူးပြုနားထောင်ပေးပါဒီဟာပြီးသွားပြီးဒုတိယလှူမယ့်အလူဒုတိယအချိန်4500လှူမယ့်အခါမှာကျေးဇူးပြုပါပေးပါကျေးဇူးပြုဒီတိုင်းပဲထပ်ပြီးတော့လုပ်ပေးပါဝင်းအင်အာအော်လူအင်အာအော်စေးရှာပေးတာကျေးဇူးပြုပြီးပို့ပေးပါပါပေးပါအပေါ်တွေဖွားတွေကိုတနာပါသူတို့အစားတို့မြတ်တန်ရခဲ့မှာတနာပါဆုံးပြတ်နေတာပဲပြန်နိုင်လေခု live ကြည့်နေလူတွေအကုန်လုံးလေကားစစ်ပေါ်တို့တကယ်ကားငါးပြီးပြီးတော့လေကောင်းစားကားငါးပြီးပြီးတော့တင်ညုံလိုက်သွားဆိုပြီးတို့ပါ live သွားဆိုလိုက်သွားစီတင်အဲ့မှာမြင်သွားလိမ့်မယ်ဒီလားအကုန်လုံးမင်းမင်းမကြောက်ကင်ထားဒီလာနာဆောင်ရောက်သွားရင်တက်တောင်းထွက်သွားအောင်ပဲအကုန်လုံးလည်း same age တည်းပဲအမဘွားရပြန်နေတာဟုတ်ပြီနော်ဆိုတော့ဗာပဲပြီရောအားလုံးကိုတကယ်ကိုလှက်လိုက်လဲလဲနဲ့တို့တကယ်ယေရှုရှင်နဲ့ယေရှုတကယ်တင်ပါတယ်နော်တို့တွေသတ်မှတ်ထားတဲ့ target 4500ကိုပြည့်သွားတယ်တို့တွေအတိုင်းထက်လွန်မယ်ကြည့်နောက်ဆုံးကြတာဘာဖြစ်လဲစေနဂတ်ဝတ်လိုက်တဲ့ prophet ကအပေါ်မှာအနိုင်နေတော့မယ်ဟုတ်လားမဟုတ်လား4500လုမယ်လို့ဆုံးပြလိုက်4500ပြည့်တာပဲဟုတ်လားမဟုတ်လားပြည့်တဲ့ပြည့်တူတူတူတောင်ပို့သေးတယ်လေဟုတ်လားမဟုတ်လားဒီတိုင်းပဲနောက်လာရီမှာတို့တွေထပ်ပြီးတော့လူမင်းဘုရားသခင်အလုပ်လုပ်နေတယ်ဒီရွှေရဲနဲ့ပလင်းနေပေါ်မှာတို့ရှိမှတို့လက်ထဲလဲရွှေရဲနဲ့ပလင်းနေအကောင်လုံးရပြီဆိုတော့ once again တို့တွေထားထားတဲ့ strategic milestone တွေအကောင်လုံး accomplish ဖြစ်တယ်ဒီမချက်ချထားတဲ့ဟာအကောင်လုံး accomplish ဖြစ်တယ် why ဘုရားသခင်ရဲ့ angel တွေဝင်တာ no doubt ဘုရားသခင်ရဲ့ angel တွေဝင်တာအရန်ယေရှုတင်ပါတယ် guardian angel တွေလည်းအရန်ယေရှုတင်တယ်လို့ archangel တွေလည်းယေရှုတင်ပါတယ်လှူတဲ့တယောက်ချင်းစီတိုင်းကိုအကောင်လုံးကိုတကယ်ယေရှုတင်ပါတယ်ဒါကြီးကအကြီးကြီးအခုဟာလေ accomplish ရောလေအကြီးကြီးဖြစ်သွားတာကြည့်ဘလောက်အောင်မြင်နေစအဲ့ဒါပြောရလေဟိုတကယ်ချင်းနေပြောလို့ဆို Julian Nation နောက်ကိုတဲ့ success တွေ victory တွေလေ victory upon victory success upon success like this ဆိုတဲ့စကားကိုမြင်လားထုံးလားမဟုတ်လားဖြေဒီမှာဖြစ်နေချိန်မှာစိတ်နှကိတ်အိတ်သာမှာကိုအောင်မြင်သွားလေနိုင်သွားလေဟုတ်လားမဟုတ်ဘူးလား plus ဒီဘက်ကရွှေရည်နဲ့လည်း accomplish ဖြစ်တယ်လေ4500 milestone ပြည့်သွားတယ်လေဟုတ်လားမဟုတ်ဘူးလား victory upon victory success upon success လိုက်လားမလိုက်ဘူးလားလိုက်တယ်ဘာဖြစ်လို့လဲဒီလူဟာလောက်တာတွေအကုန်လုံးဖြောင်းမှန်မှန်ကန်နေဟုတ်လားမဟုတ်ဘူးလားဟုတ်ပြီနော်ဆိုတော့အားလုံးကျေးဇူးတင်ကြပြောချင်ပါတယ်ကဲဘယ်သူမှမင်းစရာရှိလေမိကုန်းလေးတွေမိပါစိတ်တယ်မိကုန်းမိပါဒါပဲမိချင်းချင်းမိပါတော်ပါမကနဝေနေတာဗန်းနေလှနေတာဩအဲဆရာရိုက်ထားတဲ့ပုံလေးဆရာဟလားအထူးထူးသွားဟုတ်တို့တယ်သွားရဲ့ဗန်းငယ်အနောဟုတ်တယ်ဆရာပုံတဲ့မိမမကနဝေဆရာအခုတလောလေးနော်ဟိုစန်းစာနေပိုင်းမဖတ်ဖြစ်ဘူးဆရာတရားဟောချက်တာနားထောင်တာများတယ်ပေါ့နော်ဟိုအဲ့ဒါဘာမှတော့မဖြစ်ပါဘူးနော်ဆရာဟုတ်ဟုတ်ဒီလေလို့ပါပဲတခါခါကျအဲ့လိုများတော့စဉ်းစားရင်ဘာလည်းမဖြစ်ဘူးကျွန်တော်ကစဉ်းစားပါဘူးကျွန်တော်ကများသောအားဖြင့်ဘာလုပ်လဲဆိုရင်ကိုတရားဟောချက်ကိုတရားဟောချက်ကိုကိုနားထောင်မှုလည်းမေ့တယ်ဒါပေမဲ့ကျွန်တော်ကအဲ့လိုတခါခါကျရင် Holy Spirit ကစကားပြောလိုက်ပြီးဘာညာညာဆိုရင်စိတ်ထဲမှာကိုတရားဟောချက်ကိုလေးကိုဖွင့်လိုက်ကောဟိုကွန်ပျူတာနဲ့ဖွင့်လိုက်ပြီးလေး mouse ကိုရွှေ့လိုက်တယ်
เป็นเนี่ยอย่างโอ้ลิชวยมาสมาสก็ช่วยไล่เดี๋ยวเดี๋ยวเขาจะมาลิเป็นเนี่ยอย่างมันสักโมเมนต์สักงานสักแกนยาวต่อไปไอเนี่ยยาวเดี๋ยวเสียงพี่สุดที่อายุขมินาทำในตีท่าจีในเดบาสไอเนี่ยมาประตูบาลุ่มยาวตาบีจนเราจีนะอาสาสาวสนน้าทุนน้ำพวกในมาสก็จนเราช่วยไล่ไปเลยทีเนี่ยมาพาพี่ตัวอะไรไอ้ลุงเล่าเงี้ยปูปอเลยไอ้ลุงเป็นเนี่ยมาประตูปุ่นยี่ไปเลยยาเลยสาวปูปอเลยจนเราลุ่มยม mostly เล็กเพื่อนนั่นคือโอเค revelation เนี่ยเขาน้าพี่เราจนเรารู้จักเราปุ่นเป็นพี่อาเกนเนี่ยก็ได้ time อยู่เลยหากาโอ้ใส่เนี่ยยังมาก็ได้ time อยู่ละแท้ลุงเล่าเนี่ยอยู่ละปุ่นยาเลยลุ่มเพื่อนเนี่ยพี่สักว่าลูกก็ยังเล่าว่าเราตัวลุ่มเล่าเนี่ยพี่อาเนี่ยสกัดเบียวเนี่ยนะเนี่ยพี่อาเนี่ยลุ่มเล่าเนี่ยโอ้เออทีนี้สุดเลยละลาเบียวละลิมันมีเดมล่ะเขาเนี่ยเหมือนน้อง Kingdom of Darkness ต้องเจ็บเปลี่ยนเปลี่ยนไรสับเปลี่ยนเปลี่ยนไรดอกคู่เหมือนน้องมันมีล่ะตูเปลี่ยนมไีรบลาบไปงไรเสียครับพี่โอเคจันโนก็คตรูับเปลี่ยนไรได้งูลบไปไรด้าชีวิตเอราลีมันคิดทำให้มันต้องสกัดไปไม่ได้ละยาอีกก่อนเนาะยาเอปีสอยเลยทุกที่สนายตรงไหนทำมาตรงไหนอ่ะชาวไหนน่าใช่มาจะใช่บ่เนาะมุสเตียตรงไหนชาวไหนเนาะแล้วมันจะเป็นขั้นแล้วตัวแคมเนี่ยล่ะพี่ลิตัวเป็นว่าใช่มาจะใช่ตัวพี่อ่ะเนี่ยจีอาตัวตีเลยเชียร์ไลน์โหดว่าเชียร์ไลน์โหกำลังละเบียร์โฮลิสเปรย์เมเร่เบียร์เนี่ยตัวจีเพื่อนมาเลยโหกำลังเบียร์ลาลุ่มยาเบียร์ลงมาลาลุ่มยาเชียร์ไปละโฮลิสเปรย์กาลีไลน์ลิเบียร์ลากระเด็นเบียร์มาไลน์มาที่ยามจีตาโมนีบีสุดจีไอ้กยูนาเบียร์โมเนจีใช่ตัวจีจูเลียโมนีบีจีพี่เลยตุเซนดานไอตุเซนดานเนี่ยโควิดเซนดานอะไรเลยแล้วนั่นมันตุบายเซนดานวันนั้นไปโดนในประเทศเราตุเซนดานวันนั้นที่ลำยาไปลำยูพี่ตายแต่คือชิวเลยมีตาจีเลยฮอลลีสเปรย์เลยมีตาจีเลยดาวมีตาจีบางเจนแล้วว่ามันดูเอเนจีเวฟเลยแล้วว่ามันดูไปดูตาเลยสอบดูมาตาเราบอกดูต่อเอเนจีเวฟจิมดูฮอลลีสเปรย์ตาเลยตุจีอเมดียาลงไปทำให้อเมสุลามีมาหมดเนาะชาวจ้าไปทำให้แม่ตุเชียทัวร์ลาร์เอ energy wave ก็มีเกย์เนี่ย energy wave motherly love nurturing love comfort love จริงจูเลียมอนี่บีไอจูเลียมอนี่บีสัตว์เซนดานเลยกูจ้าบีลินเอาตัวภาษาเซนดานอะไรเลยสักคำตีเราไอจูเลียมอนี่บีสระกูจ้าไอเนี่ยใช่มาตัวเซนดานบีตัวนั้นจูเลียต้องการบาลูเป็นไหมบาลูเป็นไหมสัตว์เซนดานอะไรไหมเอราตัวเป็นเบียวเป็นไม่ตีจูเลียมอนี่บีสับปีคันเดียวเวลาเลยที่ข้าใช้คันเดียวเวลาฉันตีตายดูคันเดียวเวลามีสุขภาพการลูกเนี่ยเสียนี่กิจกรรมอะไรเยอะแยะที่ขาดละคันมาเวลาตุจีอะดูมาไหนไปแล้วเนาะตุจีบีบาจีราดีละจูเลียมอนีบีอันนี้ตัวอะไรละอันนี้กากาจายเลยกากาจายกูตีเลยตีละกูว่าเลยโอ้ยุคเชนวายเอกเนี่ยนี่จีนนะจีนนี่วียุคเชนวายจีนนี่สุดเลยเอ็กเซนในเปียงไฮสุดเลยแต่ว่าดูไลก็บาเปียวเจนเราเลยบ่เนาะตุตีเลยตีละตุเอาในวิชาจันตีเลยถ้าตัวยุคเชนวายเลยเนี่ยนี่เนี่ยอาตมยาตัวเปลี่ยนเลยจูเลียนสยองอาชีพเนี่ยละสยองอาชีพเดลัวยูเอสดอลลาร์ตาวเนซี after tax มาเล่าชาลูมียาอูเฮติลาเนาะอ๋อเข้าไปสยองอามันผคิ่ดะปุ๊บเนาะอ๋อค่ะสยองอาชีพนี่มี mental capacity ไม่ใช่หรอภาษาชาลูมียาเรามาเข้าใจไว้พี่ไม่อยากเลยสิอย่าคบ่อะกเลย judges ดีที่อาตุจีดี criminal judges ดี immigration judges ดีเนี่ยล้วนๆนะสยองอาชีพเดลัวเป็นลูกผสมตาวเนซีชาลูมียามาเลยอันดูมาเลยสยองอาชีพเดลัวกันนะพยังเปลี่ยนอเืช่นมนี้อ่ะตัวรู้อันนี้อเนี่่ยาตฮัวระู้พิจารณาตัวรู้พอมีรับพิจารณาจุลินอะไรเสร็จพิจารณาลุบเปล่าอะไรเลยไอ้ลายอะไรตัวมิวไอ้อุดยาอะไรตัวมิวอ่าฮะปีฮไหนะเนาะจะเท่าเช่นนี้นะตัวรู้ทำให้ตัวรู้พิจารณาตัวรู้ว่าเลยจุลินในเชลด้วยบิดไอ้ตัวมีอะไรเปล่าเลยตัวเปล่าในสังหารมาทำที่ไปดีรู้บาร์ว่าปวารีบาร์แล้วก็ไอ้มัวรีปวารีปีไล่ตัวมานี่ก้าวอะไรบาร์พิจารณาเนาะเอ้ฮับบี้จุลินในเชลบาร์ปวามันไปอยู่ดีละจูเลียนเนี่ยเช้าเลยเปลี่ยนเลยเลยยังจีเจเลยทำไมจีเจลูกเปลี่ยนรำหูดูตอนนี้เอาอยากตายเลยตั้งแต่จีเนี่ยสายเนี่ยอยากเดบวยเลยอยากเดบแคทเธอรีนเนี่ยอยากเดบสายเนี่ยอยากดูอยากตายเลยดูมันใจกูถูกทอดลาเทียนี่ประวารังปีเดียมแล้วอืมโอเคนี่นะดูเปลี่ยนละแล้วว่าดูอยากตายตัวนี้ลมยาเราอยากยัดดิขันลาละดูมันใจกูมึงด่ามีเสียใส่มันน่ารู้ละอ่ะอืตะมคู่มาเฮาตะคู่อ่ะเลยกูเลยตูมาตีอยู่ตูเลยกูมาตีอยู่นะทวลาดาเฮ้สกาเปียวนี่เนี่ยဖြတ်ဆိုဆော်လိုက်တာสกาเปียวนี่နောက်ကနေช่วยပြီးတော့ပြတာလူပဲเนาะနောက်ကနေနောက်တော့ก็ทွက်อลา๋ပြီးပြอเนาะအဲ့အမြင်တဲ့ခါမှာလေး conclusion စကားလေးอ่ะတစ်လုံးနဲ့ပဲသိလားပေတီရိုလေလက်ကင်မွာပေးပြီးတော့လေဖြားနေရအနေနဲ့104ဒီဂရီရှိသွားနေပြီလေ69ကို temperature ကြောက်မှာလို့ဆရာမလို့ဒီဘက်ကအရာကြီး the presence of Julian Nation ရသူတို့ do presence ကိုမခံနိုင်อ๋อ
ရောအက်လွန်ကြီးခတောင်းอืมอ๋อတရားဟောတဲ့ပြောရကမှာအတန်အလိုက်တိုင်းတို့မခံနိုင်ဘူးအမခံနိုင်တို့ပြောပြမယ်တို့ပြောတဲ့တရားဟောချက်တွေအတန်အလိုက်နေထဲမှာ spiritual level မြင့်တဲ့လူတွေအားလုံးခံနိုင်တယ်ဟုတ်လားမဟုတ်လားဖြေဥပမာနေပြောနေတာပဲဟုတ်တယ်ဟုတ်ဒါပေမဲ့တို့ကတရားဟောချက်ထဲမှာရှိတဲ့တို့ရဲ့အတန်အလိုက်ကိုမခံနိုင်ဘူးအပြင်းမရောက်သွားရင်တို့မြင်မရောတို့ကိုမြင်လိုက်ရင်မရောတို့ကမြောက်သတ်တရားမဲ့မရောတတ်စင်တာ or အသေးဖြတ်စင်တာ or ဒေါသတွေထွက်လာတာချွေးစည်းလက်ပွားမှာပြန်တာ or မျက်စိအားစိတ်မနာလို့ဒါရဲ့အစိုးရမျက်စိအားစိတ်ထွက်ကုန်ထွက်တယ်အထက်ကနေမနာလို့စောက်စကားပြောခြင်းနှုတ်ဆက်ပေးလေကောင်းကောင်းနှုတ်မဆက်ဘူးစကားဆိုလည်းကောင်းကောင်းပြော misbehave လုပ်တာဟာအကုန် topic တွေထွက်လာတာနှိမ်မကောင်းလို့တင်းကြီးစိတ်မှာလက်ကင်မွားတာဝယ်စရာမလိုဘူးတိုက်တင်းများသွားလိုက်မှာဖြစ်တယ်ကောင်းကအကုန်လုံးထွက်လာတာအကုန်လုံးနေရနားလေလားဒါပေမဲ့တို့ဘယ်တော့မှကောင်းမစားဘူးဘာဖြစ်လို့လဲဟဲ့တို့က servant လေဟုတ်တယ်ဟုတ်တို့ရဲ့ life ကဒါမှမဟုတ်ဘူးတို့ရဲ့ life ကနှစ်ထောင်လေ brand တော့မှဒီမှာဒါဆိုဖင်ဟားလေးရွာနေတာပဲ brand စလို့ဟုတ်လားမဟုတ်လားဖြေဟုတ်တယ် transform body နဲ့ဖင်ဟားနှစ်ပါးနဲ့ run ရမှာလေဟုတ်တယ်ဟုတ်အဲ့လို transform body နဲ့ဖင်ဟားနှစ်ပါးနဲ့ run ရမယ်ဆိုတဲ့စကားလုံးမသားသမီးမှပြောလို့တော့ရလို့လားဖြေအတိတ်ရောသိလို့လားအေ transform းတော့ body ဆိုတော့သိလားအေးသိတာမသိဘူးအဲ့ဒါပြောဒနေီတာမအစဲ့ရဒဘါူအဲ့ဒါနောက်ပြီးတော့တို့ပြောလိုက်တဲ့ revelation နဲ့ပါလေခရီးရန်နေမှာသင်ရဲ့အုပ်စုနှစ်စုဆိုတာတို့ပြောလားမပြောလားဖြေးဟုတ်ဟုတ်ဟုတ်ပရီတော်နိုင်အေးပြောခြင်း rest in peace ကတအုပ်စု presence of the jesus ကိုရောက်တာတအုပ်စုဟုတ်တယ်ဟုတ်ဟုတ်ကဲ့ဆရာပြောရဲလားပေးစရာပပြြောောလရာမယ်စေခိုင်းနေနေညီွာပြီးတော့သူတို့ခေါ်ပြီးတရားမဟောခိုင်းစောက်ပစံဝင်တော့လင်ပြောပါအောင်ဟဲ့လူတွေလွမြောက်တာအရင်မကြည့်ငါအတွက်ဒါကပို့ပြီးတော့ရေးချီတာဟုတ်လားမဟုတ်ဘူးလားအဲ့တော့ဘာဖြစ်လဲသူတို့စားဖောက်တွေအကုန်လုံးမနှုတ်ပေးသေးရှိသေးလားဘာထုတ်ပေးသေးမှမရှိဘူးညီွာပြီးသလားဟုတ်တယ်ဟုတ်ကဲ next question မေးပါဦးဘာနေကြနေရမတကူရစီယာဟောဘောနောသူကျဆူပြောတယ်လို့ပဲဘဝမှာဘဝမှာဘောနောဆရာအဲ့လိုဒုက္ခအခက်ခဲကြီးကြုံတွေ့လာတဲ့ခါကျရင်အဲ့ဒီဟာကဟိုကိုကအရင်တော့ကကို့မှာကြင်ရှင်းရှိလို့လားဒါမှမဟုတ်ရင်ဟိုဟောဘောနော Holy Spirit ပေးတဲ့ pain လားအဲ့ဒါဘယ်လိုတိနိုင်လဲမသိပြဘနူိးုင်နောတဆယ်ကရျွာန်တော်နဲ့တွေ့ပြီးရနောက်ပိုင်းကျွန်တော်တရားဟောချက်တွေကိုတကယ်ယနေ့မှထည့်ပြီးနားထောင်ရင် Holy Spirit ကိုထည့်တဲ့ဟာအရင်တော့ဟာမရှိတော့အဲ့ဒါနဲ့စတာအဲ့ဒါကြောင့်လူတွေကလေဒိုးကလေတည်တယ်လူတွေတို့တောင်းတောင်းတန်ဖိုးမထားနိုင်ဆိုတော့တည်တယ်အရန်တန်ဖိုးထားတဲ့လူတွေကြတော့ Holy Spirit ကဘာလုပ်လဲသိလားဘိန်းတွေကိုယင်ထဲတာပြီးတော့မှ blessing ကိုအကြီးကြီးနောက်ကနေလိုက်တာဒီဖះကလေ wisdom တအားကြီးတယ်အာလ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 ာအာလေစဉ်းစားပြီးမှလောက်တာနော်အရင်ဆုံးဂျူလီယန်နက်ရှယ်နဲ့ပြေးတွေ့လိုက်တယ်ဂျူလီယန်နက်ရှယ်တရားဟောချက်တွေဖြည်းဖြည်းနဲ့လက်ခံလာတယ်ဂျူလီယန်နက်ရှယ်မှာစေတနာထားတယ်ဂျူလီယန်နက်ရှယ်ကို support လုပ်တယ်အားပေးတယ်ဆရာပြောတဲ့ဟာတွေစာအုပ်မှာချရေးတယ်မှတ်တယ်တော့ဘုရားသခင်သိတယ်ဟဲ့ဘုရားသခင် blessing ပေးတော့လဲဟမ်အဲ့လိုလုပ်တဲ့ဘုရားမဟုတ်ဘူးပိန်မျိုးထန်ဆောင်လိုက်တာဒါဆိုရင်လည်းအဆင်မပြေတာဖြစ်ခိုင်းတာအမျိုးသားတွေမှာအမှုတွေဖြစ်ခိုင်းတာအိမ်မွားကနေစင်ရတာအိုးဆုံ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 ပြီးတော့ပါလေတင်းဆိုပြီးနောက် level ကိုဆွတ်တင်ပြီးတော့လေပြလိုက်တာတွေမှာခါခါတိုင်းကိုမှရှိနေပိုင်ဆိုင်မှုတွေဖျားသခင်ကလည်းမကြိုက်ဘူးခါတိုင်းကို life တွေမှာရှိတဲ့လူတွေဖျားသခင်မကြိုက်ဘူးသူမကြိုက်ဘူးဆိုဘာလို့လဲသူဖက်ထုတ်တာသူကောင်းလုံးဖက်ထုတ်တယ်အထူးသဖြင့်အမျိုးတွေလူတွေသူမကြိုက်ဘူးသူကုန်ပန်းထုတ်တာကိုတယောက်ထဲထားပြီဆိုရင်လေကိုကတော့ထင်တယ်ကိုတယောက်တည်းရှိအော်ငါးဆောက်သုံးစားလို့အားငယ်ပြီဆို insecure ဝင်နေ insecurity ဝင်နေနော် depression ဝင်နေဟမ်အဖေအကြီးအရလုံးတမနေငါတယောက်ထဲထားတာရင်နော်ဖြတ်ဆိုအချိန်တန်နေခံတိုင်းလေးတိတိကျကျဂျူလီယန်နဲ့ဆန်နေနေချိန်ပြလိုက်တာဟုတ်လားမဟုတ်လားဖြေပါလေရှာတို့နဲ့လာချိန်တဲ့လူတွေအားလုံးကတို့လက်ခံပေးတာမဟုတ် Holy Spirit ခေါ်လာပေးတာဟုတ်လားမဟုတ်ဘူးလားဖြေသူမခေါ်လာပေးရင်ဘာမှလုပ်လို့မရဘူးဖះသခင်အလုပ်တက်ပေါ်လဲရန်စံတည်တယ်အဲ့တော့ဒီ live မှာဥမာပြထားပါတော့ဒီ live မှာကိုကတယောက်တည်းနေရတယ်လုံးလေးဖြစ်တယ်ကိုမိသားစုဝင်နေရလဲအထင်မကြီးဘူးအထင်သေးတယ်ကိုဘယ်တော့တော့အဆင်မပြေဘူးကိုအားလုံးကလည်းဟိုအထင်သေးမြင်သေးနေစီတယ်ကိုမှတယောက်တည်းနေနေရတယ်တိတ်လုံးနေမှာ apartment တစ်ခုထဲမှာ auto မှာ open နေရာမျိုးတခြား Korea မှာတယောက်တည်းနေနေရတယ်နော်တစ်ပေါင်းလေးကြာလာပြီမယူရတာပဲကံကမျောလွှင့်စက်လည်းမရှိဘူးစိတ်တွေလည်းအကုန်လုံးညစ်ပြီးတော့ဖြစ်နေစီမှာဖြတ်ဆိုပြီးတော့ကျူလီယန်နဲ့ရှန်နဲ့ချိန်ချပလိုက်တာဟုတ်လားမဟုတ်လားမထင်မှတ်တဲ့အချိန်မှာဟုတ်ပါတယ်ဒါလည်းတည်တာ Holy Spirit
아, 또 얘, 년 비냐 이야리, 아야야야야, 어떻게 쇼를 다 먹나? 라고 리스펙을 다. 또 얘, 엉덩이 센터를 이래, 지지 스코프지에 또 센터나 지지, 또 스코프 체라. 비로리 에이루어리 줄리안의 센터 드레비 도하이니, 두레비비 줄리안의 센터 드레비 와이, 라이프가 뿅라면 뿅라피. 뿅 Yang dek, ni siapa? bang dek, Anjay, betul betul. yang Tak ni. amnya bang tu tak. Era secret tu biar menang tu cantik orang di segala tahun. High vibrational being ni, empath pin ni. Empath tu dia empath. Narcissus mau empath. How do not to think any continent mah. Narcissus ni empath. Dua empath, biar high vibration. High vibrational ni pin ni ni. High vibrational being ni pin ni ni. Empath ni pin ni. Double anointing. Godfather anointing pula. Eh nak ku sihir lu kali. Kau ni tui lai dek kamali. Tua li kau li. Tiếp nắp lại cả tiếng rồi. Tu a high vibrational being này phiền này, empath này phiền này, tu nên sẽ gặp biểu rồi cả mà đi. Cô tu a tiếp lại đó, tiếp lại đó, cô lấy gì? Chỉ này là tiếng rồi tiếp lại đó. Hết ba phía tòa này rồi miệng tòa là, thinking này miệng tòa này, tuy có này miệng tòa này, với sao với đẹp bọn này miệng tòa này, sinh ra bọn này miệng tòa này, life cả biểu là đấy, life tiếp theo là ai tu a lục đó, empath thì ai lục đó, narcissist cả suy thà là, empath cả miệng tiền là, opposite extreme. Now let me know. Okay, next question. Okay, not tell me wrong. Bye. Okay, not tell me wrong. I will be here. Be wrong. Be wrong. You may see the delay. ဘာကစားဝင် BYM မသူရှိသေးလဲ Okay မိစ္ဆာမရှိတော့ဆိုရင်ကျွန်တော်ချလိုက်တော့မယ်เนาะဒီနေ့ကတော့ကျေးဇူးတင်တဲ့အနေနဲ့ပြောတာဖြစ်ပါတယ်ဘူရီအားလုံး4500ပြေးသွားပြီဒါကအောက်တိုဘာတက်ပြီးသွားပြီနိုဝင်ဘာအတွက်တွေထပ်လုပ်ကြအောင်မယ်ဒါပေမဲ့တို့စိတ်ထဲမှာဒီပထမ4500ဒုတိယ4500တော်တော်9000ဘူ9000လူတာလေးကိုနှွင်းချိန်တာလေးချတာကုန်လုံးကစစ်စစ်ကုန်လုံးဖြတ်ပလိုက်တာအဲ့တော့နောက်တစ်ခေါက်4500သွားပေးဘုရားသခင်ဘယ်လိုလုပ်လဲ we don't know but သူခိုင်းတဲ့အချိန်မှာသူတွေကလုပ်လိုက်ရုံပဲအဲ့တော့ဗမာတွေလူတွေစဉ်းစားသလိုမျိုးပထမတစ်ခေါက်4500ပေးပြီးပြီပဲဒီလူတွေကိုထပ်ပြီး4500ဗမာဘေးစရာမလိုတော့ဆိုတော့အတွေးခေါ်နေနေနေမတွေးပါနဲ့ဘုရားသခင်လုံးလောက်တာနဲ့လူလောက်လောက်တာနဲ့တူလားဒီကောင်ဝတ်ခံပြီးဖို့ထွားရတယ်ဟုတ်တယ်မလားတိုင်တယ်ကိုသိတာမသိအကြည့်ကြီဒးီပဲကောင်ကိုမြင်လိုက်ဒတိုင်းမြင်လိုက်တိုင်းဘာလို့တတိယမှာလဲ survivor mode ဆိုပြီးတော့ီ deceive ထားတဲ့ဟာငါနိုင်ငယ်လို့ငါဝတ်သွားတာဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်ဆရာဟုတ်ဟုတ်လားလေဒီစိတ်နှစ်ခက်ကိုလည်းဝတ်လည်းဝတ်ကိုထွက်လာတာလေဟုတ်လားမဟုတ်လားမခင်စံဝင်တယ်ဆကရိုာဘက်ကဟုတ်ဖုံးမနိုင်မင်းနဲ့ထိမနိုင်သိမနိုင်မဖုံးနိုင်တော့ဘူးဆိုပြီးထွက်လာရဲစကလုံးရပါရင်လေ survivor Survival mode mode ဟုတ်ဖះဘာလောက်ခိုင်းလိုက်တာလဲရှင်းရှင်းလေးဂျူလီယန်လေးဆက်ပြောပါလေရှင်းရှင်းလေးဖះလောက်သွားတာပါလေစိတ်နှကဝက်လိုက်ဂျူလီယန်ပီငင်ငင်လေးလေးဆိုကောင်းထုတ်လိုက်တာဟုတ်လားမဟုတ်လားโอเคเสียอจีจีไปจเีสียจโอีเคโอเค exactly มาคือสังเวจีจีดีเกซีอ่ะห้องล่ะมะบูล่ะโอเคเยสซีชื่อมาเรียนผิดตัวอ่ะห้องล่ะมะบูล่ะเสียโอเคโอเเนาะโอเคอารมณ์ก็ลงเสร็จไล่ไปได้คจีเนซาะูไงเต็มมาเอเลยเสียอเดี๋ยวมาเปลี่ยนด้วยจ้าอ๋อมั้ยเนาะที่จ้าเรียกมาเก็บมาพี่เสรีอยดูมบ่าาเลอย๋เตอ้ออารมณ์เอเอาเเขก็้บามตาัวมาเตลยาอมารบมณ์อกแค่พี่รอดูจ้าบ่าพี่รอเอาเก็บโอมาเคอเก็ลบูมากาเกก็ูบมเตาอเรก็์บมา4500ปีไว้จ้ามาดาวันตายามิเซเลบรีทลูกบ่อา่าฮะไอ้มโอาตเะคคุกคุมกแาคสซาบาเวซาบาเซเลบรีทลูกจ้าบามามีเนเนาะเซเลบรีทอาโอรมณเ์คลูกจม้าาฮะเฮมียะฮดูะริอารมณ์เปียวว่าเมยะสรุปอเปียวถั่วไปตะคุกคุกซ้ายซาดาโมอเปียนี่ออเดอร์มาซาดาโมแลนเล่ถั่วตัวไปแล้วตะเนี่ยมาตะคุกคุกซาจ้าบาเปียวอารมณ์ลูกบ่าโอเคอามราคฮาะพยฮาะธิคิงตะมีโรเจซุติเนตะมีโรตีเดดีโปรเจกต์ที่อ่ะฮีลิ่งโปรเจกต์ที4500ดีโลคักแค้ได้เฉยๆมายาราดีโลคักแค้ได้เฉยๆลงอืยมาอืมโอเคโဘอဝเคပြည့်နေဆရတာိမ်မှာရတယ်ကြမလို့ဆိုတော့လောက်ရမယ့်လောက်ကပါလဲဆိုရင်ဒီနေ့ကိုဒီနေ့ဖြစ်ဖြစ်မနေ့မိုးလင်းလာဖြစ်ဖြစ် depending on the location နိုးလာတဲ့ခါတိုင်းအပြင်မှာဆိုင်လေးဒီဇိုင်းမှာတော့စာကိုယ့်ဘက်ကိုယ်လေးအေးစိတ်သာသာပြီးတော့ celebrate လုပ်ပါငါတို့ဒီနေ့โလอုပ်เတคာပအါကုန်လုံးအောင်မြင်နေ celebrate လုပ်ပါနော်โอเคပါဆရာတဒါဒလီို့ဆဒောီင်ဆလုေးံးပလိုါက်ဒီဆมရาาเดี๋ยတวဒါ